ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ပြုမြတ်တော်စင်မြဲတည်အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်ကျွန်တော်တို့ internet line ကျသွားတဲ့အတွက်ကျွန်တော်တို့တိုက်ရိုက်ကျွန်တော်တို့ထုတ်လွှင့်နေတဲ့အမှုရာခိတ္တပြတ်တောက်သွားတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့အနုညွတ်ပဲတောင်းပန်ပါတယ်ဒါကြောင့်ကျွန်တော်သင်ခန်းစာပြန်စနိုင်ဖို့ရန်အတွက်ကျွန်တော်ကျမ်းစာပြန်ဖတ်ပေးချင်ပါတယ်ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး16အပိုင်ငယ်6ယေရှုကလည်းဖာရိရှဲနှင့်ဇတ်တုကဲတို့၏တစည်းကိုတတိနှင့်ကျင်ဆောင်ကြဟုမိန့်တော်မူ၏ယေရှုကလည်းဖာရိရှဲနှင့်ဇတ်တုကဲတို့၏တစည်းကိုတတိနှင့်ကျင်ဆောင်ကြလောဟုမိန့်တော်မူ၏နောက်ပတ်တော်၌ဖျားရှင်ကောင်းချီးပေးပါစေခဏလေးကျွန်တော်တို့ဆုတောင်းအပ်နှံဖို့ဖြစ်ပါတယ်ယေရှုရှင်ဖာကိုရော့ကိုယေရှုတင်တယ်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်ဒီကနေ့နှုတ်ကတော်ကိုဖွင့်ထားတဲ့အခါမှာဝိညာဉ်တော်ဘုရားအတူပါရှိပြီးတော့မှလှုပ်ရှားခြင်းအပြင်အတ္တတိတိကိုတိဆောက်ဆန်တဲ့ကောင်းချီးမင်္ဂလာဖြစ်စေပါနောက်ဆက်တဲ့ရာမှန်သမျှကိုယေရှုဘုရား၏မြတ်သောနာမ၌စီးတားလက်ဖယ်ရှားဖြစ်ပါတယ်လက်တော်ထဲမှာနှုတ်ကတော်လိလာမယ့်မှုရာကိုစက္ကပ်တဲ့အခါမှာရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ကျွန်တော်နှုတ်ကတော်ရဲ့ခေါင်းစဉ်ကိုကျွန်တော်ဘယ်လိုပေးထားလဲဆိုရင်ကျင်ဆောင်ရမည့်တစည်းများဆိုပြီးတော့မှကျွန်တော်ခေါင်းစဉ်ပေးထားပါတယ်ကျင်ဆောင်ရမည့်တစည်းများမာသဲ16ပိုင်ငယ်6မှာယေရှုခရစ်တော်ဘုရားကတပည့်တော်တွေကိုသူဗာတတိပေးလဲဆိုရင်ဖာရိရှဲနဲ့ဇတ်တုကဲတွေရဲ့တစည်းကိုရှောင်ပါလို့အရှင်ရှုကတတိပေးတာဖြစ်ပါတယ်ဒါတပည့်တော်တွေခမညာဘာဖြစ်လဲဆိုတော့တစည်းလို့ပြောလိုက်တာနဲ့တပည့်တော်တွေနားလေတာကတစည်းဆိုတာကမုံနဲ့ဆက်ဆက်တယ်ဒါကြောင့်ယေရှုဘုရားကငါတို့မုံမပါလာတာကိုသိတဲ့အတွက်ကြောင့်ငါတို့ကိုဓာတ်ရိုက်မပြောချင်တဲ့အတွက်ကြောင့်တော်ဝိုက်သောနီးနဲ့ငါတို့ကိုတတိပေးတာလားများတတိပေးတာများလားစကနာထိုးတာများလားဆိုတပည့်တော်တွေကထင်မှတ်မှားခဲ့တာဖြစ်ပါတယ်ဒါကြောင့်ယေရှုဘုရားကပြောချင်တဲ့အရာကမဿဲ16အပိုင်ငယ်7ကိုကျွန်တော်တို့ကြည့်တဲ့အခါမှာတောအခါတပည့်တော်တို့သည်မုတ်ဤတစည်းကိုရှောင်ရမည်ဟုမိန့်တော်မမူဖာရိရှဲနှင့်ဇတ်တုကဲတို့၏ဩဝါဒကိုကျင်ရှောင်ရမည်ဟုမိန့်တော်မူသည်ကိုနားလည်ကြသတည်းလို့ကျမ်းစာကပြောပါတယ်နောက်ဆုံးမှာတပည့်တော်တွေနားလည်သွားတာပါလေယေရှုကလည်းရှင်းပြတာဟုတ်မုံမပါလို့မင်းတို့ငါပြောတာမဟုတ်ဘူးမုံ9လုံး9နှစ်ကောင်နဲ့လူ9000ကိုငါကျွေးခဲ့တယ်မဟုတ်ဘူးလားမုံ9လုံး9လေးအနှဲငယ်နဲ့လူ4000ကိုငါကျွေးခဲ့တယ်မဟုတ်ဘူးလားယေရှုဘုရားပြောချင်တာပါလေမုံမပါလို့ငါပြောတာမဟုတ်ဘူးမုံမပါလဲကိစ္စမရှိဘူးငါကိုတော်တိုင်မင်းတို့နဲ့အတူရှိတဲ့အတွက်ကြောင့်လိုအပ်ချက်ရှိရင်ဖြည့်ဆည်းပေးလို့ရတယ်ဒီနေ့မှာယေရှုပြောချင်တာကဗဂတိမုတ်ထက်တပည့်တော်တွေထင်တဲ့ဗဂတိမုတ်ထက်ဖာရိရှဲဇတ်တုကဲရဲ့တစည်းကိုအရှင်ရှုကရည်ညွှန်းတာဖြစ်ပါတယ်ဆိုတော့တစည်းနဲ့ပတ်သက်ပြီးကျွန်တော်ကျမ်းစာကိုကျွန်တော်ကြည့်တဲ့အခါမှာတမန်ကျမ်းစာကတစည်းကိုဘလို့တစည်းနဲ့ပတ်သက်ပြီးတော့မှဘလို့ဖော်ပြလဲဆိုရင်ကျွန်တော်လေ့လာတော့ပေါ့တစည်းဆိုတာတဲ့မုတ်စိန်သို့မဟုတ်အရေးတွင်ကစော်ဖောက်ရန်ထုတ်လုပ်သောတစည်းထုတ်လုပ်ထားတဲ့အရာပေါ့ကျွန်တော်ပြန်ပြောမယ်တစည်းဆိုဒီမှာမုတ်စိန်သို့မဟုတ်အရေးတွင်ကစော်ဖောက်ရန်ထုတ်လုပ်ထားသောအရာတနည်းအားဖြင့်ထုတ်လုပ်ထားတဲ့တစည်းလို့ကျွန်တော်ဖော်ပြပေးခြင်းပါတယ်ဆိုလိုချင်တာဒီစပြည့်ရည်တို့ဘာတို့ကိုကစော်ဖောက်တဲ့အခါမှာပဲဖြစ်ဖြစ်ဂျုံမုတ်အစိမ်းကိုဖောင်းချွလာအောင်လုပ်တဲ့အခါမှာပဲဖြစ်ဖြစ်အသုံးပြုရတဲ့အရာဝတ္ထုပစ္စည်းဖြစ်ပါတယ်တစည်းဆိုတာဆိုတော့ဒီတစည်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကျမ်းစာမှာကြည့်တဲ့အခါမှာကျွန်တော်ဘလို့သိစေချင်လဲဆိုရင်တစည်းလို့ပြောတိုင်းချစ်တော်မိတ်ဆွေညီကောင်မောင်နှမတွေရဲ့မှတ်ဉာဏ်ထဲမှာအနှုတ်လက္ခဏာပဲပေါ်သွားမှာကျွန်တော်အရန်စိုးရင်ပါတယ်ကျမ်းစာထဲမှာတစည်းနဲ့ပတ်သက်ပြီးကောင်းတဲ့နေရာမှာသုံးတာလည်းရှိတယ်လို့တစည်းနဲ့ပတ်သက်ပြီးတော့မှစိုးတဲ့နေရာတနည်းအားဖြင့်အနှုတ်သဘောဆောင်တဲ့အရာကိုညွှန်ပြတဲ့အခါမှာလေတစည်းကိုအသုံးပြုထားတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့တစည်းကိုအပေါင်းလက္ခဏာနဲ့ပတ်သက်ပြီးအသုံးပြုတာကရှင်မသက်ခရစ်ဝင်ကျမ်းခန်းကြီး73ပိုင်ငယ်33ရှင်လုကာခရစ်ဝင်ကျမ်းခန်းကြီး73အပိုင်ငယ်20 21ကိုကြည့်တဲ့အခါမှာအရှင်ယေရှုကကောင်းကင်နိုင်ငံတော်ကိုသူတစည်းနဲ့ခိုင်းနိုင်တာဖြစ်ပါတယ်ကဲတစ်ချက်လောက်ကြည့်အောင်လုကာ73 20 21ကျွန်တော်ဖတ်ပေးပါလုကာ73 20 21တဖန်မိတ်တော်မူသည်ကဘုရားသခင်နိုင်ငံတော်ကိုအဘယ်သို့ပုံပြရအံ့နည်းမိမသည်ဈေးကိုယူ၍မုံညက်သုံးခြင်း၌ထည့်သည်မုံညက်ရှိသမျှကိုဖောင်းပြစေတဲ့တော်ဈေးနှင့်တူသည်ဟုမိတ်တော်မူ၏
高个人员我把呢开来来属于，对嘛？把这个来属于，就目前嘛，这这个太差的，啊，牛都没必要也啊，偏偏的他妈讲什么？开来那偏的，就那表情那把嘞，这这路对待，啊，你呢？啊，那个包么啥不？这这个也许比较东说来看嘛，今年嘛。啊，包的包呢，不得比先手比较东出来的撇把的，所以就那边发表情呢，卢卡斯多那些点嘛，就把发表嘞。他要是看那个咯，我来俺不如帮表么来说言，没嘛的这个预约，某年冬天来吃的皮，某年西的那个胖壮是得到的这呢注意的，刚才那个说了的这呢注的，就那说嘞啊，发表比较撇把的。ဘာလို့ကောင်းကင်နိုင်ငံကိုဒဇင်းနဲ့ဟလာယေရှုဘုရားကဖော်ညွှန်းရလဲဆိုရင်ဒဇင်းရဲ့လှုပ်ဆောင်ချက်တွေတွေ့ရပါလိမ့်မယ်ဒဇင်းသည်လူမသိသူမသိအလှုပ်လှုပ်တယ်လို့ဖခင်ရဲ့နိုင်ငံတော်ဟာဒီကမ္ဘာမြေကြီးပေါ်မှာနှိမ့်ချစွာမထင်မရှားပုံရှိုးကွယ်ရှိုးနဲ့အလှုပ်လှုပ်ခဲ့တာဖြစ်တယ်တမန်တော်12ပါးနဲ့စားခဲ့တယ်အခုဆိုမြေကြီးဆုံးတန်ကိုရောက်သွားပြီကျောင်းစောကပြောသလိုဒဇင်းဟာမုတ်ကိုဖောင်းကြွစေတယ်လို့ဖခင်ရဲ့နိုင်ငံတော်သည်ယေရုရှလင်မြို့ပတ်ဝန်းကျင်မှာလူမသိသူမသိဓမ္မပညာရှင်တွေကဘလောက်တောင်ပြောလဲဂါလိလဲအိုင်နာကတပည့်တော်12ပါးအားဖြင့်အစပြုခဲ့တဲ့ဖခင်ရဲ့နိုင်ငံတော်ဟာအခုချိန်မှာမြေကြီးဆုံးထိရောက်နေပြီဒီနေ့အဖြစ်ဖောင်းကြွလာပြီဒါကြောင့်နိုင်ငံတော်သည်ဒဇေးအလုတ်လုတ်တယ်လို့ပဲနှိတ်ချစွာအစပြုတယ်ကဲနိုင်ငံတော်သည်ဒဇေးလိုပဲမျက်စိနဲ့မမြင်ရဘူးပြီးတော့နိုင်ငံတော်သည်အထဲကနေတက်ရောက်တာမဟုတ်ဘူးအပြင်ကနေဂျုံမုတ်ဒီသူ့ဘာသူဖောင်းကြွနိုင်တဲ့ဆွမ်းအားမရှိဘူးသူ့အထဲမှာဒဇေးရောက်လာမှသူကဖောင်းကြွတာဖြစ်တယ်ထိုနည်းတူပဲကျွန်တော်လူသားတွေဟာဖျားနိုင်ငံတော်ခြေပြန့်အောင်ကျွန်တော်ဘာမှမလုပ်နိုင်နိုင်ငံတော်ရဲ့မျိုးစေ့ဖြစ်တဲ့တရှင်သောဝိညာဉ်တော်ဟလာပင်တေကုတ်တင်နေ့မှာအသင်းတော်ထဲမှာရောက်လာမှသာတင်ထိုတရှင်သောဝိညာဉ်တော်ရဲ့လှုပ်ဆောင်မှုအားဖြင့်ဖျားနိုင်ငံတော်ကဘာဖြစ်လဲဆိုရင်ကြီးထွားလာတာဖြစ်တယ်ကျွန်တော်ပြန်ပြောမယ်ကောင်းကင်နိုင်ငံကိုဘာလို့ဒဇိနဲ့ယေရှုဖျားကခိုင်းနိုင်လဲကောင်းကင်နိုင်ငံဒီနှိမ့်ချစွာကမ္ဘာကြီးပေါ်မှာအစပြုတယ်နှိမ့်ချစွာအလုတ်လုတ်တယ်နိုင်ငံတော်ရဲ့အလုတ်ကိုမျက်စိနဲ့မမြင်ရအောင်နိုင်ငံတော်ရဲ့အလုတ်ဒီအထက်ကနေပေါ်ထွက်လာတာမဟုတ်ဘဲနဲ့အပြင်ကနေတက်ရောက်လာတဲ့အရာဖြစ်တယ်။ကြောင့်ကျွန်တော်ပြောချင်တာဒဇေးကိုကောင်းတဲ့ဘက်ကယေရှုဖျားသုံးတယ်လို့အခုဒီမှာဖာရိရှဲဒဇေးဇတ်တုကဲဒဇေးကိုကျင်ရှောင်ပါလို့ပြောတဲ့အခါမှာဒဇေးကိုအရှင်ရှုဖျားကအနှုတ်သဘောနဲ့သုံးဆွဲတာဖြစ်ပါတယ်။ဘာနဲ့သွားတူလဲဆိုရင်ရှင်သေးလို့ပြောလိုက်ရင်ကျမ်းစာထဲမှာရှင်သေးကိုသုံးဆွဲတဲ့ပုံရိပ်နှစ်ခုရှိပါတယ်။ရှင်သေးကိုစာရမာနအနေနဲ့လည်းသုံးဆွဲတယ်။ဟောက်သောရှင်သေးရှင်သေးကိုအရှင်ယေရှုအတွက်လည်းသုံးဆွဲတယ်။ယူဒအမျိုးရှင်သေး။ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာရှင်သေးလို့ပြောလိုက်ရင်ရှင်သေးရဲ့အနှုတ်သဘောဆောင်တဲ့အရာတွေကိုစာတန်ကိုမိမောင်းထိုးတဲ့နေရာမှာသုံးဆွဲရမှာဖြစ်ပြီးရှင်သေးရဲ့အပေါင်းသဘောဆောင်တဲ့အရာတွေကိုအရှင်ယေရှုနဲ့ပတ်သက်ပြီးကျွန်တော်တို့ကသုံးဆွဲရမှာဖြစ်ပါတယ်။ဘုရားဒဇေးလည်းဒီတိုင်းပဲဒဇေးရဲ့အပေါင်းသဘောသည်ကောင်းကင်နိုင်ငံရဲ့ကြီးထွားမှုကိုရည်ညွှန်းပြီးတော့ဒဇေးရဲ့အနှုတ်သဘောသည်ဖာရိရှဲဒဇေးဇတ်တုကဲဒဇေးတွေကိုရည်ညွှန်းတာဖြစ်ပါတယ်။ဆိုတော့ဒီကျွန်တော်တို့ထာဝရဘုရားရဲ့ပွဲတော်များကိုကျွန်တော်ကြည့်တဲ့အခါမှာဣသရေလလူမျိုးတွေမှာနှစ်စဉ်ကျင်းပရတဲ့ပွဲ9ပွဲရှိတာ။နံပါတ်1ကပတ္တကာပွဲနံပါတ်2ကအာဇုမပွဲနောက်တစ်မျိုးကဒဇေးမဲမုတ်ပွဲလို့ခေါ်တယ်ပြီးတော့နံပါတ်3အဝူသီပွဲနံပါတ်4ပင်တေကုတ်တီပွဲနံပါတ်5တဘိုးမုတ်ပွဲနံပါတ်6အပြစ်ဖြေရာနေ့နံပါတ်9တဲတော်ပွဲအဲ့ဒီပွဲ9ပွဲမှာနံပါတ်1ပတ္တကာပွဲကနေနံပါတ်4ပင်တေကုတ်တီပွဲအထိကအသင်းတော်နဲ့ဆက်ဆိုင်တာဖြစ်ပါတယ်ကျွန်တော်ပြောချင်တာနံပါတ်1ပွဲကနေနံပါတ်4ပွဲအထိကကမ္ဘာမြေကြီးပေါ်မှာပြည့်စုံပြီးသွားပြီလာမယ့်နံပါတ်5ပွဲကနေနံပါတ်9အပွဲအထိကတော့လာမယ့်မကြာတော့တဲ့အနာဂတ်မှာလာတော့မှာဖြစ်ပါတယ်ဆိုတော့ပထမ4ပွဲသည်ယုံကြည်သူတနည်းအားဖြင့်အသင်းတော်ခေယုံကြည်သူများနဲ့ဓာတ်ရိုက်သက်ဆိုင်ပြီး9-6ခွန်ပွဲ3ပွဲကတော့ဂျူးလူမျိုးတွေနဲ့သက်ဆိုင်တဲ့ပွဲတွေဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကပတ္တကာပွဲသည်ယေရှုခရစ်တော်ရဲ့ကားတိုင်၌
ကျွန်တော်တို့အပြစ်အတွက်ရစ်ကောင်တကောင်အနေနဲ့အသေးခံခြင်းကိုမိမောင်းထိုးပြတယ်။ဒါကြောင့်တစ်ကောင်ငါးခွန်မှာပါပြောလေငါတို့ပတ္တခါတိုးတငယ်ဒီဟူသောယေရှုခရစ်လို့ပြောပါတယ်။ဆိုတော့ပြောချင်တာကပတ္တခါပွဲသည်ဣသေလလူမျိုးတွေရဲ့ပထမလ14ရက်နေ့မှာကျင်းပတယ်။အဲ့ဒါကခရစ်တော်ရဲ့ပတ္တခါတိုးတငယ်အနေနဲ့ကားတိုင်းမှာအသေးခံခြင်းကိုညွှန်ပြတယ်။ဒုတိယဟလာပထမလ15ရက်နေ့မှာပြုလုပ်ရတဲ့အဆုမပွဲဒဇင်းမဲ့မုတ်ပွဲကတော့ဘာလဲဆိုရင်ယုံကြည်သူများခရစ်တော်ကိုလက်ခံရရှိထားတဲ့ယုံကြည်သူတွေရဲ့အပြစ်နဲ့ကင်းစင်ပြီးတော့ဖြူစင်ဖြောင့်မတ်တဲ့အသက်တာနဲ့အသက်ရှင်တာကိုမိမောင်းထိုးပြတာဖြစ်ပါတယ်ဆိုလိုချင်တာပါလေဣသေလလူမျိုးတွေဒီပတ္တခါပွဲကိုခံပြီးနောက်တစ်ရက်မှာအာသုမပွဲကိုခံတယ်လို့ပဲကျွန်တော်တို့ဒီလေကဲတင်ချင်းရောက်ပြီးတဲ့အချိန်ကနေစပြီးဒဇင်းမဲ့တဲ့အသက်တာတနည်းအားဖြင့်အပြစ်တင်ခွင့်နဲ့တော့မကင်းပေမဲ့အပြစ်နဲ့ကင်းတဲ့အသက်တာနဲ့အပြစ်နဲ့မကင်းပေမဲ့အပြစ်တင်ခွင့်နဲ့ကင်းတဲ့အသက်တာနဲ့ကျွန်တော်တို့သွားလာအသက်ရှင်ဖို့ရန်တမန်ကျမ်းစာကကျွန်တော်တို့ကိုဖော်ပြနေတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ဒီနေ့ကျွန်တော်တို့လေ့လာမယ့်သင်ခန်းစာမှာကျွန်တော်ရှောင်ရမယ့်ဒဇင်း၅မျိုးရှိပါတယ်။ပထမဒဇင်းကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်ဖာရိရှဲဒဇင်းလို့ကျွန်တော်ခေါင်းစဉ်ပေးထားပါတယ်။နံပါတ်1ဖာရိရှဲဒဇင်းရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး16ပိုင်းငယ်6ပြီးရင်မာကု14 15ချက်လောက်ဖတ်ပြပါတပည့်တော်ဒီမုတ်ကိုယူခြင်းကမေးရချက်တည်းလေပေါ်မှာသူတို့၌မုတ်တလုံးနဲ့သာရှိကိုရောကလည်းပါရိရှဲတို့ရဲ့ဒဇင်းကို၎င်းဟီရိုရဲ့ဒဇင်းကို၎င်းတတိနှင့်ကြည်ဆောင်ကြလို့ဟုကြည်ဆောင်ကြဟုပြရတော်မူယေရှုတင်တယ်ဒီမှာကျွန်တော်ဖော်ပြချင်တာပါလေဖာရိရှဲအကြောင်းကျွန်တော်နည်းနည်းလေးဖော်ပြပေးချင်ပါတယ်ဖာရိရှဲတို့ဇတ်တုကဲတို့နောက်တော့မှ essence လို့ခေါ်တဲ့အဖွဲ့တွေနောက်ဇေလုတ်လို့ခေါ်တဲ့ယူဒမျိုးချစ်ဘာခေါ်မလဲအဖွဲ့တွေပေါ့ဒီအဖွဲ့တွေကရှင်မာလခိနာဂတိကျမ်းနဲ့ရှင်မသက်ခရစ်ဝင်ကျမ်းဂျာတာရှမောဝိညာဉ်တော်တိတ်ဆိတ်စွာနေတဲ့တမန်ကျမ်းစာတစ်လုံးမှဖယားသခင်ရေးသားခြင်းမပြုခဲ့တဲ့အခါသမယမှာပေါ်ထွက်လာတဲ့ဟာလာအဖွဲ့တွေဖြစ်ပါတယ်ဖာရိရှဲဇတ်တုကဲဇေလုတ် essence လို့ခေါ်တဲ့ကျွန်တော်ဗာတိဇန်ဆရာယောဟန်အကြောင်းသင်တဲ့အခါမှာကျွန်တော်ပြောခဲ့တဲ့ယသိလိုမျိုးသူတော်စင်လိုမျိုးတောတဲ့တောင်ထဲမှာတီးတီးတန်းတန်းနေတဲ့အုပ်စုတွေပေါ့ဒီအုပ်စုတွေကဒီနှစ်ပေါင်း400အတွင်းမှာပေါ်ထွက်လာတာဖြစ်ပါတယ်အဲ့ဒီအုပ်စုတွေထဲမှာဒီဖာရိရှဲဆိုတဲ့အဖွဲ့တွေကယေရုရှလင်မြို့မှာရှိတဲ့ဆင်ဟင်ရီကောင်ဆယ်လို့ခေါ်တဲ့လွတ်တော်အဖွဲ့ဝင်81ယောက်နဲ့ဖွဲ့စည်းထားတဲ့အဖွဲ့မှာသူတို့ကဟာလာအဖွဲ့ဝင်တွေနဲ့သူတို့ပါဝင်တာဖြစ်ပါတယ်ဖာရိရှဲတွေကဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကဖာရိရှဲလို့ပြောလိုက်ရင်ကျွန်တော်ဒီမှာအချက်2ချက်နဲ့ကျွန်တော်ဖော်ပြချင်တယ်ဖာရိရှဲကပထမတစ်ချက်ကဖာရိရှဲတွေကသူတော်ကောင်းကြောင်ဆောင်တဲ့သူတွေဖြစ်တယ် hypocrisy လို့ခေါ်တယ် hypocrisy ဆိုတာကြောင်သူတော်ကြွက်တခုဒါမှမဟုတ်လေကြီးအာသီးလို့ကြီးအာသီးဆိုတာအပြင်ကကြည့်ရင်အရန်လှတယ်ဗျာဒါပေမဲ့အထက်ဖွင့်ကြည့်လိုက်ရင်တော့အမတန်မှယွန်ရှာဝယ်ကောင်းတယ်ဖာရိရှဲဆိုတဲ့လူဒန်းစားကအဲ့ပုံစံမျိုးသူတို့ကဘယ်လိုခေါ်မလဲကျွန်တော်တို့အကြောင်းကိုကျွန်တော်ဖော်ပြထားတာနည်းနည်းလေးရှိပါတယ်ကျွန်တော်နည်းနည်းလေးဖတ်ပြမယ်ဖာရိရှဲတွေကဘယ်လိုလူစားမျိုးတွေလဲဆိုရင်ဖာရိရှဲတွေကဖယားသခင်ရဲ့အမိန့်တော်အားလုံးကိုနာခံရန်မိမိကိုယ်ကိုမိမိအံ့နံတဲ့အုပ်စုနောက်ဖာရိရှဲတွေက၎င်းတို့ရဲ့တိတာထင်ရှားတဲ့ဘာသာတရားကိုင်းဆိုင်မှုကြောင့်လူများရဲ့အားကျခြင်းကိုခံရတယ်လူရှိမှအရာဆုတောင်းကြတယ်လူရှိမှဘာသာရေးဆိုင်ရာအဝတ်ဖားဖားကြီးတွေဝေးပြီးတော့မှလူယိုသေးရှင်ယိုသေးအစာရှောင်ရင်လည်းမျက်နှာလေးညှို့ညှို့ငယ်ငယ်နဲ့ကျွန်တော်ထင်တယ်ဖာရိရှဲတွေကဒီခေတ်မှာရုပ်ရှင်ရိုက်မယ်ဆိုကျွန်တော်ထင်တယ်ဖာရိရှဲတွေကအကယ်ဒမီဘယ်နှထပ်ကွမ်းအောင်ရမလဲမပြောတရုတ်ဆောင်တာတော်တယ်ဒီလူတွေကသူတို့တရုတ်ဆောင်တာဘယ်လောက်တောင်တော်လဲဆိုရင်ပတ်ဝန်းကျင်ကရှိတဲ့လူတွေတော့သူတို့ကိုကြည့်တဲ့အခါမှာအရင်အထင်ကြီးတယ်နောက်သူတို့ကဖာရိရှဲတွေကဘယ်လိုလူတွေလဲဆိုရင်လူသားတွေတနေ့သောအခါမှာကိုယ်ခန္ဓာနဲ့ထမြောက်မယ်ဆိုတာသူတို့ယုံတယ်ထာဝရအသက်ရှိတယ်ဆိုတာလည်းသူတို့ယုံကြည်တဲ့အုပ်စုဖြစ်နောက်ဖာရိရှဲတွေက
ကောင်းကင်တမန်ရှိတာကိုရောနတ်ဆိုးဝိညာဉ်ဆိုးရှိတာကိုရောယုံကြည်တဲ့အဖွဲ့ဖြစ်တယ်ဖာရိရှဲကကဲပြန်ကြည့်အောင်ကျွန်တော်တို့ဖာရိရှဲတစ်စီးနဲ့ပတ်သက်ပြီးကျွန်တော်ရှောင်ရမယ့်အရာကဘာလဲဆိုရင်သူတော်ကောင်းရောင်ဆောင်ခြင်းအဲ့ဒါလေးကျွန်တော်ရေးပေးချင်ပါတယ်သူတော်ကောင်းရောင်ဆောင်ခြင်းကျေးဇူးပြုပြီးတော့မှတိရောအခန်းကြီး1အပိုင်းငယ်6အပိုင်းငယ်8အပိုင်းငယ်10ကျွန်တော်ဖတ်ပေးပါတိရော1 6 8 10ငါတို့သည်ဘုရားသခင်နှင့်မေတ္တာဖွဲ့ပြီးဟုဆိုလျက်ပင်မှောင်မိုက်နှံ့ခြင်းနဲ့ကျင်လည်လျင်တစ္ဆာတရားကိုမကျင့်မူတာကိုသုံးတော်သူဖြစ်ကြ၏ရှစ်ကိုအပြစ်မရှိဟုငါတို့သည်ဆိုလျင်ကိုလှည့်ပြားကြ၏ငါတို့၌တစ္ဆာတရားမရှိ30သူစရိုက်ကိုမပြုပြီးဟုငါတို့သည်ဆိုလျင်ဘုရားသခင်ကိုမူတာအပြစ်တင်ကြ၏နှုတ်ကပတ်တော်သည်လည်းငါတို့၌မရှိတကယ်တော့ကျွန်တော်တို့ hypocrisy ဆိုတဲ့သူတော်ကောင်းရောင်ဆောင်ခြင်းဆိုတာ apostasy လို့ခေါ်တဲ့ယုံကြည်ခြင်းလမ်းကနေသွေးဖီဖောက်ပြန်ခြင်းရဲ့အစလို့ပြောရင်လည်းမမှားပါဘူး။ဟာရိရှဲတွေကပထမအဆင့်သူများကိုလိမ့်တယ်။သူများကိုလိမ့်တယ်။ဒါ1ရော1:6မှာပါတဲ့အချက်ဖြစ်ပါတယ်။ဒုတိယအဆင့်မိမိကိုမိမိလိမ့်တယ်။တတိယအဆင့်ရောက်လာတဲ့အခါမှာတော့ဖန်ဆင်းရှင်ဖျားကိုပါသူတို့ကလိမ့်လေတာဖြစ်ပါတယ်။သူများကိုလိမ့်တယ်။သူများကိုဟန်ဆောင်တယ်ပြီးကိုဟန်ဆောင်တယ်နောက်ဆုံးတော့ဖျားကိုဟန်ဆောင်တဲ့အထိကျွန်တော်လူကာ18မှာကျွန်တော်ဟိုတနေ့လည်းပြောသွားပါတယ်လူကာ18မှာဖာရိရှဲနဲ့အခွန်ခံဗိမာန်တော်ရောက်လာတဲ့အခါမှာဖာရိရှဲကဖျားသခင်ရဲ့အထံတော်မှာပြောင်းရင်ပြောင်းစားပဲသူကဂရုမစိုက်ဘူးသူတို့လိန်နာလို့ကျွန်တော်ဘာလို့ပြောနိုင်ရလဲဆိုရင်ကျမ်းစာမှာလည်းသူတို့ရဲ့လှုပ်ဆောင်ချက်တွေဖော်ပြထားတယ်မဿဲ23 14ကိုကျွန်တော်ဖတ်ပေးပါသူတို့လုပ်တဲ့အရာတွေကျွန်တော်ဖော်ပြမယ်မဿဲ23ပိုင်းငယ်14နှုတ်ဝတ်သောကျမ်းပြုစရာပါရိရှဲတို့တင်တို့သည်အမင်္ဂလာရှိကြ၏အကြောင်းမူကားမိုးဆိုးမအိမ်ကိုလူယူတိုင်းစား၍အပြစ်မပေါ်စေခြင်းကရှေစွာသောပဋ္ဌနာစကားကိုရွတ်တက်ကြ၏ထို့ကြောင့်တာရဲ့ကြီးစွာတဲ့တန်ကိုဖန်ရကြလက်တဲ့ဟုတ်ပြီသူတို့ဘာလုပ်လဲမုတ်ဆိုးမအိမ်ကိုလူယူတယ်ဒါမကောင်းတဲ့ကိစ္စပဲမုတ်ဆိုးမဆိုတာဓမ္မဟောင်းကျမ်းမှာကျွန်တော်ကြည့်မယ်ဆိုရင်မုတ်ဆိုးမပဲဖြစ်ဖြစ်ဧည့်သည်အာဂန္တုပဲဖြစ်ဖြစ်မိဘမယ်ပဲဖြစ်ဖြစ်ဒါကပညာတရားကိုရထားတဲ့ဣသေလလူမှုအတိုင်းဝိုင်းကဒီလူတွေကိုအားနည်းနေတဲ့သူတွေကိုဘာလို့အောင်လဲဂရုစိုက်ရမယ်ဖေးမရမယ်ကူညီရမယ်တာဝန်ရှိတယ်ဒါကြောင့်လေတွေဘာတွေရိတ်ရင်တော့မှဧည့်သည်အာဂန္တုနဲ့ဆင်းရဲသားတွေကောက်ဖို့ရန်အတွက်ရေပဲချက်ရှိနဲ့ကိုဟာလာကောက်လိုက်ရင်အားလုံးကိုမသိမ့်မဲနဲ့ခြံထားပေးရတယ်ဒါပေမဲ့အခုဒီမှာဆိုဖာရိရှဲတွေကဘာလုပ်လဲမုတ်ဆိုးမအိမ်ကိုလူယူတယ်အနိုင်ကျင့်တယ်ဒီသူများပေါ်မှာမတရားလုပ်ထားတာသူတို့အော်တပါသိပါတယ်သူတို့ရဲ့ကိုယ့်ကိုယ်သိတော့စိတ်ကဒါကိုသိနေတယ်ဒီအမှားဒီကျူးလွန်မှုဒါပေမဲ့အဲ့ဒါကိုလူတွေအရှိမဘာလုပ်လဲရှေသောပဋ္ဌနာတွေရိုးပြီးတော့မှသူများအိမ်ကိုလူခဲ့တဲ့ပြစ်မှုကိုသူတို့ကဘာသာရေးအရန်ကိုစံတဲ့ပုံစံနဲ့ဘာလို့လဲဆိုရင်ဖုံးတာဖြစ်ပါတယ်ဒီမှာကျွန်တော်ဖော်ပြထားတယ်သူတော်ကောင်းရောင်ဆောင်တယ်ဆိုတာဘယ်လိုမျိုးလဲဆိုရင်မိမိအတွင်းသဘောအမှန်ကိုတဲ့အပြင်ပန်းလှုပ်ဆောင်ချက်ဖြစ်ဟန်ဆောင်ဖုံးကွယ်တာဖြစ်တယ်ပြန်ပြောပြရစေမိမိအတွင်းသဘောအမှန်ကိုအပြင်ပန်းလှုပ်ဆောင်ချက်ဖြစ်ဟန်ဆောင်ဖုံးကွယ်တယ်တချို့ရှိပါတယ်သူများသားပြိုသမီးပြိုကိုပြစ်မှားတယ်သူများမယားကိုပြစ်မှားတယ်အားလုံးသိတဲ့အတိုင်းပဲအိမ်အောင်ရှိတဲ့သူဆိုတာဒါပြောမယ်ဆိုရင်ကာမပိုင်ယောက်ျားရှိတယ်မိန်းမရှိတယ်ကျန်းစာကလည်းတမယားစနစ်လို့ပြပြထားတဲ့အတွက်ကြောင့်လက်ထပ်ထိမ်းများခြင်းရဲ့အပြင်ဘက်မှာမိထုံတာမာဒပြုလို့မရအောင်တချို့ဘာလုပ်လဲဒါကိုတိတိကြီးနဲ့
မတရားသောမိထုံပြုတယ်မတရားသောမိထုံပြုတယ်ဒါပေမဲ့ကိုဟောနေတဲ့တရားကတော့မတရားသောမိထုံပြုတာမကောင်းဘူးလို့တရားဟောတယ်တရားနာတဲ့ပိဋကတ်ထဲမှာကိုမတရားသောမိထုံပြုထားတာသိတဲ့ပိဋကတ်လည်းရှိကောင်းရှိနိုင်တယ်အဂယုမဆိုင်ဘူးခတ်တီတီပဲအဲ့ဒါအခုကျွန်တော်ပြောတဲ့သူတော်ကောင်းရောင်ဆောင်တာသူတော်ကောင်းရောင်ဆောင်တာဒါကြောင့်ကျွန်တော်တို့မကြသေးခင်ကကျွန်တော်သတင်းတွေတချို့ဖတ်ရပါလိမ့်မယ်နော်ဓမ္မဝင်ဆောင်တယောက်ကအိမ်မှာအလုတ်လုတ်တဲ့အိမ်ဖော်မလေးတွေကိုမတရားသောမိထုံပြုတဲ့ကိစ္စကြောင့်အရေးယူခံရတာဘလို့ဒီကိစ္စတွေပေါ်သွားလဲလို့မပြောတတ်ဘူးဒါပေမဲ့ကျွန်တော်ယုံကြည်တာတခုကတော့ဘာရှိလဲဆိုရင်ဒီကိစ္စတွေကျူးလွန်ပြီးတာတော့မှနှစ်ပေါင်းများစွာလပေါင်းများစွာသူဘာလုပ်နိုင်လဲတရားဟောပလင်ထက်ကနေတရားတွေဟောနိုင်သေးတယ်ဗျဟောနိုင်သေးတယ်ဟောနေမှာပဲဒါဘာလို့ဆို hypocrisy လို့ခေါ်ပါတယ်ပြန်ပြောမယ်မိမိအတွင်းသဘောအမှန်ကိုအပြင်ပန်းလှုပ်ဆောင်ချက်နဲ့ဟန်ဆောင်ဖုံးကွယ်တာဖာရိရှဲတွေအဲ့ဒါပဲမဆုံးမအိမ်ကိုလူတယ်ရှင်တဲ့ပထနာစကားကြီးနဲ့ကို့အပြစ်ကိုဖုံးဖို့ကြိုးစားတယ်ကဲ25 26မဿဲ23 25 26ဖတ်ပေးပါလို့ဝတ်တော့ကြံပြစရာဖာရိရှဲတို့သင်တို့ဒီအမင်္ဂလာရှိကြ၏အကြောင်းမူကားဖလားလင်ပန်းကိုအပြင်၌စေကြောကြ၏အတွင်း၌ကလူလူချင်းမတရားသဖြင့်ကျင့်ချင်းတင်းလျက်ရှိ၏မျက်စိကတော်ဖာရိရှဲဖလားလင်ပန်းကိုအတွင်း၌ရှေးဥစွာစေကြောတော့ထို့သောပြည်နယ်အပြင်ကတန့်ရှင်းလိမ့်မည်28ပါဖတ်ပေးပါလို့ဝတ်တော့ကြံပြစရာဖာရိရှဲတို့သင်တို့ဒီအမင်္ဂလာရှိကြ၏အကြောင်းမူကားအပြုတော့တော်တင်ကြိုင်တို့နှင့်တူကြ၏ထိုတွင်းသည်အပြင်၌တင့်တယ်စွာတကားအတွင်း၌ကဒီတေအကျိုးအညစ်အကြေးအမျိုးမျိုးနှင့်ပြည့်ရရှိ၏ထို့အတူသင်တို့ဒီအပြင်၌လူတို့ရှိမှဖြောင်းမှဟန်ရှိ၏အတွင်း၌ကလှုပ်ဝက်ခြင်းမတရားသဖြင့်ကျင့်ခြင်းပြည့်ရရှိကြ၏မဿဲ23 14ပဲဖြစ်ဖြစ်မဿဲ23 25 26မှာပဲဖြစ်ဖြစ်29 28မှာပဲဖြစ်ဖြစ်ယေရှုဖျားကလှုပ်ဝက်တော်သူဆိုတဲ့ဖာရိရှဲတွေနဲ့ပတ်သက်ပြီးပါပေါ်ပြတယ်မင်းတို့ဟာအပြင်ပန်းမှာကောင်းချင်ဟောင်းဆောင်တယ်မင်းတို့ရဲ့အထဲမှာတော့ပုတ်ပွားနေတယ်ပုတ်ပွားနေတယ်သင်ချိုင်းမှာရှိတဲ့အုပ်ကူလိုပေါ့အုပ်ကူကအပြင်ကနေထုံးတုပ်ထားတဲ့အတွက်ကြောင့်ဖြူဖွေးနေတာပဲတပ်ပနေတယ်ဗျအထဲမှာတော့အယိုးတွေရှိတယ်အသေးကောင်ရှိတယ်ပုတ်စော်နံတဲ့ဟာရှိတယ်ကျွန်တော်ဒီနေ့ပြောချင်တာပါလေဖာရိရှဲတစ်စီးဆိုတာကကျွန်တော်တို့ကိုဘုရားသခင်ကဘာပြောချင်တာလဲမင်းတို့အတွင်းသဘောပုတ်ပြီးတော့မှအပြင်ကနေကောင်းချင်မဟန်ဆောင်ကြတယ်မင်းတို့ရဲ့အတွင်းအသက်တာကိုအမြဲတမ်းစစ်ဆေးပါမင်းတို့သူများကိုလည်းမလိမ်နဲ့မင်းတို့ကိုလည်းမလိမ်နဲ့မင်းတို့ငါ့ကိုလည်းလိမ်ဖို့မကြိုးစားနဲ့လို့ဘုရားသခင်ကဒီနေ့ကျွန်တော်တို့ကိုတတိပေးနေတာဖြစ်ပါတယ်ဒါကြောင့်သူများကိုလိမ်တာကြားလာရင်နောက်ပိုင်းမှာကိုလိမ်လာမယ်အဆုံးမှာတော့ဖန်ဆင်းရှင်ဘုရားကိုယ်တော်တိုင်ကိုကျွန်တော်တို့ကလိမ်လေလှည့်စားလာမှာဖြစ်ပါတယ်ဒါကြောင့်ချစ်တော်မိတ်ဆွေယေရှုဘုရားပြောတဲ့ဖာရိရှဲတစ်စေးဆိုတာဘာကိုဆိုလို့လဲသူတော်ကောင်းရောင်ဆောင်တာသူတော်ကောင်းရောင်ဆောင်တာဘုရားသခင်ဖြစ်စေချင်တာကတော့ကျွန်တော်တို့တကယ်အတွင်းအသက်တာမှာရှိတဲ့အတိုင်းကျွန်တော်တို့ပြင်ပမှာကျွန်တော်အသက်ရှင်ဖို့လိုပါတယ်အသက်ရှင်ဖို့လိုပါတယ်လင်လေလှည့်ဖျားမှုတွေနဲ့မာယာတွေကိုတစားဆင်ပြီးတော့မှကျွန်တော်တို့ဖြစ်တည်မှုအမှန်ကိုကျွန်တော်တို့ဖုံးကွယ်ဖို့မကြိုးစားဖို့မတမ်းမအရေးကြီးပါတယ်။ဖာရိရှဲဆိုတဲ့လူဒန်းစားတွေကခုနကျွန်တော်ပြောခဲ့သလိုဘာသာရေးဝတ်စုံကြီးတွေဝတ်မယ်ဆုတောင်းပတ္ထနာပြုမယ်အစာရှောင်တဲ့အခါမှာလည်းမျက်နာမตาမရလှုပ်ပြီးတော့မှမုတ်ဆုံးမအိမ်ကိုလှုပ်ထားတဲ့ကိစ္စတွေဟလာသူတို့အသက်တာထဲမှာရှိနေပုတ်ပွားနေတဲ့သဘောတဘာဝတွေကိုသူတို့ကဘာသာရေးသူများအားကြလောက်တဲ့ဘာသာရေးလှုပ်ရှားမှုတွေနဲ့ဘာလို့ဆိုရင်ဖုံးဖို့ဖိဖို့ကြိုးစားနေတဲ့သူတွေဖြစ်ပါတယ်ဒီနေ့ချက်တော်မိတ်ဆွေခရိယန်အသက်တာမှာဖခင်သခင်ရှေ့မှာရှိတဲ့အသက်တာနဲ့လူရှေ့မှာရှိတဲ့အသက်တာတစ်ထက်တည်းဖြစ်ဖို့အတွက်ဘုရားကဒီနေ့ကျွန်တော်တို့ကိုအလိုရှိတာဖြစ်ပါတယ်ကဲဒါဆိုကျွန်တော်တို့
法律学的是那么第一，那么按眼里的，都罗讲养上啦，给那么那个只要，那么那个咯，那表生那个讲啥呢？的当地他钱，当然也几万嘞，就那一辈子嘛嘞，那表生那个讲啥呢？的当地他钱。အဲ့ဒါနဲ့ပတ်သက်ပြီးတော့မှကျမ်းစာလေးတွေကျွန်တော်ပေးချင်ပါတယ်ကျမ်းစာလေးတွေကျွန်တော်ပေးချင်ပါတယ်ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး9ကိုကျွန်တော်ကြည့်အောင်မာကု9အပိုင်ငယ်3အပိုင်ငယ်5အပိုင်ငယ်9အပိုင်ငယ်8အပိုင်ငယ်73ကျွန်တော်ပြန်ပြောမယ်မာကု9 3 5 ရှေ့73အကြောင်းမူကားရှေးလူဟောင်းတို့မှဆက်ဆံသောဤဥပဒေကိုခံယူသောဖာရိရှဲမှစ၍ဂျူဒလူအပေါင်းတို့သည်လက်စုပ်မစေဘဲအစာကိုစားလိမ့်မရှိငါထိုအခါဖာရိရှဲတို့နှင့်ကျမ်းပြုစရာတို့ကရှေးလူဟောင်းတို့မှဆက်ခံသောဤဥပဒေသားကိုကိုရိုဤတပည့်တို့သည်မချစ်ဘဲလေအပေကြောင့်ညညူတော့လက်နှင့်အစာစားကြပါစေနှင့်ဟူလေးရှောက်ကြမည်ဒီကိုရိုကကျမ်းစာလာသည့်အတိုင်းခုနှစ်လူတို့စီရင်သောပညာတို့ကိုတုံ့ပြန်၍ဤဥပဒေသားပေးလျက်ပင်ငါ့ကိုအချင်းကြီးကိုကြ၏နောက်ဖြစ်လက်တဲ့သောအရာကိုပြောပတ်စွာဟောခဲ့ပြီးရှစ်အကြောင်းမူကားသင်တို့သည်ဘုရားသခင်၏ပညာတော်ကိုပယ်၍ခော့ပလာစိတ်တည်းဟုသောလူတို့မှစက္ကန့်သောဤဥပဒေသားကိုခံယူလျက်ထို့သောအခြားအကျင့်အလေးများတို့ကိုကျင့်လျက်ရှိကြ၏73မိမိတို့အဆက်ဆက်ခံသောဤဥပဒေသားအဖြစ်ဘုရားသခင်နှုတ်ကပတ်တော်ကိုပယ်ကြ၏ထို့သောအကျင့်အလေးများတို့ကိုသင်တို့သည်ကျင့်လျက်ရှိကြသည်ကိုပြောတော်မူ၏ကျေးဇူးတင်တယ်ကျွန်တော်တော့မာကု9ကိုတော့ကျွန်တော်အခြေတုံးရင်ကျွန်တော်မပြောတော့ဘူးမာကု9မှာကျွန်တော်ဖော်ပြခြင်းတဲ့စာသားလေးတွေကရှေးလူဟောင်းတို့မှဆက်ဆံသောဤဥပဒေသားကိုခံယူသောဖာရိရှဲမှစ၍ငါမှာရှေးလူဟောင်းတို့မှဆက်ခံသောဤဥပဒေသားကိုနောက်9မှာလူတို့စီရင်သောပညာတို့ကိုတွင်တင်၍ဤဥပဒေသားပေးလက်10မှာလူတို့မှဆက်ခံသောဤဥပဒေသားကိုခံယူလက်73မှာမိမိတို့အဆက်ခံသောဤဥပဒေသားအဖြစ်ကျွန်တော်ဆော့ဆော့ကလည်းပြောပြီးသွားပါပြီဖာရိရှဲဆိုတဲ့အုပ်စုတွေကကျမ်းစာကိုနာခံဖို့သူတို့ကိုသူတို့အနံ့တဲ့အုပ်စုတွေဖြစ်တယ်ဒါသူတို့ရဲ့ပြဿနာကဘာလဲဆိုသူတို့မှာဘာလို့ခေါ်လဲအစင်အဆက်နှုတ်အားဖြင့်လက်ဆင့်ကမ်းလာတဲ့အစင်လာတွေရှိတယ်အစင်လာတွေရှိတယ်ဥပမာဗျာပညာချက်ကကျွန်တော်တို့သိတာက613ချက်ဒါပေမဲ့ဖာရိရှဲတွေကဘိုးစင်ပေါင်ဆက်နှုတ်အားဖြင့်လက်ဆင့်ကမ်းလာတဲ့အဆိုအမိန့်တွေအရာဥပဒေသားတွေအရာနောက်ထပ်မြောက်များစွာသောပညာချက်အသစ်တွေကိုထပ်ဖြည့်ထားတယ်။မကျမ်းစာမှာပြောလဲဥပုံနေမှာအလုံးမလုံးရဘူးကျွန်တော်ကယ်တင်ရင်တင်တိုင်းခဏခဏပြောပါလေဥပုံနေမှာအလုံးမလုံးနဲ့ဥပုံနေမှာအလေးမမနဲ့ဥပုံနေမှာအဝေးမသွားနဲ့ဒါပေမဲ့ဖာရိရှဲတွေရဲ့နှုတ်အားဖြင့်စက္ခံလာတဲ့newဥပဒေသားမှာဘာရှိလဲဥပုံနေမှာဒဏ်ရာလေးရလို့လက်ကသွေးထွက်ရင်တော့ဆေးမထည့်ရဘူးဆေးမှာအလေးချိန်ပါတယ်အလေးချိန်ပါတဲ့ဆေးကိုဒဏ်ရာပေါ်မှာအုံလိုက်လို့ရှိရင်အလုတ်လောက်ရရောက်သွားလိမ့်မယ်ဒါကြောင့်ဆေးမထည့်နဲ့တို့ကအဲ့လိုမျိုးခံရတာဖြစ်တယ်ကျွန်တော်ပြောချင်တာပါလေဒါတွေကပညာတော်မှာပါမှမပါတာပညာတော်633ချက်မှာမပါတဲ့အသစ်အရာတွေတို့ထပ်ထည့်တချို့ကလည်း38ချက်လောက်ဒီဥပုံနေနဲ့ပတ်သက်ပြီးတော့တို့38ချက်လောက်ထပ်ဖြည့်တယ်လို့ပြောတာကျွန်တော်ဒီနေ့ပြောချင်တာကတို့ကဘယ်လိုလူတွေလဲဆိုရင်တို့ခေတ္တကတော့ဓမ္မသစ်28ကျမ်းမရှိသေးတဲ့အတွက်ကြောင့်ဓမ္မဟောင်း39ကျမ်းပေါ့ဓမ္မဟောင်း39ကျမ်းကို100မှာ100တို့လက်ခံတယ်တို့ရဲ့ပြဿနာကဘာလဲဓမ္မဟောင်း39ကျမ်းနဲ့အစဉ်အဆက်ဘိုးစဉ်ပေါင်ဆက်ခံယူလာတဲ့နှုတ်အားဖြင့်ကြားပြောတဲ့ oral tradition လို့ခေါ်တဲ့
နောက်အားဖြင့်ပြောကြားတဲ့ထုံးတမ်းအစဉ်လားnew ဥပဒေသားတွေကိုလည်းကျမ်းစာရဲ့အခွင့်အာဏာနဲ့တဒန်းတည်းထားတာသူတို့ရဲ့ပြဿနာဖြစ်ပါတယ်ပြဿနာဖြစ်ပါတယ်ဒီခေတ်အတွက်ကျွန်တော်ပြောချင်တယ်ဒီဟာကိုကျွန်တော်အသေးစိတ်ပြောချင်တယ်ဒီဟာကိုဒီခေတ်မှာရှိတဲ့ Pharisee တစည်းကအရင်ခေတ်နဲ့ပုံစံမတူဘဲနဲ့မျိုးရိုးဗီဇကျွန်တော်ထင်တယ် Pharisee တစည်းကလည်း virus လိုပဲဗျမျိုးရိုးဗီဇပြောင်းနေတယ်အရှင်ယေရှုခေတ်တုန်းကတော့တမန်ကျမ်းစာဓမ္မဟောင်းကျမ်းနဲ့ဘိုးစဉ်ပေါင်းဆက်ခံလာတဲ့နှုတ်ထွက်လူနှုတ်ထွက်ဥပဒေသားတွေကိုညီမျှချင်းထိုးတာကျမ်းစာရဲ့အခွင့်အာဏာနဲ့ဘိုးစဉ်ပေါင်းဆက်ဟလာလူဟောင်းတွေပြောလာတဲ့စကားတွေကိုအခွင့်အာဏာအတူတူပဲလို့သတ်မှတ်တာဥပမာဗျာလက်မဆေးဘဲနဲ့အစာမစားရဘူးလက်ဆေးပြီးမှအစာစားရမယ်အဲ့လက်ဆေးပြီးမှအစာစားရမယ်ဆိုတဲ့ဘိုးစဉ်ပေါင်းဆက်တုံတင်လာတဲ့အရာကိုသူတို့ကတမန်ကျမ်းစာအခွင့်အာဏာနဲ့တဒန်းနဲ့ထားတာတသနာရှိတယ်ဒီခေတ်မှာဆိုဘာနဲ့တူလဲဓမ္မဝင်ဆောင်တွေသူတို့စိတ်ကူးစိတ်သန်းနဲ့တီထွင်ထားတဲ့ဝေါ်ဟာရစကားတွေကိုယုံကြည်သူညီကိုမောင်နှမတွေကိုနှုတ်ကပတ်တော်နဲ့တဒန်းတစားတဲ့ထားဖို့တွင်တင်တဲ့ခေတ်သစ်တွင်တင်မှုတွေဟာခေတ်သစ်ဖာရိရှဲတစည်းလို့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ခုဩဝါဒတွေကပလူပြန်နေတာပဲလေဘာတွေတွင်တင်လဲကျွန်တော်တိတ်တော့မမှတ်မိတော့ကျွန်တော်ဗီဒီယိုကလစ်လေးတစ်ခုကြည့်တာလှိုင်သာယာကဆရာတပါးဟာလာပြောတဲ့ဟာထဲမှာပါလေကျွေးကြော်တဲ့အကျွေးကိုကြော်ဖို့အတွက်ကျွေးကြော်ရမယ်ဒါကျမ်းစာမှာမဟုတ်တာတချို့အဲ့ဒါကိုအရန်တိဆောက်ဆရာဖြစ်နေတာနောက်တချို့ကလည်းကောင်းကြီးနဲ့မင်္ဂလာကိုထပ်ခွဲတယ်ဗျကောင်းကြီးနဲ့မင်္ဂလာမင်းကကောင်းကြီးရတယ်မင်္ဂလာမရဘူးတဲ့အဲ့ blessing ဆိုတဲ့စကားလုံးကိုထပ်ခွဲတယ်ဗျကျွန်တော်တို့တက်တက်လုံးသိလာတာဖះရှင်ကောင်းကြီးပေးပါစေအခုတော့မဟုတ်တော့ဖះရှင်ကောင်းကြီးရှိပါစေကျွန်တော်ကောင်းကြီးရှိပါစေပဲပြောကောင်းကြီးပေးပါစေပဲပြောတချို့တော့တီထွင်လိုက်သေးတယ်ဗျကျွန်တော်အဲ့စကားအမေရိကရောက်မှကြားဘူးတာဘာပြောလဲနှုတ်ဆက်တော့ဆရာကိုဖះရှင်ကလေးစားချေပါစေဟာကျွန်တော်လန့်သွားတာလန့်သွားကြောက်သွားတာကျွန်တော်ဟာဖះရှင်ကလေးစားချေပါစေပြောချင်တယ်ပါလေဖះရဲ့ကလေးစားကလှပတယ်တဲ့ချိုမြိန်နေတဲ့အဲ့လိုစကားတွေတီထွင်စရာမလိုပါဘူးဗျာဖះရှင်ကောင်းကြီးပေးပါစေလို့ရိုးရိုးလေးပဲပြောပါကျွန်တော်တို့ကိုးကွယ်တဲ့ဖះကတိတ်ကွန့်တာမကြိုက်ဘူးနော်တိတ်ကွန့်တာမကြိုက်ဘူးကျမ်းစာထဲမှာနာဒပ်အဘိဟုညီကိုနှစ်ယောက်ကတမယိုးကြဖះကိုပူဇော်ရမယ်မီးနဲ့မပူဇော်ဘဲနဲ့ထူးခြားသောမီးဘာလို့တီထွင်လိုက်လဲလို့မပြောတတ်ဘူးမီးမှာကာလာတွေဘာတွေထွက်လာတော့မပြောတတ်ဘူးနှစ်ယောက်လုံးတည်သွားတယ်ဗျတာရဖះထံတော်ကမီးထွက်ပြီးတော့ကျွန်တော်ကိုးကွယ်တဲ့ဖះကရိုးရိုးလေးပဲသူ့ကိုကိုးကွယ်အစီခံတာကြိုက်တယ်တိတ်မတီထွင်ပါနဲ့မစမ်းသစ်ပါနဲ့အာရန်အေးဝါတော်ဘုရားသခင်ကပုံတရံနဲ့အညီဖန်ဆင်းပြီးသားဖယားနဲ့တူပြီးသားကိုစာတန်ကထပ်တူချင်လာအောင်မြောက်ပေးလိုက်တဲ့အခါမှာအဲ့ဒီမြောက်ပေးတာကိုတကယ်ထင်ပြီးကောင်းမကောင်းသိကျွမ်းအပင်အသီးကိုစားလိုက်တဲ့အခါမှာဖယားနဲ့ပုံတရံတူပါတယ်ဆိုတော့အခန်းကဏ္ဍတွေအသက်တာမှာချွတ်ချုံကျသွားတယ်ဘယ်လောက်ဝမ်းနေဖို့ကောင်းလဲဒါကျွန်တော်ပြောပြပါရစေနှုတ်ကပတ်တော်အတိုင်းရိုးရိုးရှင်းရှင်းဝင်ထားပါနှုတ်ကပတ်တော်ကိုမတီထွင်မှာကျွန်တော်တို့ဝိညာဉ်ရခေါင်းဆောင်တယောက်ပါပြောဘူးလေမင်းတို့အမှုတော်ဆောင်နေတော့တဲ့ပြင်လွန်းရင်ဖင်ချုံးမယ်တဲ့ရိုးရိုးပဲဝင်ငှားတယ်တခါကကျွန်တော်တို့ကသူများဝင်ငှားတာနဲ့ကိုဝင်ငှားတာတူလို့ရှိရင်ကိုယ့်ကိုသူများစိတ်ဝင်စားမှကြောက်တဲ့အခါမှာကျွန်တော်တို့ကဘာလုပ်လဲတီထွင်တာကျမ်းစာမှာမရှိတဲ့အရာတွေနဲ့စမ်းသစ်တယ်တီထွင်တယ်ဝါဟာရအသစ်တွေထုတ်တယ်အန္တရာယ်များပါတယ်ကျွန်တော်နှုတ်ကပတ်တော်ဟောဖို့ပဲမြန်မာစကားလုံးအနုအရွတွေတင်ဆက်မှုမှမဟုတ်တာနော်တချို့ကကိုးစားတာနဲ့ကြိုးစားတာနဲ့စကားလုံးတွေတီထွင်တယ်ဗျာမြန်မာစကားကိုမရှုပ်အောင်လုပ်ပြီးတော့မှတရားဟောချက်ကိုတီဆောက်တာဒါတွေကကျွန်တော်ပြောမယ်နော်အမတမအန္တရာယ်များပါတယ်ဒါယုံကြည်သူအနေနဲ့နှုတ်ကပတ်တော်ကိုမှတ်မိတော့ပါပြီတရားဟောဆရာတွေတရားဟောရင်းနဲ့သုံးဆွဲခဲ့တဲ့တရားဟောဆရာတွေရဲ့
ပင်ကိုအတွေးခေါ်ကထွက်ပေါ်လာတဲ့ဝေါ်ဟာရတွေအတုံးနှုံးတွေကိုယုံကြည်သူမှတ်မိလေကိစ္စမရှိပါဘူးယုံကြည်သူဒီကျမ်းသမာကျမ်းစာတော်မြတ်ကိုမှတ်မိရင်တော်ပါပြီတခါကျွန်တော်တို့ကနှုတ်ကပတ်တော်အတိုင်းမပြောဘဲနဲ့ဒဇီးတွေပါတယ်ဗျတခါကြိုက်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တယ်ဖာရိရှဲဒဇီးနှုတ်ကပတ်တော်ရဲ့အခွင့်အာဏာနဲ့ခေတ်ဆက်လူတွေပါဇက်ကထွက်လာတဲ့နီးခံလာတဲ့အဆက်နီးခံလာတဲ့နီးဥပဒေသားတွေကိုတဒန်းတစားတဲ့ထားတာကြီးမားတဲ့ပြဿနာဖြစ်ပါတယ်ကျွန်တော်ဝိညာဉ်ရခေါင်းဆောင်အသင်းတော်ဖခင်တွေခေတ်ဆက်ရှိခဲ့တဲ့ဝိညာဉ်ရခေါင်းဆောင်အသင်းတော်ဖခင်တွေအားလုံးကိုချစ်တယ်လေးစားတယ်ယူသေးပါတယ်ဒါပေမဲ့သူတို့ပြောသောစကားကိုတော့တမန်ကျမ်းစာ66ကျမ်းရဲ့အခွင့်အာဏာနဲ့ကျွန်တော်တဒန်းထဲတော့မထားနိုင်သူတို့ဒီလူသားဖြစ်သောကြောင့်တချို့အချက်မှာသူတို့ပြောတာအစွန်းရောက်တာပါကောင်းပါနိုင်တယ်ဟလာကျွန်တော်တို့တချို့ဆိုပြောတာရှိတယ်လေဟလာဖြောင့်မတ်ခြင်းဆိုတာယုံကြည်ခြင်းအဖြစ်ရတယ်ဆိုတာကိုအရန်အလေးပေးပြောတဲ့ဓမ္မဝင်ဆောင်တွေကနောက်ပိုင်းမှာဘာစကားတွေပြောလာလဲရှင်ယာကုတ်ကပြောတာဟုတ်ဟလာယောမဩဝါဒစာကတော့ဖြောင့်မတ်ခြင်းဆိုတာယုံကြည်ခြင်းအဖြစ်ရတယ်လို့ပြောတယ်ရှင်ယာကုတ်ကတော့ဘာပြောလဲရှင်ယာကုတ်ကတော့ဖြောင့်မတ်ခြင်းဆိုတာအကျင့်အဖြစ်ရတယ်လို့ပြောတယ်အဲကြောင့်ယုံကြည်ခြင်းအဖြစ်ဖြောင့်မတ်ရာသို့ရောက်တယ်ဆိုတာကိုယုံကြည်တဲ့ဓမ္မဝင်ဆောင်ကြီးတယောက်ကဘာပြောဘူးလဲရှင်ယာကုတ်ဩဝါဒစာကိုဖြစ်နိုင်ရင်တမန်ကျမ်းစာထဲကနေတော့မှသူဖြောက်လိုက်ခြင်းတယ်ဖယ်လိုက်ခြင်းတယ်လို့သူကပြောတာဘာလို့သူပြောလဲတမန်ကျမ်းစာရဲ့ဖွဲ့စည်းပုံအမှန်ကိုသူခေတ်သူ့အခါမှာသူပြပြဝဝသဘောမပေါက်ခဲ့လို့ဖြစ်ပါတယ်ယောမကပြောတာကကျွန်တော်တို့ယုံကြည်သူတွေရဲ့ဖျားသခင်ရှေ့မှာရှိတဲ့ဖြောက်ပတ်ခြင်းနေကြီးအောက်အသက်တာအမြင့်ကိုပြောတာရှင်ယာကုတ်ကတော့ကျွန်တော်တို့ယုံကြည်သူတွေရဲ့လူအရှိမရှိတဲ့ဖြောက်မှတ်ခြင်းမြေကြီးပေါ်ကတစ်ပင်လိုအသီးလိုအသက်တာဖြစ်တယ်အဲ့ဒီလူရှိဖြောက်မှတ်ခြင်းနဲ့ဖျားရှိဖြောက်မှတ်ခြင်းကိုစောစောကကျွန်တော်ပြောခဲ့တဲ့ရှင်ယာကုတ်ဩဝါဒစာကိုတမန်ကျမ်းစာထဲကဖယ်လို့ရရင်တော့ဖယ်လိုက်ခြင်းတယ်လို့ပြောတဲ့ဟလာပုဂ္ဂိုလ်ကြီးကဘာလို့ပြောခဲ့လဲဆိုရင်သူသဘောမပေါက်ခဲ့လို့ဖြစ်ပါတယ်ကျွန်တော်ပြောချင်တာပါလေသူပြောခဲ့တဲ့စကားသည်သူခေတ်သူခါမှာတော့သူ့ပရိသတ်အတွက်တော့အမတန်မှဟော့တဲ့စကားဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့အဲ့ဒါကျမ်းစာမဟုတ်ဘူးနော်ကျမ်းစာမဟုတ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာကဖာရိရှဲတွေဟာအဆက်ခံလာတဲ့နည်းဥပဒေသားတွေကိုဖျားနှုတ်ကပတ်တော်နဲ့တဒန်းတစားတဲ့ထားသူဒီခေတ်မှာလေတရားဟောဆရာတွေရဲ့ဒသနာတွေကိုကျွန်တော်တို့ကတစ်ခါတမန်ကျမ်းစာနဲ့ညီမျှချင်းထိုးချင်တာကြီးမားတဲ့ပြဿနာဖြစ်ပါတယ်ကဲနောက်ထပ်ပြောမယ်တမျိုးတော့မထင်ပါနဲ့ကျွန်တော်ယုံကြည်တဲ့ဟာလည်းဖြစ်တယ်လို့ယုံကြည်သူတိုင်းယုံကြည်တဲ့အရာလို့လည်းကျွန်တော်မြင်ပါတယ်အဲ့ဒါကတော့ဘာလဲဆိုရင်ဗျာဒိတ်ကျမ်းအခန်းကြီး22တမန်ကျမ်းစာထဲမှာရေးသားမှုတ်သွင်းပြီးတဲ့အချိန်ကနေစပြီးတော့ prophet ဆုဂျေဇုဟာကဘာမြေကြီးပေါ်မှာမရှိတော့ဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ကျေးဇူးပြုပြီး April 20ဖတ်ပေးပါအဲ့ဒါနဲ့ပတ်သက်ပြီး April 20အဘယ်သို့နည်းဟုမူကားတမန်တော်တို့မှစ၍ prophet များတည်ဟူသောတိုင်မြင့်အပေါ်၌သင်တို့သည်သက်ဆင်း၍တည်ဆောက်ခြင်းလည်းရှိကြ၏တမန်တော်တို့ prophet တို့ဆိုတာ foundational leader အခြေခံအုတ်မြစ်ခေါင်းဆောင်တွေဖြစ်တယ်မိတ်ဆွေသိပါတယ်အစအဦးတစ်ခုမှာအုတ်မြစ်ဆိုတာတစ်ခါပဲချရတယ်အုတ်မြစ်ဆိုတာနှစ်ခါဘယ်သူမှမချဘူးအုတ်မြစ်နှစ်ခါချမယ်ဆိုရင်ပထမအုတ်မြစ်ကိုဖြတ်ဖို့လိုတယ်ကျွန်တော်ပြောချင်တာပါလေခရစ်တော်သည်တိုက်တောက်အမြစ်ကြောင့်တမန်တော်တွေ prophet တွေဆိုတဲ့ပထမယာစုအသင်းတော်ဖခင်တွေဆိုတာအုတ်မြစ်နဲ့တူတယ်ကျွန်တော်တို့ကြတော့အဲ့အုတ်မြစ်ပေါ်မှာအထက်အဆင့်ဆင့်တည်ဆောက်တဲ့အသက်ကြောင့်မြတ်တွေဖြစ်တယ်ကျွန်တော်ပြောချင်တာ prophet ဆုဂျေဇုဆိုတာတမန်ကျမ်းစာရေးသားလို့မပြီးခင်မှာဖယားရှင်ကတမန်တော်ဝတ္ထုတစ်လျှောက်မှာလဲသုံးခဲ့ပါတယ်ဒါပေမဲ့ဗျာဒိတ်ကျမ်းအခန်းကြီး22ရေးသားပြီးတဲ့အချိန်ကနေစပြီးprophet ဆုဂျေဇုသည်ဆုဂျေဇုအနေနဲ့
မရှိတော့ပါကျွန်တော်မှတ်စုမှာလည်းကျွန်တော်ရေးထားတယ် prophet အရာ prophet ရဲ့ office လို့ခေါ်တဲ့အရာတော့မရှိတော့ဒါပေမဲ့ prophet ရဲ့ function တော့ရှိသေးတယ်ကျွန်တော်ပြန်ပြောမယ် prophet အရာဒီဗျာဒိတ်ကျအခန်းကြီး20နှစ်ရေးပြီးတဲ့အချိန်ကနေစပြီးကဘာမြေကြီးပေါ်မှာမရှိတော့ပါဒါပေမဲ့ prophet လုပ်ငန်းတော့ရှိသေးတယ် prophet လုပ်ငန်းနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းလေးဖော်ပြမယ် prophet လုပ်ငန်းမှာမဟုတ်တဲ့လုပ်ငန်းနဲ့ဟုတ်တဲ့လုပ်ငန်းမဟုတ်တဲ့လုပ်ငန်းကဘာလဲ foretelling prophet လို့ခေါ်တယ် foretelling prophet ဆိုတာကကျွန်တော်တို့မြန်မာမှုပြုတဲ့အခါမှာဒါကျွန်တော်ကိုယ်ပိုင်စကားမဟုတ်ပါဘူးမန္တလေးကသင်းအုပ်ဆရာဖြစ်တဲ့ဆရာတန့်စင်နဲ့ကျွန်တော်မုံရွာသင်တန်းမှာသူနဲ့အတူတူကျွန်တော်တဲတဲ့အခါမှာကျွန်တော်ညီကို2ယောက်ဒီစကားလုံးကိုကျွန်တော်ဆွေးနွေးကြတာ foretelling prophet နဲ့ foretelling prophet ကိုမြန်မာမှုပြုရင်ဘယ်လိုကောင်းမလဲလို့ဆွေးနွေးတဲ့အခါမှာဒါဆရာတန့်စင်ဗမာမှုပြုခဲ့တဲ့စကားလေးကိုကျွန်တော်ကိုးကားပြီးသုံးစွဲပေးချင်တာဖြစ်ပါသူကဘာပြောလဲ foretelling prophet ဆိုတာဘာလဲဆိုရင်ရှေ့ဖြစ်ဟော prophet ဓမ္မဟောင်းမှာတော့တွေ့ရလိမ့်မယ်နော်ဟေရှာယတို့ယေရမိတို့ယေဇကျေလတို့ဒါတွေကဘာလဲရှေ့ဖြစ်ဟော prophet တွေဖြစ်တယ်အနာဂတ်မှာဖြစ်လာမယ့်အရာတွေသူတို့ဟောတာအဲ့တုန်းကကျမ်းစာမရှိသေးဘူးသူတို့ကကျွန်တော်မြင်တယ်ဟောလဲဟောရင်ရေးလဲရေးရင်သူတို့ကရှေ့ဖြစ်ဟောတာရှေ့ဖြစ်ဟော prophet ရှေ့ဖြစ်ဟော prophet ဆိုတာတမန်ကျမ်းစာရေးသားလို့မပြီးခင်တုန်းကတော့ရှေ့ဖြစ်ဟော prophet တွေကိုဘုရားရှင်အမှုတော်ထဲမှာအသုံးပြုခဲ့တယ်။အခုတမန်ကျမ်းစာ66ကျမ်းမှုတ်သွင်းပြီးတဲ့နောက်ပိုင်းမှာဘုရားသခင်ဒီနေ့အသုံးပြုနေတဲ့ prophet ကျွန်တော်ကိုယ်တိုင်လည်း prophet ဆရာဆစိတ်ထိတ်လည်း prophet ဆရာမရူတာဆရာမဖူးဝါမအစဓမ္မဝင်ဆောင်တွေအားလုံးကျွန်တော် prophet တွေပါဒါပေမဲ့ကျွန်တော်တို့ prophet ကဘာ prophet လဲ foretelling prophet foretelling prophet ဆိုတာဘာလဲရှေ့ထုတ်ဟော prophet ရှေ့ထုတ်ဟော prophet ဆိုတာဘယ်လို prophet လဲတမန်ကျမ်းစာအတွင်း၌ဖယားသခင်ရေးသားပြီးသားအရာတွေကိုကျွန်တော်တို့ကယုံကြည်သူများရဲ့အရှိမထုတ်ပြပြီးတော့မှဝေငှကြားပြောတာဒါကရှေ့ထုတ်ပြော prophet ဖြစ်ပါတယ်ချီဆောင်ခြင်းမဖြစ်သေးဘူးချီဆောင်ခြင်းဒီအနာဂတ်မှာဖြစ်မဲ့အရာချီဆောင်ခြင်းအကြောင်းကျမ်းစာမှာပြောတယ်ကျမ်းစာကပြောထားတဲ့ချီဆောင်ခြင်းအကြောင်းကိုကျွန်တော်ကယုံကြည်သူအရှိမထုတ်ပြပြောဆိုခြင်းဟာကျွန်တော်ဒီရှေ့ထုတ်ပြော prophet တယောက်ရဲ့တာဝန်ကိုကျွန်တော်ထမ်းဆောင်နေတာဖြစ်ပါတယ်။ဘေးဒဏ်ကြီးကာလအကြောင်းကျွန်တော်ပြောမယ်ဒါကျွန်တော်ရှေ့ထုတ်ပြောနေတာနှစ်တစ်ထောင်အုပ်စုချင်းကာလအကြောင်းပြောမယ်ကျွန်တော်ရှေ့ထုတ်ပြောနေတာဝန်နဲ့ဆရာကောင်းတာကဒီခေတ်မှာ so called prophet လို့ခေါ်တဲ့မိမိကိုမိမိ prophet လို့ခေါ်ဝေါ်သမုတ်တဲ့တမန်ကျမ်းစာထဲမှာဟာလာမတွေ့ရတဲ့တမန်ကျမ်းစာထဲမှာမတွေ့ရတဲ့ prophet အမျိုးအစားမျိုးတွေ21ရာစုခရိယန်အတိုင်းဝိုင်းထဲမှာကျင်လည်ပေါက်ဖွားနေတာအမတန်မှအံ့ဩစရာကောင်းပါတယ်အံ့ဩစရာကောင်းပါတယ်ဒီခေတ် prophet ဆိုတဲ့အမျိုးတွေကျွန်တော်ကြည့်တဲ့အခါမှာဘေးဒင်ဆရာလိုဖြစ်နေတယ်ဗျလင်မယားကွဲမဲ့ကိစ္စကအစသူများအိမ်တော်ရေးကအစဒါတွေကကျွန်တော်မြင်တယ်personal နဲ့ပတ်သက်တဲ့အရာတွေကဒါနေ့စဉ်ကျွန်တော်တို့ကြိုက်ထမ်းယူတဲ့အခါမှာတန်ရှင်းသောဝိညာဉ်တော်ကကျမ်းစာဖတ်တဲ့ကျွန်တော်တို့တယောက်ချင်းစီကိုပြောပြလို့ရတယ်ကျွန်တော်တို့ရဲ့မှားနေတဲ့အရာတွေကျွန်တော်တို့ဆက်လုပ်ရမယ့်အရာတွေကျွန်တော်တို့ဘုရားသခင်ကကျွန်တော်တို့ကိုတန်ရှင်းသောဝိညာဉ်တော်အားဖြင့် guide လုပ်လို့ရတယ်တဲ့အခုဝမ်းနဲ့ဆရာကောင်းတာပါလေနာမည်ခံမိမိကိုမိမိ prophet လို့ခေါင်းစဉ်တက်ထားတဲ့ဓမ္မဟောင်းကာလလို့ရှေ့ဖြစ်ဟော prophet ပါလို့ကိုတတ်မှတ်ထားတဲ့လူတွေနောက်နောက်စွာပေါ်နေတယ်ဒါအသိတော်တဲ့တကယ်ကြီးမားတဲ့အန်ဒီရဖြစ်ပါတယ်ကျွန်တော်တို့ဘာယုံကြည်လဲဆိုရင်ဒီလူတွေပြောတာကိုမိတ်ဆွေစိတ်ဆွဲလိုက်ရင်ဥပဒံကြောင့်ဥပရောက်သွားနိုင်တယ်ကျွန်တော်တို့ဘာယုံကြည်လဲဆိုရင်ကျွန်တော်ဒီမှာရေးထားတာရှိပါတယ်ယနေ့စိတ်အချရဆုံးနဲ့အပြည့်အစုံအမှန်ကန်ဆုံး prophet မှာတဲ့တမန်ကျမ်းစာကိုယ်တိုင်ပင်ဖြစ်သည် hallelujah ကျွန်တော်ရဲ့ prophet ကကျမ်းစာအုပ်ပဲဖြစ်ပါတယ်ဒါကကျွန်တော်ရဲ့ prophet ပဲကျွန်တော်ရဲ့အနာဂတ်ပဲဖြစ်ဖြစ်ကျွန်တော်ရဲ့ပြစ္ဆုတ်ပံကိုပဲဖြစ်ဖြစ်အားလုံးကိုဒီထိုတမန်ကျမ်းစာတော်မြတ်ကပြောပြပေးနိုင်တယ်ဒီ prophet ပြုချက်ဟာကျွန်တော်ဘဝအသက်တာအတွက်အလုံးချုံဆုံးအချိုမြင်ဆုံးကျွန်တော်ဘဝအသက်တာကိုတရားမှတရားအာမခံချက်ပေးတဲ့ကျွန်တော်ရဲ့ prophet ဖြစ်တယ်
ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာကနိုင်ငံခြားသွားမလားမသွားမလားသိဖို့အတွက် prophecy သွားစရာမလိုတော့ပါဘူး။ Yipray စီလည်းသွားစရာမလိုတော့ပါဘူး။ကျွန်တော်တို့တမန်ကျမ်းစာ၌ဖခင်နဲ့ယင်းဤကျွမ်းဝင်စွာမိတ္တာရဖွဲ့မယ်ဆိုရင်ဓမ္မသစ်ကာလမှာရှိတဲ့ယုံကြည်သူတယောက်ချင်းစီကိုဥပဇေဆရာဒီဟူသောတန်ရှင်းသောဝိညာဉ်တော်ကလက်ရလက်ဝဲလမ်းမမအောင်ကျွန်တော်တို့ကိုတိတိကျကျသေးသေးချာချာတွင်တင်နိုင်နေဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်။ဒါကြောင့်ချက်တော်မိတ်ဆွေဒီခေတ်မှာ prophet လို့ကိုခေါင်းစဉ်တက်ထားတဲ့သူတွေရဲ့စကားကိုတမန်ကျမ်းစာထဲမှာဖျားမှုတ်သွင်းထားတဲ့66ကျမ်းနဲ့ခမ ्या ကညီညချင်းထိုးပြီးအာမင်ထူးနေတယ်ဆိုရင်တော့ဖာရိရှဲဒဇေးကိုမိတ်ဆွေခံစားနေရတာဖြစ်ပါတယ်။အဲကြောင့်ဖာရိရှဲဒဇေးတွေတတိထားရအောင်ဖာရိရှဲဒဇေးကဒီနေ့အသင်းတော်ကိုနီလန်မျိုးစုံနဲ့တိုက်ခိုက်နေတာဖြစ်ပါတယ်။ဒါကိုတတိချက်ကြရအောင်ကျွန်တော်တို့ဒါလေးကိုဒီကုန်းချုပ်ပြီးပြောမယ်21ရာစုအသင်းတော်ဖြစ်မှာ prophet အရာမရှိတော့ပါ prophet လုပ်ငန်းတော့ function အနေနဲ့တော့ရှိပါသေးတယ်အဲ့ဒီ prophet function ဒီလေရှေ့ဖြစ်ဟော prophet ပုံစံမျိုးနဲ့မဟုတ်ဘဲနဲ့ရှေ့ထုတ်ဟော prophet ပုံစံမျိုးနဲ့ဆက်လက်တည်ရှိနေတာဖြစ်ပါတယ်ကျွန်တော်ကိုယ်တိုင်ပင်လေမိတ်ဆွေကိုယ်တိုင်ပင်လေရှေ့ထုတ်ဟော prophet ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်စိတ်အချရဆုံးနဲ့ဘဝအသက်တာကိုလုံခြုံစိတ်ချမှုအပေးနိုင်ဆုံး prophet ကတော့တမန်ကျမ်းစာကို၌ပဲဖြစ်ပါတယ်။ဒါကြောင့်ချစ်တော်မိတ်ဆွေဖာရိရှဲဒဇေးတွေကိုချင်းရှောင်ကြရအောင်။ဖာရိရှဲဒဇေးဆိုတာပါလေသူတော်ကောင်းရောက်ဆောင်တာကျွန်တော်ဝิญญาณကောင်းဆောင်တဲ့လုံခဲ့တဲ့ရက်အနေငယ်ကကျွန်တော်နဲ့မိတ္တာရဖွဲ့တဲ့အခါမှာသူစီကနေကျွန်တော်ပါဝิญญาณကောင်းကြီးမင်္ဂလာခံစားရလဲဆိုရင်ဒီဝိညာဉ်စုကျေးဇူးတွေထဲကတစ်ခုဖြစ်တဲ့စိတ်ဝိညာဉ်တွေကိုပိုင်းခြားတတ်တဲ့စုကျေးဇူးပေါ့သူကဘာပြောလဲဆိုတော့လူတစ်ယောက်ရဲ့မျက်လုံးကိုကြည့်တာလေတဲ့ဒီလူအမှန်တိုင်းပြောနေလားလိန်နေလားဆိုတာအကုန်လုံးသိလို့ရတယ်တဲ့ဘာလို့ဆိုရင်မျက်စိဆိုတာနှလုံးသားရဲ့ပဒင်းပေါက်ဖြစ်တာ哦ဒါကျွန်တော်ဒီနေ့ပြောချင်တာပါလေမိတ်ဆွေအထဲမှာရှိနေတဲ့အရာတွေကိုမိတ်ဆွေလိန်ထားလို့မရဘူးဗျာလိန်ထားလို့မရဒီအရာတွေကမိတ်ဆွေရဲ့နေ့စဉ်အသက်တာတွာလာကျင်လည်မှုမှာထင်ဟပ်နေမှာဖြစ်တယ်ဒါကြောင့်ကျွန်တော်ပြောချင်တာကဖျားသားမိများအနေနဲ့ဘာလုပ်ဖို့လိုလဲဆိုရင်ကျွန်တော်တို့ရိုးသားကြရအောင်ဘုရားသခင်ရှေ့မှာဖြူစင်ဖြောက်မှတ်ရအောင်ဘုရားသခင်ရှေ့မှာရှိတဲ့ကျွန်တော်တို့ရဲ့ပဂတိအသက်တာနဲ့လူရှေ့မှာရှိတဲ့ပဂတိအသက်တာကိုကျွန်တော်တို့ဟာလားတထက်သေးကျွန်တော်တို့ဖော်ပြကြရအောင်ဖာရိရှဲတွေလို့မလုပ်ပါနဲ့ဖာရိရှဲတွေကမုတ်ဆိုးမအိမ်ကိုလူတယ်လူရှေ့ရောက်တဲ့အခါမှာစောစောကသူလှုပ်ထားတဲ့အပြစ်မရှိသလိုပုံစံနဲ့ရှီလျားတဲ့ပထနာပြုတ်ပြီးတော့မှသူ့အပြစ်ကိုသူဖုံးတယ်တနည်းအားဖြင့်ဖာရိရှဲဆိုတာသူတော်ကောင်းရောင်ဆောင်တဲ့အလေးထားဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီတစည်းကိုကျွန်တော်တို့ရှောင်ဖို့လိုပါတယ်နောက်တစ်ခုကကျွန်တော်တို့ဘာရှောင်ဖို့လိုလဲဆိုရင်နှုတ်ပြောအစင်လာကိုကျမ်းစာနဲ့တရံထဲထားတတ်တဲ့ဟာလားတရားဟောဆရာတွေရဲ့အဆိုအမိန့်တွေဟာလားနာမည်ခံ prophet တွေရဲ့ပြောထားတဲ့စကားတွေကိုကျမ်းစာရဲ့အခွင့်အာဏာနဲ့တရံတစားထဲထားခြင်းဟာခစ်တဲ့ဖာရိရှဲဒဇေးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနောက်တစ်ခုကျွန်တော်ကြည့်ရအောင်နောက်တစ်ခုတော့ကျွန်တော်ဘယ်လိုတတ်ထားပေးခြင်းလဲဆိုရင်ဇတ်တုကေဒဇေးမာသဲ16:6ဖတ်ပေးပါမာသဲ16:6ဖတ်ပေးပါယေရှုကလည်းပါရိရှဲနဲ့ဇဒုကဲတို့၏တစေကိုတတိနှင့်ကျင့်ဆောင်ကြလော့ဟုမိန့်တော်မူဇတ်တုကေဒဇေးကတော့ဘယ်လိုလဲဆိုရင်အကျိုးအကြောင်းစင်ကြင်မှုကိုသူတို့ကဘာလို့လဲဆိုရင်အဓိကထားတာမာသဲ22 23ကနေ33
23 လောက်ပဲဖတ်လိုက်ပါ 他妙ရှင်ပြန်ခြင်းမရှိဟု၍အယူရှိသောစတုကဲတို့သည်ထိုနေ့၌အထံတော်သို့ချီကပ်၍အရှင်ဖျားမြို့မြတိကာတာမရှိပဲတည်လျင်သူ၏မယားကိုသူညီသိမ်းယူ၍ကိုအမျိုးမပြတ်ဆက်နွယ်စေဟုမောရှင်စီရပါသည်ဟုတ်ပြီဇတ်တုကဲအကြောင်းကိုကျွန်တော်အနည်းငယ်ဖော်ပြပေးချင်ပါတယ်ဇတ်တုကဲတွေကဘလို့လူမျိုးတွေလဲဆိုရင်ကျွန်တော်ဖော်ပြမယ်နော်ဖာရိရှဲကတော့ဓမ္မဟောင်းကျမ်းအားလုံးကိုဖျားစကားအနေနဲ့ယုံတယ်ဇတ်တုကဲကြတော့မောရှေရေးတဲ့ကထွဝတ်တော်တရားဟောဆိုတဲ့9ကျမ်းကိုသာဖျားစကားအဖြစ်ယုံကြည်တဲ့သူတွေဖြစ်ပါတယ်နောက်ဇတ်တုကဲတွေကဝိပုရာကျမ်းထဲမှာဖော်ပြတဲ့ Levitical purity လို့ခေါ်တဲ့ဝိပုချင်းဆိုင်ရာတန့်ရှင်းခြင်းကိုခိုင်ခိုင်မာမာယုံကြည်တဲ့သူတွေဖြစ်တယ်။နောက်သူတို့ကဖာရိရှဲတွေထဲဆိုင်ရင်ပိုပြီးလက်တွေ့ကျလက်တွေ့ဆန်တယ်လို့ပြောလို့ရတဲ့သူတွေဖြစ်။ဆိုလိုချင်တာဒီလူတွေကတမန်ကျမ်းစာထက်သူတို့ရဲ့အကျိုးအကြောင်းဆက်ဆက်တွေးတောနိုင်မှုစွမ်းအားကိုရှေ့တန်းတင်တဲ့သူတွေဖြစ်တယ်။ကျမ်းစာကပြောတိုင်းသူတို့လက်မခံဘူးဗျာ။ကျမ်းစာကပြောတဲ့ဟာဟုတ်ဤလို့မဟုတ်ဤလို့ဆိုတော့သူတို့အုံနောက်နဲ့ကြိုးချောင်းဆင်ကျင်ပြီးတော့တွေးတောပြီးမှသူတို့ကကောက်ချက်ချတာဖြစ်တယ်။အဲ့တော့ဒီဖာရိရှဲတွေဇတ်တုကဲတွေကရှင်ပြန်ထမြောက်ခြင်းကိုလုံးဝမယုံဘူးသူတို့ကရှင်ပြန်ထမြောက်ခြင်းကိုမယုံပါ။ကောင်းကင်တမန်နဲ့နတ်ဆိုးဝင်ကြီးဆိုးတွေရှိတာကိုလည်းသူတို့လုံးဝမယုံပါဇတ်တုကဲတွေကဘာလို့မယုံလဲသူတို့ကအကျိုးအကြောင်းကိုစင်ကျင်တွေးတောတတ်လို့ဖြစ်ပါတယ်အဲကြောင့်ခုနကတော့ဖတ်သွားတဲ့မဿဲ23ပေါ့နော်ရှမသက်ခရစ်ဝင်ကျမ်းအခန်းကြီး23မှာသူတို့ခရစ်တော်စီရောက်လာတယ်ခရစ်တော်စီရောက်လာပြီးတော့မှသူတို့ဘာလာပြောလဲသူတို့ကထမြောက်ခြင်းကိုမယုံတဲ့အတွက်ကြောင့်ခရစ်တော်သူတို့ကထောင်ချောက်ဆင်ချင်တာလူတယောက်ဟာတဲ့မိမယူတယ်တဲ့အဲ့လူဆုံးသွားတယ်တဲ့ယူဒလူမျိုးတွေမှာဘာထုံးစံရှိလဲဆိုရင်အကိုဆုံးသွားရင်အကိုရဲ့ကြံခဲ့တဲ့ဇနီးတဲ့ကိုမကြီးကိုအကြီးဆုံးညီကပြန်လက်ထပ်ရတယ်လက်ထပ်ပြီးမွေးလာတဲ့ပထမဆုံးသားကိုအကိုနာမည်နဲ့မှဲ့ရတယ်အကိုရဲ့မျိုးရိုးအနေနဲ့သတ်မှတ်ပေးရတယ်ဒါသူတို့ရဲ့ထုံးစံအဲ့ဒါသူကဘာပြောလဲမိမတယောက်ကယောက်ျားယူတယ်တဲ့သူယောက်ျားဆုံးသွားတယ်တဲ့သူယောက်ျားဆုံးသွားတော့နောက်ထပ်ဒုတိယညီကသူ့ကိုပြန်ယူတယ်တဲ့သူလည်းထပ်ဆုံးတယ်တဲ့တတိယညီဇရုထညီအဲ့လိုနဲ့ယူလိုက်တာညီကို9ယောက်တောက်လျှောက်ဆုံးတယ်ညီကို9ယောက်လုံးဆုံးပြီးတဲ့ခါမှာဒီညီကို9ယောက်လုံးနဲ့အိမ်တော်ပြုတဲ့အမျိုးသမီးပါဆုံးသွားတယ်အဲ့ဇတ်တုကဲတွေကယေရှုဖျားကိုပါမေးတယ်ရှင်ပြန်ထမြောက်ရာနေ့ရက်မှာဒီမိန်းမဟာနံပါတ်1ကနေနံပါတ်9အထိရှိတဲ့ညီအကို9ယောက်မှာဘယ်ညီအကိုရဲ့မိန်းမဖြစ်မလဲဒါကြတော့သူတို့ကရှင်ပြန်ထမြောက်ခြင်းကိုမယုံတဲ့အတွက်ကြောင့်ဒီလိုပောက်ကရမေးခွန်းသူတို့မေးတာခရစ်တော်ကလည်းခဲတစ်လုံးနဲ့ငှက်နှကောင်ပြစ်လိုက်တယ်ရှင်ပြန်ထမြောက်ခြင်းမယုံတဲ့ဇတ်တုကဲတွေကောင်းကင်တမန်မယုံတဲ့ဇတ်တုကဲတွေကိုယေရှုဖျားပါပြောလိုက်တယ်ထမြောက်ရာနေ့ရက်မှာလက်ထပ်ထိန်းများတာတွေပါမရှိတော့ဘူးတဲ့အားလုံးကကောင်းကင်တမန်ကဲ့သို့ဖြစ်မယ်လူဆိုတာ race အမျိုးအနွယ်ဆိုတာလက်အင်္ဂါပါတယ်လိမ်မှုကိစ္စပြုတ်ပြီးတော့မျိုးပွားနိုင်တယ်လူဆိုတာကောင်းကင်တမန်ကျတော့ company ဆိုတာကောင်းကင်တမန်ကကိန်းသေးစကြဝဠာထဲမှာကောင်းကင်တမန်3တန်းရှိတယ်ဆိုရင်ရှေ့ကဘာအဆက်ဆက်ကလည်းကောင်းကင်တမန်3တန်းပဲနောက်ကဘာအဆက်ဆက်လည်းကောင်းကင်တမန်3တန်းပဲကောင်းကင်တမန်မှာလိမ်အင်္ဂါမရှိပါကောင်းကင်တမန်ကဲ့သို့လို့ပြောတဲ့အခါမှာကောင်းကင်တမန်တွေမှာလက်ထပ်တာတွေကိုဝင်ဆောင်တာတွေကလေးမွေးတာဒါတွေမရှိဘူးပြောချင်တာပါလေရှင်ပြန်ထမြောက်ရာနေ့ရက်မှာထိုအမျိုးသမီးပဲဖြစ်ဖြစ်ထိုအမျိုးသမီးနဲ့အသက်ရှင်စဉ်အခါလက်ထပ်ခဲ့တဲ့ညီကို9ယောက်ပဲဖြစ်ဖြစ်ထာဝရကောင်းကင်နိုင်ငံရောက်တဲ့အခါမှာလင်းစိတ်သားစိတ်မယားစိတ်မရှိတော့ဘူးဗျတတ်မဲ့တဲ့စိတ်တွေဆွဲလန်းတဲ့စိတ်တွေလက်ထပ်ခြင်းတဲ့စိတ်တွေပေါင်းသိအတားတွေမရှိတော့ဘူးအားလုံးကကောင်းကင်သားများကဲ့သို့ဖြစ်မယ်ဆိုတာအရှင်ရှုဖြည့်ခြင်းအဖြစ်အရှင်ရှုဘာကိုယဉ်ညွှန်းလဲရှင်ပြန်ထမြောက်ခြင်းလည်းရှိတယ်ကွာကောင်းကင်တမန်လည်းရှိတယ်ကွာဆိုပြီးတော့မှသူ့ကိုထောင်ချောက်ဆင်ပြီးမေးခွန်းလာမေးတဲ့ဇတ်တုကဲတွေကိုအရှင်ရှုကဒီ
ဒီအဖြေစကားအဖြစ်ကျွန်တော်ဆော့ဆော့ပြောသလိုခဲတစ်လုံးနဲ့အရှင်ရှုကငှက်နှစ်ကောင်ပြစ်လိုက်သလိုပဲအရှင်ရှုကထမြောက်ခြင်းရှိတယ်ဆိုတဲ့အဖြေကိုလည်းပေးသလိုကောင်းကင်တမန်ရှိတယ်ဆိုတဲ့အဖြေကိုလည်းအရှင်ရှုကပေးလိုက်တာဖြစ်ပါတယ်ဟုတ်ပြီနော်နောက်ပြီးတော့ဇတ်တုကဲတွေကဘာလုပ်လဲဆိုရင်သူတို့က liberalism ဆိုတာဇတ်တုကဲတွေကလွတ်လပ်စွာတွေးခေါ်တယ်ပထမကသူတို့ကအကျိုးအကြောင်းကိုစဉ်းစားတော့အကျိုးအကြောင်းစဉ်းစားဆိုတဲ့အခါမှာသူတို့စဉ်းစားပါလိမ့်မယ်ဟုတ်လားဒီမိန်းမကယောက်ျား9ယောက်ယူတယ်အဲ့ယောက်ျား9ယောက်လည်းသေမယ်ဒီမိန်းမလည်းသေမယ်10ယောက်လုံးသေမယ်ထားနောက်တဲ့အခါမှာဘယ်လိုလုပ်ကြမလဲအဲ့9ယောက်လုံးကဒီမိန်းမကိုဝိုင်းတူးကြမလားဒီမိန်းမကပဲဒီ9ယောက်ထဲကသူ့ယောက်ျားဘယ်သူဆိုတာရွေးချယ်မလားဒါသူတို့က logical ကြကြယုတ်တိဗေဒကြကြသူတို့စဉ်းစားတာဒီနေ့ချက်တော်မိတ်ဆွေတမာကျမ်းစာဆိုတာလူအုံနောက်နဲ့ယုတ်တိဗေဒကြကြစဉ်းစားလို့ရတဲ့စာအုပ်မဟုတ်ဘူးနော်စာအုပ်မဟုတ်ဥပမာဗျာမောရှေကကဘာဦးကျမ်းကိုရေးတယ်ဒါကမောရှေကလူဖြစ်လာတာထွတ်မြောက်ကျမ်းမှာလူဖြစ်လာတာသူမမွေးခင်ဟောအရှိအေဒင်ဥယျာဉ်ကလေးကဖြစ်တဲ့အရာတွေကိုမောရှေဘယ်လိုရေးနိုင်မလဲလူအနေနဲ့စဉ်းစားတာဒါပေမဲ့တန်ရှင်သောဝိညာဉ်တော်ရဲ့ဖွင့်ပြခြင်းနဲ့မောရှေရေးနိုင်ပါတယ်ကဘာဦးကျမ်းကိုမောရှေရေးတာတချို့ကလက်မခံဘူးဘာလို့လက်မခံလဲယုတ်တိဗေဒကြကြဇတ်တုကဲများကဲသို့ကြိုးချောင်းဆက်ပြီးစဉ်းစားတာမဖြစ်နိုင်ဘူးဖြစ်နေတယ်နောက်မောရှေကတရားဟောရာကျမ်းရဲ့အဆုံးမတက်ခင်မှာဆုံးသွားတယ်ဗျာတချို့ကပြောတယ်မောရှေဆုံးပြီးမှတရားဟောရာကျမ်းကိုဆက်ရေးနေတာတွေ့ရတဲ့အတွက်ကြောင့်တဲ့ဘလို့ဖြစ်နိုင်မလဲတဲ့မသေးခင်ကနေကြိုရေးတာလားယနေ့ချက်တော်မိတ်ဆွေဒါတွေအားလုံးမောရှေမဖြစ်ခင်မရှိခင်ကဖြစ်တဲ့အဖြစ်အပျက်တွေကိုလည်းရေးလို့ရအောင်မောရှေသေပြီးမှနောက်ဖြစ်လာမယ့်အဖြစ်အပျက်တွေကိုလည်းရေးလို့ရအောင်ဘုရားအကုန်လုံးလုပ်နိုင်တယ်ဘုရားရှင်အကုန်လုံးလုပ်နိုင်တယ်ကျွန်တော်တခါကျရင်အပြူကညာကမွေးဖွားတာဖြစ်နိုင်ပါမလားခရစ်တော်ရေပေါ်မှာလမ်းလျှောက်တာဖြစ်နိုင်ပါမလားယောနာကိုငါးကြီးမျိုးတာဖြစ်နိုင်ပါမလားအေဒုံပင်လယ်နှချမ်းကွဲတာဖြစ်နိုင်ပါမလားကျွန်တော်ကြားကြောင်တက်တုန်းကကြားဘူးတယ်ဗျသူတို့ကဘာပြောလဲဆိုတော့ဣသေလလူမျိုးတွေဗြိဉ္စီတစ်တာထမ်းပြီးတော့ယော်ဒန်မြစ်ကိုကူးတာကမထူးဆန်းဘူးတဲ့ဘာလို့လဲဆိုရင်တဲ့ယော်ဒန်မြစ်ရေဟာတဲ့အဲ့လိုမျိုးနှစ်နည်းနည်းကြာရင်တစ်ခါတော့ရက်လေရထရှိတယ်တဲ့အံ့ဩစရာကောင်းတာတဲ့ယော်ဒန်မြစ်ရေရက်တဲ့အချိန်မှာအစ္စရေးလူမျိုးတွေဖြတ်တဲ့အချိန်နဲ့ကွက်တိဖြစ်တာကမှအံ့ဩစရာတဲ့ဒါကျမ်းစာကိုသိပ္ပံပညာနဲ့တက်တည်ထူဖို့ကြိုးစားတဲ့သူတွေရဲ့ဖွင့်ဆိုမှုဖြစ်ပါကျွန်တော်တို့ဘာယုံကြည်လဲယော်ဒန်မြစ်ရေရက်တက်လားမရက်တက်လားဒါတက္ကန္တသေချာတာတစ်ခုကတော့ယော်ဒန်မြစ်ရေဘလောက်ပဲကြီးအေဒုံပင်လေဘလောက်ပဲရှန်ဖယားတကူတော်ကချက်ချင်းလက်ငင်းရက်အောင်ဖွဲအောင်လုပ်နိုင်တယ်ဆိုတော့ကျွန်တော်တို့ကျမ်းစာကဖော်ပြတဲ့အတိုင်းရိုးရိုးရှင်းရှင်းလေးကျွန်တော်တို့လက်ခံဖို့အမတန်မှအရေးကြီးပါတယ်ကဲဖာရိရှဲတွေကလွတ်လပ်စွာတွေးခေါ်တယ်ကျွန်တော်ကြည့်ရသူတို့ကလွတ်လပ်စွာတွေးခေါ်တယ်ဇတ်တုကဲတွေကလွတ်လပ်စွာတွေးခေါ်တယ်ကျွန်တော်တွေ့ဘူးတဲ့ဇတ်တုကဲဒဇေးတချို့ကိုကျွန်တော်ဖော်ပြပေးခြင်းပါတယ်2008-2009မှာကျွန်တော်ကျမ်းအကြောင်းမှာအစီခံနေတဲ့ကာလမှာကျမ်းစာကျောင်းသူကျောင်းသားတချို့နဲ့မုံရွာကျင်းနီမိုင်းမန္တလေးနော်105မိုင်မူဆယ်နောက်ကုတ်ခိုင်လာရှိုးအဲ့ဘက်မှာကျွန်တော်ဥဆောင်ပြီးတော့မှအေဝံဂေလိထွက်ခဲ့ပါတယ်ဖြစ်ကျွန်တော်မြို့တစ်မြို့ရောက်တဲ့အခါမှာနာရေးကိစ္စတစ်ခုနဲ့ကျွန်တော်တို့ကြုံပါတယ်အဲ့နာရေးမှာကျွန်တော်တို့မရောက်လာခင်ညမှာနေမြေခံအသင်းတော်ကသင်းအုပ်ဆရာကဓမ္မဒေသနာနှစ်သိမ့်အစည်းအဝေးမှာဝေငှထားပြီးသားဖြစ်တယ်ကျွန်တော်ရောက်ပြီးနောက်တစ်ရက်မှာဘာအစီအစဉ်ရှိလဲဆိုရင်အောက်မေ့ပွဲပဲပြောမှာပေါ့အောက်မေ့ပွဲအစီအစဉ်မှာအဲ့မှာ
အိမ်ရှင်ဖိတ်ထားတဲ့ဓမ္မဝန်ဆောင်တချို့နဲ့တွေ့ပါတယ်အဲ့မှာသူတရားဟောတယ်တရားဟောတဲ့အခါမှာသူကဘာပြောလဲဆိုတော့အပြစ်သားဆိုတာမရှိဘူးတဲ့အပြစ်သားဆိုတာမရှိပါဘူးတဲ့ကျွန်တော်မြင်ပါတယ်နေမြေခံသိမ်းအောင်ဆရာကပြီးခဲ့တဲ့ညမှာလူအပေါင်းတို့ဒီအာဒံအဖြစ်ပေခြင်းတို့ရောက်ပြီးနီးတူလူအပေါင်းတို့ဒီအာဒံအဖြစ်အပြစ်တို့ရောက်ပြီးနီးတူဆိုပြီးပြောခဲ့ပါလိမ့်မယ်လူတိုင်းအပြစ်သားဆိုတာပြောခဲ့ပါလိမ့်မယ်အဲ့ဒါကိုဒုတိယနေ့မှာဓမ္မဒေသနာဝင်ကားတဲ့ပုဂ္ဂိုလ်ကပြန်ခြေဖြတ်ချင်တယ်နဲ့တူတယ်သူကဘာပြောလဲအပြစ်သားဆိုတာမရှိပါဘူးတဲ့အာဒံအေဝါကောင်းမကောင်းသိကြအောင်အပင်အတီစားလိုက်လို့အပြစ်သားမဖြစ်သွားပါဘူးတဲ့အာဒံအေဝါကောင်းမကောင်းသိကြအောင်အပင်အတီစားလိုက်ခြင်းအဖြစ်ဘာပဲဖြစ်လာလဲဆိုရင်အပြစ်များတဲ့ဖျားသားပဲဖြစ်သွားတာလက်တလုံးကြားနော်လက်တလုံးကြားတမန်တရားကိုကျမ်းစာကဘာပြောလဲအလုံးအပြစ်သားပဲလေမွေးစားကားပဲအပြစ်ပါလဲရှိပါ၏အမိဝမ်းထဲမှာပရိသေရီယူပြီးအပြစ်ဆွဲအလုံးကစင်းတော့အပြစ်သားတော့ဘာပြောလဲအာဒံအေဝါကောင်းမကောင်းသိကြအောင်အပင်အတီစားလို့အပြစ်သားမဖြစ်ပါဘူးတဲ့အပြစ်များတဲ့ဖျားသားတွေပဲဖြစ်သွားတာအဲ့ဒါပါလေ liberalism လက်လက်စွာတွေးတာတို့ကကျွန်တော်ရဲ့ခံစားချက်တွေကျွန်တော်ရဲ့တွေးခေါ်မှုတွေအားလုံးကိုနှုတ်ကပတ်တော်ပေါ်မှာပဲအခြေပြုစေချင်တယ်ကျွန်တော်မကြာခဏပြောပါလေတမန်ကျမ်းစာဆိုတာ၄တောက်ရှိတဲ့အရာဝတ္ထုနဲ့တူတယ်ကျွန်တော်ရဲ့စိတ်ခံစားချက်ဆိုတဲ့ feeling ဟာလုံးဝနဲ့သဘောတဘာဝရှိတယ်တမန်ကျမ်းစာအပေါ်မှာကျွန်တော်ရဲ့စိတ်ခံစားချက်ကိုတင်မယ်ကျွန်တော်ရဲ့စိတ်ခံစားချက်အပေါ်မှာကျွန်တော်ယုံကြည်ခြင်းကိုတင်မယ်ဆိုရင်စိတ်ခံစားချက်ဟာလှုပ်ရှားနိုင်တယ်ရွေ့လျားနိုင်တယ်မတည်ငြိမ်နိုင်တဲ့အတွက်ကြောင့်ကျမ်းစာအပေါ်မှာမတင်ထားဘဲနဲ့စိတ်ခံစားချက်ပေါ်မှာတင်ထားတဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာစိတ်ခံစားချက်ပေါ်လိုက်ပြီးတော့မှအတက်အကျရှိနိုင်တယ်ပျောက်ပြက်နိုင်တယ်ဒါပေမဲ့တမန်ကျမ်းစာဆိုတဲ့အောက်ခံအခိုင်အမာ foundation ပေါ်မှာကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုတင်မယ်ကျွန်တော်ယုံကြည်ခြင်းပေါ်မှာကျွန်တော်တို့ရဲ့စိတ်ခံစားချက်ကိုတင်နေဆိုရင်တမန်ကျမ်းစာဒီခိုင်မာတဲ့အတွက်ကြောင့်ခိုင်မာတဲ့တမန်ကျမ်းစာမရွေ့လျားတဲ့တမန်ကျမ်းစာပေါ်မှာတင်ထားတဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းဒီတည်ငြိမ်တယ်လို့ထိုယုံကြည်ခြင်းရဲ့အပေါ်မှာရှိတဲ့စိတ်ခံစားချက်ဟာလေယုံကြည်ခြင်းရဲ့ပဲ့ကန်ထင်းချောင်းခြင်းကိုခံရတဲ့အဆုံးမရောက်တဲ့ဖောက်ပြန်မဖြစ်တဲ့တည်ငြိမ်တဲ့စိတ်ခံစားချက်ဖြစ်မယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဆိုတော့ကျွန်တော်ပြောခဲ့ပြီးပြီကျမ်းစာပေါ်အခြေမခံမဲ့နဲ့ကိုယ့်အကိုရှောက်တွေးတာအပြစ်များတဲ့ဖျားသားလို့တွေးတာအဲ့ဒါပါလေဇတ်တုကဲတစီနောက်တစ်ခုကတော့ကျွန်တော်တရားဟောချက်တစ်ပုဒ်ကြားဘူးတာပါအဲ့ဒါဘာလဲဆိုရင်သူကဘာတရားဟောလဲဆိုတော့မှန်တယ်တဲ့လူတွေအားလုံးဟာတဲ့အာဒံကနေအပြစ်ပါလာတယ်တဲ့အာဒံကြောင့်လူသားတွေအပြစ်သားဖြစ်တယ်ဒါပေမဲ့အဲ့ဒီအာဒံကြောင့်လူသားတွေအပြစ်သားဖြစ်တယ်ဆိုတာနောအေးလက်ထက်ရေလွှမ်းမိုးခြင်းမတိုင်ခင်ကပဲတဲ့အာဒံကြောင့်အပြစ်သားဖြစ်တဲ့အပြစ်သားတွေကိုတဲ့နောအေးလက်ထက်မှာကဘာမြေကြီးကိုရေလွှမ်းမိုးခြင်းအဖြစ်ဖယားသခင်ကတစခန်းရလိုက်ပြီတဲ့ဆိုလိုချင်တာပါလေကဘာကြီးကိုရေလွှမ်းမိုးခြင်းအဖြစ်ဘုရားသခင်တန်ရှင်းရေးလုပ်တဲ့အခါမှာအာဒံကြောင့်အပြစ်သားဖြစ်လာတဲ့ဇလံအလုံးအဆုံးသတ်သွားပြီဒါကြောင့်တဲ့အခု21ရာစုခေတ်မှာအာဒံကြောင့်အပြစ်သားဖြစ်တယ်ဆိုတာမရှိတော့ဘူးတဲ့ကို့အပြစ်ကြောင့်ပဲအပြစ်သားဖြစ်တာတဲ့ဒါလေ liberalism ဖြစ်ပါတယ်ကျမ်းစာကိုလွတ်လပ်စွာတွေးတာအရင်ကြောက်ဖို့ကောင်းတယ်နော်အရင်ကြောက်ဖို့ကောင်းတယ်အဲ့ဒီလှည့်စားမှုတွေထဲမှာအဲ့ဒီဒဇေးတွေကိုခရိယန်တွေဘယ်နှယောက်မြောင်စားပြီးနေပြီလေကျွန်တော်အရင်စိုးရိမ်နေပပလေးနော်ပပလေးပြောသွားတာပပလေးပဲဒါမဲ့အဲ့တုန်းကတရားဟောပွဲမှာရှိတဲ့အဲ့တုန်းက3လသင်တန်းကာလဆို3လသင်တန်းမှာတက်ရောက်နေတဲ့သင်တန်းသူသင်တန်းသားတွေကိုကျွန်တော်နောက်တစ်ရက်စာသင်တဲ့ခါမှာပြန်မေးတဲ့ခါမှာကျောင်းသူကျောင်းသားတွေကသိတယ်ဗျအဲ့နှုတ်ကပတ်တော်ထဲမှာတမာတရားနဲ့လွဲချော်တဲ့အချက်ဟာဘယ်အချက်မှသူတို့ကောင်းကောင်းသိတယ်ဒါလည်းပြောမယ်ဆိုရင်ဇတ်တုကေတစီပါကျမ်းစာထဲမှာဗာပြောလေလူအပေါင်းတို့သည်အာဒံအားဖြင့်သေခြင်းသို့ရောက်တည်ဤတူလို့ပြောတာအကယ်၍
ထိုဓမ္မဝန်ဆောင်ဝေငှတဲ့တရားဟောချက်ကိုကျွန်တော်တို့ကအာမင်ထူပြီးအတည်ပြုမယ်ဆိုရင်ယောမ9:2တို့နော်တစ်ကော15:22တို့ကိုတမန်ကျမ်းစာထဲကကျွန်တော်တို့ဖယ်ရှားပြစ်ဖို့လိုပါတယ်တမန်တော်ရှင်ပေါလုဓမ္မသစ်မှာပြောထားတဲ့အရာအားလုံးမှာမုတာလို့ပြောရတော့မှာဖြစ်ပါတယ်ကျွန်တော်ပြောချင်တာပါလေအဲ့ဒါဒီဇတ်တုကေတစီဖြစ်ပါတယ်ကဲနောက်တစ်ခုအဲ့ဒါတော့ကျွန်တော်နဲ့အမတန်မှယဉ်နီးတယ်ကျွန်တော်ဝิญဉ်ပိုင်းဆိုင်ရာသားလို့ပဲပြောရမှာပေါ့ကျွန်တော်ထက်တော့အသက်တော်ကြီးတယ်ခန္ဓာကိုယ်အသက်တော်ကျွန်တော်အဖေရွယ်လောက်ရှိတယ်သူဟာဘာလုပ်လဲဆိုတော့တနေရာမှာဓမ္မပညာသွားသင်ပါတယ်ဓမ္မပညာသင်လာရင်းနဲ့ तू ကတရက်မှာကျွန်တော်ဘာလာပြောလဲသူပြောတဲ့စကားရှိတယ် तू ကကျွန်တော်ဘာပြောလဲဆရာကြီးတော့ကျေးဇူးတော်ကာလလို့ပြောတာဒီကျေးဇူးတော်ကာလမှာတဲ့ခရစ်တော်ကိုယုံမှကောင်းကင်ရောက်တယ်ဆိုတာမဟုတ်ဘူးလို့ကျွန်တော်သင်ကြားခံရတယ်တဲ့သူလည်းအဲ့ဒါကိုခက်ယုံချင်လားတော့မပြောတတ်ဘူးဆရာစဉ်းစားကြည့်လေတဲ့ဓမ္မဟောင်းမှာအာဗြဟံပဲဖြစ်ဖြစ်မောရှေပဲဖြစ်ဖြစ်နောအေးပဲဖြစ်ဖြစ်ဒါဝိဒ်ပဲဖြစ်ဖြစ်ရှောလမုန်ပဲဖြစ်ဖြစ်သူတို့ဘယ်နှယောက်ကယေရှုကိုယုံခဲ့လို့လဲတဲ့သူတို့တရားမှယေရှုကိုမယုံပါဘူးတဲ့ဒါပေမဲ့သူတို့အားလုံးဖျားသားဖြစ်တာပဲတဲ့ဒါကြောင့်ဓမ္မဟောင်းမှာတော့မှအရှင်ယေရှုကိုမယုံဘဲနဲ့ဖျားသားသမီးဖြစ်နိုင်တယ်ဆိုရင်အခုအသင်းတော်ခေတ်ကျေးဇူးတော်ကာလမှာကောအရှင်ယေရှုကိုမယုံဘဲနဲ့ဖျားသားဖြစ်နိုင်တဲ့နီလန်နီးစဉ်မရှိနိုင်ဘူးလားဆရာတဲ့ဒါလည်း liberalism ဖြစ်ပါတယ်လွတ်လပ်စွာတွေးခေါ်တဲ့ဇတ်တုကေတစေးတွေဒါရ21ရာစုယုံကြည်သူတွေကိုနီလန်မျိုးစုံနဲ့တိုက်ခတ်နေတာဖြစ်ပါတယ်ဒါကျွန်တော်မိတ်ဆွေဒီနေ့ဗာပြောပြချင်တယ်ကျွန်တော်တို့ဒီတစေးတွေကိုတတိထားဖို့လိုပါတယ်ကျွန်တော်တို့ဗာပြောချင်အဲ့လိုတုံတင်တဲ့လူကိုတစ်ချိန်တစ်ခါမသိဘဲနဲ့အိမ်မှာဖိတ်မိတော့မှဒုတိယတစ်ချိန်တော့မဖိတ်ပါနဲ့တော့မိတ်ဆွေအတွက်မင်္ဂလာဖြစ်မှာမဟုတ်ဘူးတော့မင်္ဂလာမဖြစ်နိုင်ဒါကြောင့်ရှောင်းပါရှားပါ Just a moment ရောက်တတိချက်ဖို့အတွက်ကျွန်တော်တိုက်တွန်းဖော်ပြပေးခြင်းပါတယ်ကဲဒါဆိုရင်ကျွန်တော်တို့ဆက်သွားရအောင်နံပါတ်3က hero disease ကိုကျွန်တော်ဖော်ပြခြင်းပါတယ်နံပါတ်3Hero တစီးကမာကုရှစ်14-15ပြန်ဖတ်ပေးပါဘယ်လိုဒီမုတ်ကိုယူချင်းကမေးရကြတဲ့ပြီလေပေါ်မှာသူတို့နိုင်မုတ်လုံးနေတာရှိကိုရောကလည်း Paris Share ရဲ့တစ်စေးကိုလည်းကောင်း Hero ရဲ့တစ်စေးကိုလည်းကောင်းတတိနဲ့ချင်းချောင်ကြတော့သိညတ်တော့ပြီ Hero တစီးဆိုတော့ materialism ရုပ်ဝါဒသမားတွေဖြစ်တယ်အဲ့ဒါလေးကျွန်တော်အသေးစိတ်ရှင်းပြချင်ပါတယ် Hero တစေးဆိုတာရုပ်ဝါဒသူတို့ကဘယ်လိုမျိုးလဲဆိုရင်ဖယားသခင်ကြည်ဝင့်ဆိုင်ရာဥပဒေအထက်၌အရက်ဘက်ဥပဒေကိုချီးမြှောက်ခြင်းကျွန်တော်ပြန်ရေးချင်ပါတယ်ဖယားသခင်ကြည်ဝင့်ဆိုင်ရာဥပဒေအထက်၌အရက်ဥပဒေကိုချီးမြှောက်ခြင်းဖယားသခင်ကြည်ဝင့်ဆိုင်ရာဥပဒေအထက်၌အရက်ဥပဒေကိုချီးမြှောက်ခြင်းတမန်ကျမ်းစာထဲမှာဟေရုဆိုတာတကယ်တော့လူနာမည်မဟုတ်ပါဘူးဟေရုဆိုတာ title တစ်ခုဖြစ်ပါတယ်ဘွဲ့နာမတစ်ခုဖြစ်ပါတယ်မှာကျမ်းစာထဲမှာပါနော် Herod the Great Herod Agrippa Herod Antipa အဲ့ဒီ the Great တို့ Antipa တို့ Agrippa တို့ဆိုတာကသူတို့ရဲ့ပုဂ္ဂလိကနာမည်ဖြစ်ပြီး Herod ကတော့ဘွဲ့နာမဖြစ်ပါတယ်ဓမ္မဟောင်းမှာဆိုပါတွေ့ရတယ်အေဂုတ်တုဘုရင်တွေကိုဖာရောဆိုတဲ့ဘွဲ့နဲ့မဲ့ခေါ်တယ်ဖိလိတိမင်းတွေကိုကြတော့အဘိမလက်နော်ကျွန်တော်အဘိမလက်အခုဒီမှာ
ခရစ်တော်တက်တော်ချိန်သားရှိတဲ့ကာလမှာဟာလားအေဒုံလူမျိုးကနေဆင်းသက်လာပြီးတော့မှယောမအင်ပါရာထဲမှာတာဝန်ထမ်းဆောင်တဲ့မင်းမှုထမ်းပေါ့နော်မင်းမှုထမ်းလို့ကမှတို့ကတကယ်တော့ဘယင်တော့မဟုတ်ဘူးဗျဘယင်ခံတွေပေါ့ဂါဗနာအဆင့်တွေပဲအဲ့လူတွေကမှပိလတ်တို့ဟေရုဒ်တို့သူတို့ကပြောမယ်ဆိုရင်တော့ဟိုဒေတာတိတိလေးကိုတာဝန်ယူရတဲ့ဘယင်ခံတွေပေါ့အဲ့ဒီဘယင်ခံတဲ့ကဟေရုဒ်တွေပတ်သက်ပြီးတော့မှအရှင်ရှုကဟေရုဒ်တစည်းကိုကျင်ဆောင်ဖို့ဟေရုဒ်ဆိုတာကမေရှိယဟာဣသရေလလူမျိုးတွေကိုတရက်သောအခါမှာကယ်တင်ရှင်ဆိုတာယူဒအတိုင်းဝိုင်းမှာအနေကြတဲ့အတွက်ကြောင့်သူတို့ကကြားဘူးနာဝရှိတယ်သိလဲသိတယ်ဒါပေမဲ့အဲ့ဒါကိုသူမထောက်ခံဘူးဘာလို့လဲယူဒလူမျိုးတွေထဲမှာမေရှိယကယ်တင်ရှင်ပေါ်လာပြီးယူဒလူမျိုးတွေအတွက်နိုင်ငံတော်တည်ထောင်မယ်ဆိုတဲ့ရှေ့ဓမ္မအောင်ကာလ prophet ပြုထားတဲ့အရာကိုဟေရုဒ်မင်းအဆက်ဆက်ကသဘောတူပေးမယ်လက်ခံပေးမယ်ဆိုရင်သူတို့ဒီယောမမြို့မှာနန်းထိုင်နေတဲ့ကဲတာဘရင်ကိုတပုံထပုံကဏ္ဍနဲ့အတူတူပဲဖြစ်ပါတယ်။အဲကြောင့်သူတို့ကဘာဖြစ်လဲ။တမာတရားကဖော်ပြတဲ့ဝိညာဉ်ရေးရတုံသင်ချက်ကိုခေါင်းမညိတ်ပဲအာမမထူးပဲနဲ့ကဲတာဘရင်ပေးထားတဲ့ဟေရုဒ်ဆိုတဲ့အရိုက်အရာကိုသူတို့ကဆွဲလန်းတာဖြစ်တယ်။ပြောချင်တာကယာဒူးပြုတ်သွားမှဆိုတဲ့အတွက်အာနာမရှိတော့မှကြောက်တဲ့အတွက်ယာဒူးမရှိတော့ရင်အာနာမရှိတော့ရင်စီးစိမ်ချမ်းသာဝင်ငွေတွေစိတ်သုံးသွားမှကြောက်တဲ့အတွက်ကြောင့်တမာတရားပေါ်မှာမရက်တည်တာဖြစ်တယ်ဒီခေတ်မှာလည်းကျွန်တော်တို့မြောက်များစွာသောသူတွေတွေ့ရပါတယ်ယုံကြည်သူဖြစ်ရင်အရိုက်အရာတွေမရမှကြောက်တဲ့အတွက်ချီးမြှောက်ခြင်းမခံရမှကြောက်တဲ့အတွက်ကြောင့်မိမိကိုးကွယ်ရာဘာဘာကိုစွန့်လွတ်ပြီးတော့မှဖယားကိုကြောခိုင်းတဲ့သူတွေမြောက်များစွာကျွန်တော်မြင်လဲမြင်ဘူးတယ်ကြားလဲကြားဘူးတယ်ဒီကတော့ဒါကဟေရုဒ်တစည်းပဲဖြစ်ပါတယ်မင်းနာမည်ပြောင်းလိုက်ကွာမင်းကမှတ်ပုံတွေမှာကိုးကွယ်တဲ့နာမည်ပြောင်းလိုက်ကွာဒါတွေပြောင်းလိုက်ရင်တော့လောကမှာမင်းတက်တောက်တက်တာတင့်တောက်တင့်တယ်မင်းနေရမှာပေါ့ဆိုတဲ့ပတ်ဝန်းကျင်ရဲ့စိတ်ဆော်မှုတွေကိုမိတ်ဆွေခံလာရပြီဆိုရင်တတိထားလိုက်ပါအဲ့ဒါကဟေရုဒ်တစည်းဖြစ်ပါတယ်တချို့သူဆိုရင်အတိတ်ကာလကယုံကြည်သူအခုအချိန်မှာဟေရုဒ်တစည်းထိသွားတဲ့အတွက်ကြောင့်ယုံကြည်ခြင်းကိုထားတယ်ဓမ္မဝန်ဆောင်ကရောက်လာပြီးဆုတောင်းပေးမယ်ဆိုရင်တောင်မှဆုအတောင်းမခံဘူးဘာလို့လဲဆုတောင်းပေးတာကိုပတ်ဝန်းကျင်ကတယောက်ယောက်ကမြင်သွားလို့ရှိရင်သူနဲ့ပတ်သက်ပြီးတော့မှတစုံတစ်ခုအတိတ်ပဲဖွင့်ဆိုမှသူအရန်ကြောက်တယ်အဲ့ဒါကသူ့ရဲ့အရိုက်အရာကိုပုံပဲ့လာမှထိခိုက်လာမှသူကြောက်တဲ့အတွက်ကြောင့်အေတော်ကပဲဟင်းနဲ့တာဥရာကိုလဲစားတယ်လို့21ရာစုယုံကြည်သူလို့ပြောတဲ့သူတချို့လည်းဘာလို့လဲတာဥနဲ့ပဲဟင်းအရာလဲစားကြတယ်ဟေရုဒ်တစည်းဆိုတာဘာလဲလောကအရာကိုဖျားထက်ချီမြောက်တာနှုတ်ကပတ်တော်ကိုလောကအရာကိုနှုတ်ကပတ်တော်ထက်ချီမြောက်တာနှုတ်ကပတ်တော်မှာမရက်တည်ပဲနဲ့လောကဘက်ကိုဘက်ပြောင်းတာအဲ့ဒါဘာလဲဆိုရင် materialism ရုပ်ဝါဒရုပ်ဝါဒီတနည်းအားဖြင့်ဟေရုဒ်တစည်းဖြစ်ပါတယ်ဆိုလိုချင်တာကလောကမှာတည်င်ကကောင်းစားဖို့အတွက်မိမိယုံကြည်ခြင်းကိုစွန့်လွတ်တာလောကမှာတည်င်ကကြော်ကြားဖို့အတွက်မိမိယုံကြည်ခြင်းကိုဟုတ်လားစွန့်ပယ်တာဒါတွေအားလုံးဒီဟေရုဒ်တစည်းဖြစ်ပါတယ်ဒါချက်တော်မိတ်ဆွေကျွန်တော်တို့ကဒီနေ့စဉ်းစားမယ်နော်ကျွန်တော်တို့ကျောင်းသားထဲမှာဆိုရင်ရှာဒရက်မေရှက်အဗဒနီဂေါနဲ့ဒိုင်ယန်လာတို့ဟာနေဘုတ်ကနေစာပဲဖြစ်ဖြစ်ဒါရိမင်းပဲဖြစ်ဖြစ်သူတို့ပေါ်မှာကျွေးဖို့ကြိုးစားတဲ့ဓမ္မဟောင်းကာလရဲ့ဟေရုဒ်တစည်းတွေကိုသူတို့ရှောင်ရှားခဲ့တယ်နော်ရှောင်ရှားခဲ့တယ်နော်ဒီကျွန်တော်တို့လည်းဒီနေ့ကျွန်တော်အားလုံးမှာလည်းဟေရုဒ်တစည်းရှိပါတယ်စာရမဏကတမာတရားပြောသောပါဇက်များကိုတမာတရားပေါ်မှာရက်တည်သောကျွန်တော်တို့ခြေထောက်များကိုလောကအရာတွေအားဖြင့်ဖြစ်စည်းတာဖြစ်ပါတယ်ဥပမာကျွန်တော်ပြောမယ်ယုံကြည်သူတွေငွေရေးကြေးရေးအစင်မပြေလာတဲ့အခါမှာချီချိုးချင်တာတယ်
嘛用几多把先杀嘞？那龙起抽啦，所有乌不的呢没尼布，所有乌不的呢没尼的那龙起个抽烟，也有看呀那个，没所有嘅乌苏青个，我们看呀要没，但叫俺都打到没路布，打比没。နိုင်ငံတော်အစိုးရကအတိမတ်ပြုထားတဲ့ခြိကြတော့ထိုးလို့ရမယ်နဲ့တူတယ်ကိုယ့်ရဲ့စိတ်နှလုံးကကိုယ့်ကိုခွင့်လွှတ်နေတာတော့ဘာမှဖြစ်မှာမဟုတ်ဘူးဒါအစိုးရတရားဝင်ခွင့်ပြုထားတဲ့ခြိပဲဒါပေမဲ့ကျန်းစာကတော့ပြောတယ်နော်ငွေကိုတတ်မဲ့ခြင်းဟာဒုစရိုက်ရှိသမျှရဲ့မူလအမြစ်လို့ပြောတာဒုစရိုက်ရှိသမျှရဲ့မူလအမြစ်ကျွန်တော်ပြောချင်တာပါလေယုံကြည်သူတယောက်မပြုတ်တင်မပြုတ်အပ်တဲ့အထဲမှာအဲ့ဒါလည်းပါတယ်အမိတ်ဆွေကဟလာနိုင်ငံတော်အစိုးရရဲ့ဥပဒေနဲ့မညှိစွန်းပါဘူးဆိုပြီးတော့မှဟလာခုနကဒီမှာကျွန်တော်ပြောသလိုအရက်ဘက်ဥပဒေကိုချီးမြှောက်ပြီးတော့မှဖျားသခင်ကျင့်ဝတ်ဆိုင်ရာဥပဒေဖြစ်တဲ့ငွေကိုတတ်မဲ့ခြင်းဟာဟလာဒုစရိုက်ရှိသမျှရဲ့မူလအမြင့်ဆိုတဲ့တမာတရားကိုလှစ်လူရှုပြီးမိတ်ဆွေလှုပ်လိုက်မယ်ဆိုရင်အဲ့ဒါမိတ်ဆွေကဟေရုဒဇေးကိုမိဝဲစီးကပ်သွားတာဖြစ်ပါတယ်ဒီကျွန်တော်ယုံကြည်သူတွေမှာဒီလိုနီလန်နဲ့ဟေရုဒဇေးစားနေတဲ့သူတွေဘယ်လောက်များဖြစ်မလဲမသိဘူးတခါကကျွန်တော်တို့ယုံကြည်သူအိမ်တချို့ကိုကျွန်တော်ရောက်တဲ့အခါမှာမတွေ့ရဘူးကျန်းစာအုပ်ထဲမှာကဲနှုတ်ကပတ်တော်ဖတ်မယ်ကျန်းစာအုပ်လေးခဏလောက်ပေးပါကျန်းစာအုပ်လေးပေးတယ်ဖွင့်လိုက်တယ်ချဲလက်မှတ်လေးတွေညှက်ထားတယ်ဟေရုဒဇေးမြောက်ကလာမှာကျွန်တော်တခါတရားသွားဟောတယ်ကျွန်တော်ကကျန်းစာအုပ်ဖွင့်ပြီးတရားဟောဖို့ပြင်နေတယ်လေလေးကတစ်ချက်တိုက်တယ်ဖူးဆိုလေတိုက်တယ်စင်ပေါ်မှာတင်ထားတဲ့ချဲစာရွက်လေးတွေကလွင့်ကကျလာတယ်ဗျကျွန်တော်ကျန်းစာအုပ်ပေါ်ကျလာကြည့်လိုက်တယ်စောဘဒူ1000ကျပ်ဟာဆိုချဲထိုးထားတာချဲပေါက်ချချဲလက်မှတ်ကဖြစ်ကျွန်တော်သင်းအုပ်ဆရာရဲ့ကျန်းစာအုပ်ပေါ်ကျလာတာအပေါ်ကနေလေတိုက်ပြီးတော့ကျွန်တော်ဘယ်လိုတရားဆက်ဟောရမလဲအင်ရှင်မျက်နှာပဲတက်ကြည့်ရမလားစောင်းကြည့်ရမလားဒါသိချတယ်ယုံကြည်သူကဖယားသခင်ပေးတဲ့ကောင်းကြီးကိုဖယားအချိန်ထိစောက်ပြီးမယူနိုင်ဘဲနဲ့ညံနေညံ့တဲ့တွေသုံးပြီးတော့မှချက်လန်းနီးနဲ့ဟလာဝမ်းနေချင်းနဲ့ရှင်တွဲလာမဲ့ကောင်းကြီးမင်္ဂလာနာမည်ခံကောင်းကြီးကိုမိတ်ဆွေရှာနေပြီဆိုရင်တော့အဲ့ဒါမိတ်ဆွေဟာဟေရုဒဇေးကို21ရာစုရှုတောက်ကနေညီးဆန်းနေတဲ့သူဆိုတာကြောင့်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနောက်တစ်ခုကြည့်အောင်ဒီမှာနှစ်ချက်ကျွန်တော်ပြောထားတာနော်ဖယားသခင်ကျင့်ဝတ်ဆိုင်ရာဥပဒေအထက်၌အယဥပဒေကိုချီးမြှောက်ခြင်းပြီးရင်ကောင်းစားဖို့ရန်ဘာသာပြောင်းတာလေဖယားသခင်ဤကျင့်ဝတ်ဆိုင်ရာဥပဒေအထက်၌အယဥပဒေကိုချီးမြှောက်ခြင်းကောင်းစားဖို့ရန်ဘာသာပြောင်းခြင်းနောက်တစ်ခုကြည့်အောင်ကျေးဇူးပြုပြီးယောမဩဝါဒစာခန်းကြီး7အပိုက်ငယ်1ဒီကိုတော့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာဘုရားသခင်နဲ့တတ်တော်မူပေါ်သောလက္ခဏာတွေပြည့်စုံသောရုပ်ကိုတင်းတို့ဒီပူဇော်၍ဒီကိုခန္ဓာကိုဘုရားသခင်အားစက္ကရှင်တည်သူတော်တင်းတို့ပြုအပ်တော်ဝတ်ကိုပြုမိအကြောင်းဘုရားသခင်ကြီးလာတော်ကိုထောက်ထား၍တင်းတို့ပေါ်မှာတိုက်တွန်းလို့ဆိုပြီးအဲ့ဒီနောက်1ရော2 15စက္ကွန်1ရော2 15စက္ကွန်တစ်ချက်လောက်ကြည့်ပြပါနော်လောကကို၎င်းလောက၌ရှိသောအရာတို့ကို၎င်းမချစ်ကြနှင့်လောကကိုချစ်တော်သူမိသည်ကခမဲတော်ကိုချစ်ခြင်းမြတ်တာမရှိလောက၌ရှိသောအရာသည်ဟူသောကိုယ်ကာယတတ်မှတ်ခြင်းမျက်စိတတ်မှတ်ခြင်းလောကီစည်းစိမ်၌ဝါကြခြင်းတို့သည်ခမဲတော်နှင့်မဆက်ဆိုင်လောကနှင့်ဆက်ဆိုင်လောကနှင့်လောကီတတ်မှတ်ခြင်းသည်ရွှေ့တော်ကိုတောက်သည်ဘုရားသခင်အလိုတော်နှင့်အညီကျင့်တော်သူမူကားလစ္ဆထာဝရသည်ပထမဟေရုဒဇေးရဲ့ပုံရိပ်တစ်ခုကယုတ်ဝါဒကိုဦးစားပေးတာဒုတိယဟေရုဒဇေးရဲ့ပုံရိပ်တစ်ခုကဘာလဲဆိုရင်လောကီဆန္ဒ worldliness
အဲ့ဘယ်လိုဆိုလောကီဆန်ဆန်တွေးခေါ်အသက်ရှင်ခြင်းတချို့အသင်းတော်တွေမှာမလုပ်လေခရစ်တော်မသိသေးတဲ့သူတွေကိုပြောင်းလဲစေခြင်းတဲ့အတွက်ပြောင်းလဲစေခြင်းတဲ့စိတ်သဘောထားကိုတော့ကျွန်တော်လေးစားပါတယ်အတိအမှတ်ပြုပါတယ်ဒါပေမဲ့သူတို့ဘာလုပ်လဲလောကသားတွေခရစ်တော်စီရောက်လာဖို့အတွက်ဆိုပြီးတော့မှအသင်းတော်ရဲ့ဝိပုကိုးကွယ်ခြင်းပြီးလို့ရှိရင်ဘီယာလိုဟာမျိုးလေးတွေနော်ဝိုင်လိုဟာမျိုးလေးတွေတိုက်ချင်းအဖြစ်ဆွဲဆောင်တာတွေတချို့ကြတော့ဘာလုပ်လဲဝိပုကိုးကွယ်ခြင်းအစီအစဉ်ပြီးတာနဲ့လောကသချင်းတွေကာရာဂီဆိုသလိုဗျပြီးဆိုတယ်တချို့ဆိုရင်တင်းအောင်ဆရာကိုတရားဟောခိုင်းတာက9မိနစ်10မိနစ်လောက်ပြီးတော့မှဘာလုပ်လဲအဲ့ဒီအစာဦးကြီးထဲမှာဟောခိုင်းထဲမှာလာသမျှလောကသားပိဋကကလောကသချင်းတွေပဲဆိုကြတာတယောက်ပြီးတယောက်သူတို့အဓိကလောကသားတွေကိုလောကအရာနဲ့မြားခေါ်တာသူတို့ကတော့ရေရွေချက်ကတော့ကောင်းပါလေလောကအရာနဲ့လောကသားကိုမြားခေါ်မယ်မြားခေါ်ပြီးမှသမာတရားလက်နဲ့ပြစ်မယ်ပေါ့ဗျာဒါပေမဲ့အဲ့ဒီနီးစနစ်ကမထိရဘူးဗျမထိရဘူးဒါကျွန်တော်ပြောမယ်ဆိုရင်တော့လောကီဆန်လာတာ WYSB ပြောပါတယ်သင်္မောသည်ရေထဲမှာရှိတာဓမ္မတာဖြစ်တယ်ဒါပေမဲ့သင်္မောထဲမှာရေရောက်လာရင်တော့ပြဿနာရှိတယ်အသင်းတော်သည်လောကထဲမှာရှိတာဖခင်ရဲ့အစီအစဉ်ဖြစ်ပါတယ်လောကကိုသာသနာပြုဖို့လောကကိုဖခင်မြတ်တာပြောဖို့အသင်းတော်လောကထဲမှာဖခင်ထားထားတယ်ဒါပေမဲ့လောကထဲမှာ လောကထဲမှာအသင်းတော်ရှိတာဖခင်အစီအစဉ်ဖြစ်တယ်ဒါပေမဲ့အသင်းတော်ထဲမှာလောကရောက်လာတာကတော့ဖခင်အစီအစဉ်မဟုတ်ဘဲနဲ့စာဒံမာနရဲ့လိန်လေလှည့်ဖြားခြင်းဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်ချက်တော်မိတ်ဆွေဟေရုဒ်တစည်းတွေကိုတတိထားရအောင်ဟေရုဒ်တစည်းဟာနိညညဆိုသလိုအသင်းတော်ထဲမှာနေရာယူလာပြီတချို့လည်းရှိတယ်ဘာလို့လဲအသင်းတော်မှာအလူငွေအများများတယ်ဒီတိုင်းထားတာဘာလို့မှလဲငွေတိုးချိပလားဘယ်သူယူမလဲယူရင်ဘယ်နဲ့ချက်တိုးဒါကောင်းတယ်လို့ပဲနော်အသင်းတော်ရဲ့ဘန္တာကျင်းငွေတိုးပွားအောင်လုပ်တာရေပဲချက်တော်ကမဲ့ကျန်းစာနဲ့မညီဘူးနော်အန်တရရှိတယ်ဒါကပြောမယ်ဆိုရင်ဟေရုဒ်တစည်းတွေပါဒါကျွန်တော်ဒီနေ့ပြောမယ်နော်ရုပ်ပိုင်းဆိုင်ရာကိုအရန်ဦးစားပေးတာပြီးလို့ရှိရင်လောကီအရန်ဆန်လာတာမိတ်ဆွေရဲ့နေ့စဉ်တက်တာမှာရုပ်ပိုင်းဆိုင်ရာကိုဦးစားပေးလာတာအသင်းတော်မှာလည်းရုပ်ပိုင်းဆိုင်ရာကိုဦးစားပေးလာတာမြင်လို့ရတဲ့အရာတွေကိုပဲဦးစားပေးလာတာမြင်လို့မရတဲ့ဝိညာဉ်ပိုင်းဆိုင်ရာအတွင်းအသက်တာကိုဂရုမစိုက်တော့တာနောက်အသင်းတော်ကဝိညာဉ်သဘောနဲ့မသွားဘဲနဲ့လောကအရန်ဆန်လာတာလောကလိုတွေးမယ်လောကလိုမြင်မယ်လောကလိုပြောမယ်လောကလိုသုံးသပ်မယ်လောကသားနဲ့ဟလာသိရင်ကောင်းငင်ရောက်တာတစ်ခုကလွှဲရင်နေ့စဉ်အသက်တာဟာလောကရဲ့အညစ်အကြေးထဲမှာယုံကြည်သူတွေကသွားလာကျင်လေပြီဆိုရင်တော့ဒါသိချပါတယ်ဟေရုဒ်တစည်းမိနေတဲ့အသက်တာဖြစ်ပါတယ်ဒါကျွန်တော်ဟေရုဒ်တစည်းကိုလည်းတတိထားဖို့လိုပါတယ်ဒီနေ့21ရာစုခေတ်ကြီးမှာဟေရုဒ်တစည်းဟာကျွန်တော်တို့ကိုနေ့ညဆိုသလိုဟလာတိုက်ခိုက်တယ်ကိုယ်ပိုင်အိမ်နဲ့နေခြင်းတဲ့အတွက်ကြောင့်ကိုယ်ပိုင်ကားစီးခြင်းတဲ့အတွက်ကြောင့်ကိုယ့်ရဲ့ဝင်ငွေတွေကိုတသက်လုံးစုရင်လည်းဒီအခြေအနေမရောက်နိုင်တဲ့အခါမှာလူကတစ်ချိန်တစ်ခါလောက်တော့နှစ်ကွက်တည်းနဲ့စန့်ကျင်တဲ့ငွေချင်းမြန်ဆန်တိုးပေါ်မဲ့ကိစ္စလေးတစ်ခုခုတော့လှုပ်လိုက်မယ်ကွာဆိုပြီးတော့မှစာရမဏေရဲ့စိစော်မှုနဲ့စန္ဒတွေတဖွာပေါ်လာတဲ့အခြေအနေရှိတတ်ပါတယ်အဲ့ချိန်တိုင်းတတိထားပါတချို့ရှိတယ်ချမ်းသာခြင်းတဲ့အတွက်ကြောင့်တမာအာဇီဝမကြတဲ့နှုတ်ကပတ်တော်နဲ့မညီတဲ့မတမာတဲ့စီးပွားရေးကိုလုပ်တယ်လောကသားတွေလုပ်တယ်အခါ100လုပ်တယ်ဘာမှမဖြစ်ဘူးဖယားသားသမီးပထမအချိန်လုပ်တယ်လေပထမအချိန်မှာဥပဒေနဲ့အရေးယူခံရတယ်သွားမလုပ်နဲ့တော့ကျွန်တော်ဒီနေ့ပြောချင်တာပါလေဟေရုဒ်တစည်းကိုကျွန်တော်တို့ကျင်ရှောင်ဖို့ကျွန်တော်တိုက်တွန်းချင်ပါတယ်ကဲနောက်ထပ်တစ်ခုကြည့်ရအောင်နောက်ထပ်တစည်းကိုတော့ကျွန်တော်ကောရိန္သုတစည်းလို့ကျွန်တော်ကောင်းစဉ်တက်ထားပါတယ်
ကျေးဇူးပြုပြီးတစ်ကောင်း9ရှစ်ကျွန်တော်ဖတ်ပေးပါကောရိန္သုတစ်စေးတစ်ကောင်း9ရှစ်ထို့ကြောင့်ဖောင်းတော်တစ်စေစိုးညစ်မိုင်မဲချင်းတစ်စေတို့ကိုဖြစ်ပေါ်၍တစ်စေမဲမှုတ်တည်ဟုသောကြည်ဖြူခြင်းသစ္စာဆောက်ခြင်းနှင့်ဝက်ခံကြကုန်ပါ ကောရိန္သုတစ်စေးကတော့ဘာကိုဆိုလိုလဲဆိုရင်အကျင့်စာရိတ္တပြက်ပြားခြင်းတစ်ကော15 33တစ်ချက်လောက်ဖတ်ပေးပါတစ်ကော15 33တစ်ကော15 33အလွဲမယူကြနှင့်မကောင်းသောသူတို့နှင့်ပေါင်းဖော်ခြင်းအပြင်ကောင်းသောအချက်တလေယူရင်းတည် မကောင်းသောသူတို့နှင့်ပေါင်းဖော်ခြင်းအဖြစ်ကောင်းသောအကျင့်ဒလိယိုယွင်းတတ်၏ကောရိန္သုမြို့၌ရှိသောအသင်းတော်ပေါက်ဖွာလာတဲ့ကောရိန္သုမြို့ရဲ့ရေခံမြေခံဟာမတရားသောမေထုံကိစ္စတွေနဲ့ပြည့်နှက်နေတာဖြစ်ပါတယ်သူတို့ယောမယဉ်ကျေးမှုရဲ့ခံယူချက်နောက် Greek လူမျိုးတွေရဲ့ခံယူချက်ကတော့ဘာလဲဆိုရင်မတရားသောမေထုံများပြုတဲ့မြေကြီးဟာတာယာဝပြောတယ်အဲကြောင့်သူတို့ကဘာဖြစ်လဲဆိုရင်ယောမတွေ Greek တွေကကိုယ်အိမ်တော်ဘက်နဲ့ပဲမေထုံတန်ဝါဒမပြုတ်ပဲနဲ့အကုန်လုံးနဲ့သူတို့ကပြုတ်ကြတယ်ပါတီပွဲတွေချင်းပပါတီပွဲမှာအကုန်လုံးမတရားသောမေထုံပြုတ်ကြသခင်ကလည်းကျုံမတွေနဲ့မတရားသောမေထုံပြုတ်သခင်မကလည်းကျုံနေနဲ့မတရားသောမေထုံပြုတ်ဒါသူတို့အတွက်ဖြစ်ရောဖြစ်စဉ်ဒါသူတို့အပြစ်လို့မသတ်မှတ်ဘူးအပြစ်လို့ဒီခေတ်မှာလည်းတချို့နိုင်ငံတွေမှာကျွန်တော်ကြားဘူးတယ်နော်ကိုကပောက်ကရလုတ်တယ်ကိုလုတ်တဲ့ပောက်ကရကိုကိုကအပြစ်လို့အတိတ်ပဲမဖွင့်သေးဘူးအဲ့ဒါအပြစ်မဟုတ်ဘူးတဲ့ကိုကပောက်ကရလုတ်တဲ့ဟာကိုယ့်ရဲ့အော်တိုပါစိတ်ကအပြစ်လို့အတိတ်ပဲဖွင့်ပါပဲအဲ့ဒါအပြစ်တယ်လူတစ်ယောက်ကသူများမိန်းမနဲ့သွားအိတ်တယ်ဗျာသူများမယားနဲ့အိတ်တာကိုသူ့ရဲ့အော်တိုပါစိတ်ကအပြစ်လို့အတိတ်ပဲမဖွင့်ရင်အဲ့ဒါအပြစ်မဟုတ်ဘူးတဲ့သူ့ရဲ့အော်တိုပါစိတ်ကအပြစ်အမှားလို့ခံယူရင်တော့ဒါမှားတယ်တကယ်ကြောက်စရာကောင်းတဲ့အရာဖြစ်ပါတယ်အဲ့ခေတ်တုန်းကကောရိန္သုမြို့ကသူခေတ်သူအခါသူဒေသမှာအမတန်မှမျက်နှာငယ်တဲ့လူတစ်မျိုးဖြစ်တယ်အဲ့တော့လူတွေတယောက်စကားများလို့ရှိရင်ဘာပြောလိပြောထားရှိတယ်မင်းအကျင့်ကကောရိန္သုမြို့သားကြနေတာပဲနင်ကကောရိန္သုမြို့သားနဲ့တူလိုက်တာသူတို့သေမလောက်နာတယ်နော်အဲ့ခေတ်ကကောရိန္သုမြို့ဆိုတာအကျင့်စာရိတ္တအယုံညံ့ဆုံးမြို့ကောရိန္သုမြို့သားလို့အပြောခံရရင်လူတွေကကျွန်တော်ထင်တယ်သေသွားတာတော့မှပို့ပြီးမုံမြတ်တယ်ဗျာကောရိန္သုမြို့သားလို့အပြောမခံနိုင်ဘူးဒါပေမဲ့အံဝတ်စာကောင်းတယ်နော်အေးဝင်ဂေလိတရားသည်ကောရိန္သုမြို့ကိုရောက်ရှိပြီးကောရိန္သုမြို့မှာအပြစ်ထဲမှာနင်မွန်းနေတဲ့အပြစ်သားတွေကိုကယ်တင်ခြင်းရောင်ကြီးကယ်တင်ခြင်းအလင်းကိုပေးအပ်ခဲ့တာဖြစ်ပါတယ်ဘုရားရှင်နာမပုံကြည်ပါစေအဲ့နဲ့ကောရိန္သုမြို့မှာအသင်းတော်ဖြစ်လာတယ်အားလုံးသိပါတယ်ပေါလုလည်းရောက်တယ်ကောရိန္သုမြို့ကိုပေတရုလည်းရောက်တယ်ပေါလုလည်းရောက်တယ်ကောရိန္သုမြို့မှာအသင်းတော်ဖြစ်လာတယ်ကောရိန္သုအသင်းတော်ကတကယ်အားရစရာကောင်းတယ်နော်ဝိညာဉ်စုကျေးဇူးတွေနဲ့တကယ်ကိုပြည့်ရှံနေတဲ့ဒေသန္တရအသင်းတော်တစ်ပါးဖြစ်တယ်ဒါပေမဲ့သူတို့ရဲ့ရေခံမြေခံကြောင့်ကောရိန္သုအသင်းသားတွေကယုံကြည်သူဖြစ်ပြီးသက်တမ်းနှစ်အနည်းငယ်ကြာလာတဲ့အခါမှာသူတို့အသက်တာပြိုလဲတယ်ဘယ်အကြောင်းနဲ့ပြိုလဲတယ်ခုနပြောတဲ့အကျင့်စာရိတ္တပိုင်းကိုကျင့်တရားနဲ့ပတ်သက်ပြီးသူတို့ပြိုလဲတယ်ဒီကောရိန္သုမြို့ရဲ့မှန်လန်းမကမ်းမှာကောရိန္သုမြို့သူမြို့သားတွေကိုးကွယ်တဲ့သူတို့နတ်ဖျားရဲ့ကျောင်းရှိတယ်နတ်ဖျားကျောင်းအဲ့နတ်ဖျားကျောင်းမှာဗိမာန်တော်ပြည်စာမအယောက်1000လောက်ရှိတယ်သူတို့ခေတ်တုန်းကဒီ Greek ယဉ်ကျေးမှုအရာယောမယဉ်ကျေးမှုအရာသူတို့ကဘယ်လိုရှိလဲဆိုတော့ပါမွေးမှဖခင်တွေကဂုံရှိတယ်လို့သတ်မှတ်တာကိုမိမမီးဖွားတယ်ဗျာလာကြည့်တယ်ကြောထားပြီးသားသူတို့ကအစီခံသမီးမွေးရင်တော့ဗိမာန်တော်တော့ပြစ်လိုက်အိမ်မှာမထားနဲ့ကဲသားမွေးတယ်ကြားရင်သားအောင်လာကြည့်သေးတယ်သားကဘယ်လိုလဲခြေချောင်းလက်ချောင်းလေးတွေရှည်ရဲ့လားရုပ်လေးချောရဲ့လားသားမွေးပြီးတော့မှသားကလည်းတိတ်ကိုလည်းအင်္ဂါမစုံတယ်လို့ဆိုအမိုက်ပုံထဲရောက်ပါအဲကြောင့်ကျွန်တော်တရားဟောတဲ့ခါမှာမကြာခဏပြောပါတယ်အဲ့ဒီခေတ်တုန်းကသားယောက်ျားလေးတစ်ယောက်ကလေးလေးတစ်ယောက်လောကထဲကိုရောက်လာရင်ဖခင်ဖြစ်တဲ့သူကကောက်ချီလိုက်မှပဲသူဒီထိုဖခင်ရဲ့သားဖြစ်ခွင့်ရတယ်ကလေးလေးမွေးပြီမဲ့ကလေးလေးကိုအဝေးကနေကြည့်ပြီးဟာအသားမဲတယ်ကွာရုပ်ဆိုးတယ်ကွာမချီဘူးဆိုရင်အဲ့ကလေးကအမိုက်ပုံထဲရောက်ပြီလွတ်ပြစ်လိုက်ပြီဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလေ
အဲ့ဒီခေတ်တုန်းကသမီးမင်းကလေးမွေးရင်အများအားဖြင့်ဖခင်တွေကအိမ်မှာလက်မခံချင်တဲ့အတွက်ကြောင့်သူတို့ရဲ့ဘာသာရေးဘုံဗိမာန်ကိုသွားပစ်တယ်အဲ့မှာရှိတဲ့ဘာခေါ်မလဲဒီဘာသာရေးလုပ်တဲ့အမျိုးသမီးတွေပေါ့ဘုံဗိမာန်မှာရှိတဲ့ဘာသာရေးဆရာမတွေကအဲ့ဒီသမီးမင်းကလေးလာသားအရွယ်မင်းကလေးတွေကိုပြုစုပြောထောင်းတယ်အရွယ်လေးရောက်လာတဲ့ခါမှာသူတို့ဘာလုပ်လဲဗိမာန်တော်မှာပြည်တစားလုပ်ခိုင်းတယ်သူတို့ကဘာယုံကြည်ချက်ရှိလဲဆိုရင်ဗိမာန်တော်ပြည်တစားတွေနဲ့အခချင်းငွေယူပြီးပျော်ပါရင်ကျမ်းမာရေးကောင်းတယ်ညီကြီးကလည်းမျိုးဝါစာကောင်းတယ်လို့ယုံကြည်တဲ့အတွက်ကြောင့်အဲ့ခေတ်မှာရှိတဲ့ကောရိန္သုမြို့ကိုရောက်လာတဲ့ခရီးသွားဧည့်သည်အမျိုးသားတွေကအဲ့ဒီတောင်ပေါ်မှာရှိတဲ့ဘုံဗိမာန်ကျောင်းမှာသွားပြီးတော့မှဗိမာန်တော်ပြည်တစားတွေနဲ့မှီဝဲစီးကတ်တယ်အလူငွေလည်းထည့်တယ်ပြစ်လည်းပြစ်မားတယ်ကျွန်တော်ပြောချင်တာကောရိန္သုအသင်းသားဖြစ်နေတဲ့ညီကိုတချို့ဒီအတိတ်ကာလတုန်းကပြည်တစားမှီဝဲမှုတဲ့အတွေ့အကြုံရှိကြတယ်ဒါပေမဲ့တမန်တရားသိတဲ့အခါမှာဒီအဖြစ်ဆိုးကနေတို့လွတ်မြောက်ခဲ့တယ်ဒါပေမဲ့နောက်ပိုင်းမှာကျွန်တော်မြင်ပါတယ်ကိုရိန္သုအသင်းသားတွေတော်တော်များများကသူတို့မျိုးရဲ့ရေခံမြေခံသဘောတရားအရာကျွန်တော်မြင်ပါတယ်ယုံကြည်သူဖြစ်ပြီးမှဖျားသားဖြစ်ပြီးမှအိမ်တော်ရက်သားလေးချပြီးမှသူတို့ဒီကျွန်တော်မြင်ပါတယ်ကိုယ်စင်ကြီးတဲ့ရှိနေပါရဲ့နဲ့ကျွန်တော်ထင်တယ်ဗိမာန်တော်ဘုံဗိမာန်ကိုသွားပြီးတော့မှဗိမာန်တော်ပြည်တစားတွေနဲ့ပြစ်မှားပါလိမ့်မယ်အဲကြောင့်တမန်တော်ရှင်ဘောလူကသူတို့ကိုမင်းတို့ရဲ့ကိုယ်ခန္ဓာဟာတန်ရှင်သောဝိညာဉ်တော်ရဲ့ဗိမာန်မဟုတ်ဘူးလားဆိုပြီးတော့မှသူတို့ကိုတတိပေးရတာအဲ့ဒါကြောင့်ပဲဖြစ်ပါတယ်ကဲသူတို့မှာဘာရှိလဲကြည့်ရတစ်ကောအခန်းကြီး9အပိုင်ငယ်1ကနေ9ဖတ်ပေးပါအကျင့်စာရိတ္တပြပြချင်းဖတ်ပေးပါမတရားတော့မိထုံတာမညာမတရားတော့မိထုံတာမညာမဟုတ်ကပိုင်းမယားကိုတင်းယူခြင်းတည်ဟူသောတသနာပလူတို့တွင်ပင်မကြားရသောမိထုံနဲ့မိဝဲတော့သူဒီသင်တို့ဒီရှိတော်လို့အနက်အပြည့်ကြိုးလို့ကြ၏ဆိုတော့ပြုတော့သူကိုသင်တို့အထက်မှနှင်ထုတ်ပြီးအကြောင်းစိတ်မသာရင်းကြီးညီးသွားခြင်းကိုမပြုမာနထောင်လွှမ်းနေကြ၏ထို့ကြောင့်ငါဒီကိုခဏအားဖြင့်သင်တို့နဲ့ကွာလက်ရှိတော်တဲ့ဝิญဉ်အားဖြင့်မကွာကိုယ်တိုင်သင်တို့နဲ့အတူရှိတဲ့သူတို့ကျင့်တော်သူကိုယခုပင်လာရှိရင်ပြီးစင်ချက်ဟူမူကားငါတို့သခင်ယေရှုခရစ်၏အခွင့်အားဖြင့်သင်တို့ဒီငါဝိညာဉ်နဲ့အတူစီဝဲပြီးမှငါတို့သခင်ယေရှုခရစ်၏တကူတော်ကိုအမိပြု၍ထိုသူ၏ဝိညာဉ်သည်ယေရှုခရစ်၏နေရ၌ကယ်တင်ခြင်းတို့ရောက်မည်အကြောင်းသူ၏ကိုယ်ခန္ဓာပျက်စီးဖို့ရာသူ့ကိုစာရလက်တို့အနှံ့ကြသည်ဟုအားစီနေ၏ဟုတ်ပြီကိုရိန္သုအသင်းတော်မှာဘာပြဿနာဖြစ်နေလဲအသင်းသားတစ်ယောက်ကအဖေရဲ့နောက်အိမ်တောင်ပေါ့သူ့ရဲ့မိတွေးသူ့ရဲ့မေမေလေးပေါ့အဖေရဲ့နောက်အိမ်တောင်သူ့ရဲ့မိတွေးနဲ့ဖောက်ပြန်တယ်ဒါကရှက်တန့်ရင်တကယ်ရှက်စရာကောင်းတဲ့ကိစ္စပါဒီကိစ္စကို तू ကအမှားလို့မခံယူဘဲနဲ့ကျွန်တော်မြင်ပါတယ်အသင်းတော်ထဲမှာဟိုလူကိုပြောပြဒီလူကိုပြောပြ तू ဝါကြွားပါလိမ့်မယ်အဲ့ဒီကိစ္စအညီအဟောက်ကြီးကတမန်တော်ရှင်ဘောလူနားထဲရောက်တဲ့အထိဖြစ်လာတယ်အဲ့တော့တမန်တော်ရှင်ဘောလူကဘာလုပ်လိုက်လဲသူ့ရဲ့ကိုယ်ခန္ဓာကိုစာတန်လက်ထဲအပ်လိုက်တယ်တမန်တော်တယောက်ကိုဘုရားသခင်ပေးထားတဲ့အခွင့်အာဏာနဲ့သူ့ကိုစီရင်လိုက်တာကိုတမန်ကျမ်းစာမှာဖော်ပြထားတယ်ကျွန်တော်ပြောချင်တာပါလေကောရိန္သုအသင်းတော်ကညီအကိုတယောက်ဟာအကျင့်စာရိတ္တပြက်ပြားတယ်အဖေရဲ့မယားကိုပြစ်မှားတယ်ကျွန်မအောင်ပါဆိုရူဘင်လိုပေါ့ဗျာရူဘင်လည်းအဘယာကုပ်ရဲ့မယားနဲ့ပြစ်မှားတယ်လို့သူလည်းအဘမယားနဲ့ပြစ်မှားတယ်ဝိပ္ပယကျမ်းကပြောထားလေအဖေနဲ့ဆိုင်တဲ့ဇနီးကိုသားကသိမ့်ပိုက်ခွင့်မရှိသားနဲ့ဆိုင်တဲ့ချွေးမကိုအဖေလုပ်တဲ့ရောက်ခမရောက်ကတိလုပ်တဲ့သူကလည်းသိမ့်ပိုက်ခွင့်မရှိကျွန်တော်ပြောချင်တာပါလေကောရိန္သုဒဇီးဆိုတာအကျင့်စာရိတ္တပြက်ပြားတာကဲနောက်တစ်ခုကြည့်အောင်နောက်တစ်ခုကတစ်ကော6 15ကနေ18ပြည်တစားမိဝဲချင်းတင်တို့ကိုခန္ဓာဒီခရစ်တော်၏အင်္ဂါဖြစ်ကြောင်းကိုမသိကြသလိုသို့ဖြစ်ရင်ခရစ်တော်၏အင်္ဂါကိုယူ၍ပြည်တစား၏အင်္ဂါဖြစ်စေအပ်သလိုမဖြစ်စေအပ်အဘယ်သို့နည်းပြည်တစား၌မိဝဲတော်သူသည်ထိုပြည်တစားနှင့်တရားသူကိုလည်းဖြစ်ကြောင်းကိုမသိကြသလိုထိုသူနှစ်ယောက်တို့သည်တရားသူကိုလည်းဖြစ်ရနိုင်ပြီးကျမ်းစာလာ၏သခင်ဖျား၌မိဝဲတော်သူသည်ထိုသခင်နှင့်သစိတ်တဝင်းညီတဲ့ဖြစ်၏မတရားသောမိထုံကိုချဆောင်ကြတော့လူပြုတတ်သောအခြားသူစရရှိသမျှတို့သည်ကိုပြင်း၌ရှိမတရားသောမိထုံကိုပြုလို့သူမူကားမိမိကိုပင်ပြမှာ၏ဟုတ်ပြီဒုတိယကတော့ပါလေကောရိန္သုအသင်းတော်မှာတွေ့ရတဲ့အကျင့်စာရိတ္တပြက်ပြားခြင်းရဲ့တွင်မြလက္ခဏာတစ်ခုဟာပြည်တစားမိဝဲတာဖြစ်ပါတယ်ဒီချက်ပေါ်မိတ်ဆွေဒီအချက်နှစ်ချက်ကိုအခြေခံပြီးကျွန်တော်ဒီနေ့ပါပြောချင်တယ်ကျွန်တော်အသင်းတော်မှာရှိတဲ့လူငယ်မောင်မယ်တွေပဲဖြစ်ဖြစ်
ဒီ online ကကျန်းစာသင်တာကိုအခုအချိန်မှာကြည့်တဲ့လူပဲဖြစ်ဖြစ်နောက်ပိုင်းမှာကြည့်မိတဲ့လူပဲဖြစ်ဖြစ်ကျွန်တော်နှုတ်ကပတ်တော်နဲ့ဖော်ပြချင်တာပါလေဖခင်သခင်လူကိုဖန်ဆင်းထားတဲ့အခါမှာအမျိုးသားအမျိုးသမီးဖန်ဆင်းရတဲ့ရည်ရွယ်ချက်ဟာအမျိုးသားအမျိုးသမီးအချင်းချင်းထိန်းညာဆောင်နေပေါင်းသင်းမှုဖြစ်ပါတယ်အမျိုးသားတယောက်အိမ်တော်ပြုတာအပြစ်မဟုတ်ပါအမျိုးသမီးတယောက်အိမ်တော်ပြုတာအပြစ်မဟုတ်ပါလိမ်မှုကိစ္စဆိုတာဖခင်သခင်ပေးထားတဲ့ဆုလက်ဆောင်တစ်ခုဖြစ်တယ်ဒါပေမဲ့အဲ့ဒီဆုလက်ဆောင်ကတရားဝင်လက်ထပ်ထိန်းညာချင်းခြံစည်းရိုးထဲမှာပဲအသုံးပြုရမှာဖြစ်တယ်အဲ့ဒါမှမဟုတ်ဘဲနဲ့ခုနကတော့ကျွန်တော်ပြောသလိုနော်ဟိုလက်မထပ်ဘဲနဲ့အတူတူနေတာမင်္ဂလာမဆောင်သေးဘူးဗျာအပြိုတယောက်နဲ့လူပြိုတယောက်ကတဲခုခံမှာသွားအိတ်တယ်ချစ်သူများနေမှာသွားအိတ်တာယုံကြည်သူကလေးတွေဖြစ်တယ်ဆိုယုံကြည်သူမောင်မယ်တွေဖြစ်တယ်ဆိုပါစို့နော်နှစ်ယောက်လုံးကဘောင်းကန်ဖြစ်ပေမဲ့မင်္ဂလာဆောင်ဖို့လည်းရက်ကအကြာကြီးလိုသေးတယ်တဲခုခံမှာသွားအိတ်တယ်တဲခုကမှမအိတ်နဲ့အိမ်တအိမ်မှာသွားအိတ်တယ်ဆိုပါစို့ဒါကိုယ်တူတစည်းပဲကိုယ်တူတစည်းနောက်ကိုလည်းအိမ်အောင်ရှိသူလည်းအိမ်အောင်ရှိကိုအိမ်အောင်ဘက်တည်းရဲ့ကွယ်ရမှာထောက်ပြန်တယ်ဒါလည်းကိုရီတူတစည်းလို့ကျွန်တော်ဖော်ပြပေးခြင်းပါတယ်ဒါကြောင့်မလေးရှားနိုင်ငံကဓမ္မဝန်ဆောင်ဆရာတယောက်သူ့နာမည်ကဆရာရီမွန်ဝီလို့ခေါ်တယ်သူပြောတဲ့စကားကျွန်တော်ဒီနေ့ထိမှတ်မိနေတယ်အသင်းတော်ထဲမှာခရိယန်အတိုင်းဝိုင်းမှာမတရားသောမိထုံကိစ္စရှိပါရဲ့နဲ့ဒီကိစ္စကိုသိနေတဲ့ဓမ္မဝန်ဆောင်တယောက်ကနှုတ်ကပတ်တော်နဲ့မှားယွင်းမှုကိုဖော်ပြခြင်းမရှိဘဲနဲ့ရေငုံနှုတ်ပိတ်နေမယ်ဆိုရင်အသင်းတော်ထဲမှာအလားတူကိစ္စမျိုးတွေမြောက်များစွာခုနာကဲ့သို့ပွားများလာနိုင်တယ်တချို့လူတွေဆိုစစ်ပေါက်လုပ်တတ်တယ်နော်ဘာလုပ်တတ်လဲကျွန်တော်လည်းခဏဟလာသူများပြောတာကြားဘူးတယ်ဘာပြောလဲဆရာကြီးအောင်ဆရာပဲနော်ဒီအသင်းလူကြီးကလေးကမင်္ဂလာဆောင်တာ6လတောင်မပြည့်သေးဘူးကလေးမွေးသွားပြီသူကရိုးရိုးသားသားပြောတာလားဆန်းဆန်းပြောတာလားကျွန်တော်မပြောတတ်ဘူးသူကလည်းတစ်ချက်ရက်တွက်တယ်နဲ့တူတယ်တချို့လည်းဘာပြောလဲမင်္ဂလာဆောင်တဲ့အခါမှာတို့သမီးဝစ်ဆုံအောက်မှာဘိုက်ကပေါ်နေပြီမင်္ဂလာဆောင်မှုမကြဘူးကလေးမွေးပြီဗျာဒါတွေဟာကိုရိန္သုတစည်းလို့ကျွန်တော်ဒီနေ့ဖော်ပြချင်ပါတယ်ကိုရိန္သုတစည်းဒါကျွန်တော်တတိချက်ဖို့ဒါကြောင့်ကျွန်တော်ပြောချင်ပါတယ်လက်ထပ်တင်ပြခြင်းမတိုင်ခင်လေမှုကိစ္စမပြုပါနဲ့ရှောင်ပါကဲပြုခဲ့မိပြီဆိုရင်လဲပြုခဲ့မိတဲ့သူကိုတာဝန်ယူဖို့ကြိုးစားပါသူများသားသမီးကိုခင်ဗျာမှားထားပြီးပြီဆိုရင်အဲ့သားသမီးရဲ့တဘဝလုံးကိုတာဝန်ယူရမယ့်တာဝန်ခင်ဗျာမှာရှိတယ်မိတ်ဆွေမှာရှိတယ်ကလေးဖြတ်ချခိုင်းတာတို့ဒါမျိုးမလုပ်ပါနဲ့ကြားစာလုံးဝဖျားသခင်မကြိုက်တဲ့ကိစ္စတော့ပထမအမှားတဲ့ဒုတိယအမှားပိုကြီးသွားလိုက်မယ်ပိုဆိုးသွားလိုက်မယ်ဒါကြောင့်ကျွန်တော်ဒီနေ့ဖော်ပြချင်တာပါလေကိုယ်လူတစေးမတရားသောမိထုံအကျင့်ကိုကျင့်သိက္ခာကိုကျင့်တရားပြက်ပြားတာဒီနေရာမှာကိုယ်လူတစေးလို့ပြောတဲ့ခါမှာကျွန်တော်အထူးသဖြင့်မတရားသောမိထုံကိစ္စကိုပဲကျွန်တော်အဓိကဖော်ပြချင်ပါတယ်ဒီနေ့21ရာစုခေတ်ကြီးမှာမတရားသောမိထုံကိစ္စဆိုတာထမင်းစားရေတောက်ကိစ္စကဲ့သို့လူမှုအတိုင်းအဝန်းမှာဖြစ်လာပြီဒါကြီးကယုံကြည်သူအတိုင်းဝိုင်းထဲထိရောက်လာပြီးတော့ယုံကြည်သူတွေကိုယ်တိုင်ဖျားတန်ဖိုးထားတဲ့ဒီလက်ထပ်ထိမ်းများခြင်းကိစ္စကိုယုံကြည်သူတွေတန်ဖိုးမထားတော့ဘဲနဲ့သစ္စာတန်ဝါဒပြုခြင်းအမှုကိုဖျားတတ်မှတ်တဲ့မင်္ဂလာရှိတဲ့အဆင့်တန်းမှာမထားတော့ဘဲနဲ့ပောက်ကရပစ္စလက်ခတ်လုပ်ပြီးတော့မှကျွန်တော်တို့ကျင့်လည်မှာတကယ်ကျွန်တော်တို့ကြောက်စရာကောင်းတဲ့အရာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာပါလေကိုယ့်ရင်သူတစေးအကျင့်စာရိတ္တပြက်ပြားတာကိုယ့်အဖေရဲ့နောက်အိမ်တောင်ကိုယ့်ရဲ့မိတွေးကိုပြစ်မှားတယ်ပြည်စာနဲ့မိဝဲတယ်ဒါတွေအားလုံးဟာကိုယ့်ရင်သူတစေးဖြစ်ပါတယ်နောက်အိမ်တောင်ပြုတ်ချင်တဲ့အတွက်ကြောင့်လက်ရှိအိမ်တောင်ကိုကွဲတာပြောပါလိမ့်မယ်တရားဥပဒေအရကွဲပြီးမှယူတာပါဒါပေမဲ့ကျွန်တော်ပြောမယ်နော်ခရိယန်ယုံကြည်မှုမှာအိမ်တော်ရဲ့အစီအမပြေလို့သူနဲ့ကိုနဲ့ကွဲခဲ့ရင်တော့ကျန်းစာပေါ်ရက်တီပြီးပြောမယ်ဆိုရင်သူရောကိုရောနောက်အိမ်တော်ပြုခွင့်မရှိပါ
တယောက်ယောက်သေပြီးမှပဲနောက်အိမ်တော်ပြုလို့ရတာဖြစ်ပါတယ်ကျွန်တော်တို့ရဲ့လက်ထပ်ထိမ်းများခြင်းဟာဖယားသခင်ရှေ့မှာတည်သပံတက်သဆုံးတရားဝင်ဖြစ်တယ်ဆိုတော့ဒီနေ့ဖော်ပြခြင်းတချို့ကလည်းပြောတတ်ပါတယ် तू ကအရင်သစ္စာဖောက်တာ तू ကအရင်ယူသွားတာ तू ယူလို့ကျွန်တော်ကပြန်ယူတာကျမကပြန်ယူပါနားထောင်လို့တော့ကောင်းတယ်လေ तू ယူလို့ကိုပြန်ယူတာဒါပေမဲ့ကျမ်းစာအရာကြည့်ရင် तू ယူလဲကိုယူပိုင်ခွင့်မရှိကဲ तू ကတစုံခုသောအကြောင်းကြောင့်ကွယ်လွန်နှိမ့်ဆရောက်သွားလို့ကိုယူတယ်ဆိုရင်တော့ဒါတော့လက်ခံလို့ရတယ်ကျမ်းစာအရာ तू လည်းမသေးသေးဘူး तू လည်းအသက်ရှင်လဲငုတ်တုတ်ကိုယူတယ်ဆိုဒီနေ့စဉ်းစားကြည့်ပါဒါဟာဖယားသခင်အစီအစဉ်မဟုတ်ဘူးနှုတ်ပတ်တော်မဟုတ်ဘူးဒါဟာတဈေးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနောက်တစ်ခုကြည့်ရအောင်ဂလာတိတဈေးနံပါတ်9နဲ့နောက်ဆုံးဖြစ်ပါတယ်ဂလာတိတဈေးဂလာတိ9 1ရဲ့9ရဲ့ဖတ်ပေးပါထို့ကြောင့်ခက်တော်သည်ငါတို့ကိုလွတ်တော်မူသောပြုခြင်းအခွင့်၌တည်နေသဖြင့်ကျုံခံရာသဘောကိုထမ်းပြီးချင်းအောင်ခြင်းကိုဆက်ဆံမခံကြနှင့်ဟိုအနေနဲ့တော့တစ်စည်းဒီမစိမ်းတပုံလုံးကိုခေါင်းကြွစေတတ်သည်ဟုတ်ပြီဂလာတိတဈေးကတော့ဘယ်လိုဟာမျိုးလဲဆိုတော့နှစ်ချက်ဖော်ပြပေးခြင်းတယ်ဒါကတော့ဂလာတိတဈေးရဲ့အဓိကဆိုလိုရင်းကတော့ကျေးဇူးတရားရဲ့လှုပ်ဆောင်ချက်တွေကိုဥပကာပြုပြီးတော့ကျေးဇူးတရားရဲ့အခန်းကဏ္ဍနေရာမှာပညာတရားရဲ့အခန်းကဏ္ဍလူတွေတီထွင်ထားတဲ့ဝိနည်းအထုံးဖွဲ့လူရဲ့ကြိုးစားအားထုတ်မှုတွေကိုအစာတွတ်လာတာအစာထိုးလာတာနေရာပေးလာတာအဲ့ဒါဘာလဲဆိုရင်ဂလာတိတဈေးဖြစ်ပါတယ်ဒီကျွန်တော်ကျမ်းစာထဲမှာကျွန်တော်ကြည့်တဲ့အခါမှာကောရိန္သုမြို့၌ရှိသောအသင်းတော်တစ်ပါးတည်းပါအေဖက်မြို့၌ရှိသောအသင်းတော်တစ်ပါးတည်းပါယောမမြို့၌ရှိသောအသင်းတော်တစ်ပါးတည်းပါဒါပေမဲ့ဂလာတိအသင်းတော်ကြတော့တစ်ပါးတည်းမဟုတ်ဘူးကျမ်းစာကဘာဖော်ပြလဲဂလာတိပြည်၌ရှိသောအသင်းတော်များကိုငါကြားလိုက်ပါ၏လို့ပေါလုကပြောတယ်ဒါဂလာတိဩဝါဒစာဆိုတာဂလာတိပြည်မှာရှိတဲ့အသင်းတော်မြောက်များစွာကိုရေးတာဖြစ်တယ်ဂလာတိမြို့ကိုတမန်တော်ရှင်ပေါလုဂလာတိပြည်ကိုတမန်တော်ရှင်ပေါလုရောက်ပြီးတော့မှဧဝံဂေလိဟောခဲ့တယ်လူတွေမြောက်များစွာပြောင်းလဲတယ်တမန်တော်ရှင်ပေါလုဝင်ကားခဲ့တဲ့ဧဝံဂေလိတရားခရစ်တော်ရဲ့အသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းဆိုတဲ့1ကော15 3-4မှာပါတဲ့ဧဝံဂေလိတရားဖြစ်တယ်ပြောင်းလဲသူတို့ဘာသိတယ်ယေရှုဖခင်သားလည်းကဲတင်ရှင်ယေရှုခရစ်တော်ရဲ့ကားတိုင်းမှာအသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းထဲမှာငါလည်းပါတဲ့အတွက်ကြောင့်ငါအသက်တာပြောင်းလဲပြီဧဝံဂေလိတရားအပြင်သူတို့ပြောင်းလဲတယ်ပေါလုဂလာတိပြည်ကနေထွက်သွားတယ်မကြဘူးဗျဂျူဒိုင်းဇင်းလို့ခေါ်တဲ့ယဟူဒီဘာသာတွေယူဒဘာသာတွေရောက်လာတယ်ယူဒဘာသာတွေကဘာအမြဲတမ်းတုံ့တင်လဲသူတို့ကယူဒဘာသာတွေပြောတဲ့အခါမှာတမန်တရားမသိတဲ့ဂျူဒိုင်းဇင်းခရစ်ယာန်တွေလည်းပါတယ်သူတို့ကဘာပြောလဲငါတို့ဂျူးလူမျိုးတယောက်ကခရစ်တော်ကိုလက်ခံတာနဲ့ခရစ်ယာန်ဖြစ်လို့ရတယ်မင်းတို့တပါးအမျိုးသားတွေကတော့ခရစ်တော်ကိုလက်ခံရင်လည်းခရစ်ယာန်ဖြစ်လို့မရဘူးမင်းတို့တပါးအမျိုးသားတွေခရစ်တော်ကိုလက်ခံနိုင်ဖို့ခရစ်ယာန်ဖြစ်ဖို့အတွက်အရင်ဆုံးမင်းတို့ကငါတို့ဂျူဒိုင်းဇင်းလို့ခေါ်တဲ့ယူဒဘာသာကိုအရင်ဆုံးမင်းတို့ဝင်ရမယ်ယူဒဘာသာကိုမင်းတို့အရင်ဆုံးဝင်ဖို့ရန်ဆိုမင်းတို့အရေးပြားလိမင်္ဂလာခံရမယ်မင်းတို့တပါးမျိုးသားတွေအရေးပြားလိမင်္ဂလာမခံသေးရင်မင်းတို့ဟာယုံကြည်သူဖြစ်လို့မရဘူးယုံကြည်သူမဖြစ်နိုင်ဘူးဆိုတဲ့တုံ့တင်မှုဖြစ်ပါတယ်ဒီနေ့ရပြီပြောမယ်ဆိုရင်အဲ့ဒါကိုတမန်တော်ရှင်ပေါလုကတော့ other gospel အခြားသောဧဝံဂေလိလို့သူကခေါ်ပါတယ်အခြားသောဧဝံဂေလိဆိုတာဘယ်လိုဟာမျိုးလဲဆိုရင်အရှင်ယေရှုရဲ့လက်ဝါးကတိုင်ပေါ်မှာလှုပ်ဆောင်ခဲ့ပြီးဖြစ်တဲ့ပြီးပြည့်စုံတဲ့လှုပ်ဆောင်ချက်အနောက်မှာအခြားသောအရာတွေကိုထပ်ပြီးတော့ပေါင်းထည့်တာကအဲ့ဒါဘာလဲဆိုရင်အခြားသောဧဝံဂေလိဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရေးထားတယ်ဂလာတိတဈေးကပါလေအခြားသောဧဝံဂေလိကိုခံယူခြင်းအရှင်ယေရှု၏ပြီးစီးသောအမှုနှင့်မလုံလောက်တဲ့ဧဝံဂေလိတရားယေရှုပြုဂလာတိ 1:6 ကိုဖတ်ပေးပါခရစ်တော်၏ကျေးဇူးအဖြစ်သင်တို့ကိုခေါ်တော်မူသောသူနှင့်ဤများလောက်များခေါ်၍သင်တို့သည်အခြားသောဧဝံဂေလိတရားကိုခံယူကြသောကြောင့်ငါတို့သည်အံ့ဩခြင်းရှိကြ၏
ထိုအေဝံဂေလိတရားဒီအေဝံဂေလိတရားမဟုတ်သင်တို့ကိုနှောက်ရှက်၍ခရစ်တော်အေဝံဂေလိတရားကိုမှောက်လန့်ခြင်းတော့သူအဆိုရှိကြ၏သို့တော်လည်းသင်တို့အားငါတို့ဟောပြောသောအေဝံဂေလိတရားမှတပါအခြားသောအေဝံဂေလိတရားကိုငါတို့သည်ဟောပြောတော်၎င်းကောင်းကင်ဘုံမှလာသောကောင်းကင်တမန်ဟောပြောတော်၎င်းဟောပြောတော်သူသည်ကျင့်တော်မူခြင်းကိုခံသည်တဖန်တော်သင်တို့ခံယူပြီးတော့အေဝံဂေလိတရားမှတပါအခြားသောအေဝံဂေလိတရားကိုတစုံတစ်ယောက်တော့သူဟောပြောနေထိုသူသည်ကျင့်တော်မူခြင်းကိုခံစေဟုငါတို့ဆုခဲ့ပြီးသည့်အတိုင်းယခုငါထပ်၍ဆိုသည်အခုမိတ်ဆွေ online မှာတချင်းနေနားထောင်မယ်ဆိုရင်မိတ်ဆွေမြင်ဘူးကြားဘူးပါလိမ့်မယ်အဲ့ဒီဗီဒီယိုတွေရိုက်ထားတာကာလာအရန်လှတယ်ဗျကာလာအရန်လှတယ်ပြီးသူတို့ရဲ့စာသားတွေကလည်းတေးသေးချာချာနားမထောင်ရင်တကယ့်တမာတရားစကားလုံးအတိုင်းပဲဗျရုပ်တရက်နားထောင်မယ်ဆိုရင်တော့ဘာပြောလဲဆိုသူတို့ကခရစ်တော်လက်ဝါးကတိုင်းမှာအသေးခံပြီးတော့တဲ့ကျွန်တော်တို့ကိုရွေးနှုတ်ခဲ့တာတော့မှန်ပါတယ်တဲ့ဒါပေမဲ့လူသားတွေရဲ့နှလုံးသားဟာထပ်မံပြီးတော့ဖောက်ပြန်နေတဲ့အတွက်ကြောင့်တဲ့ခရစ်တော်ဟာနောက်ထပ်တစ်ချိန်လူစားတိခံဖို့လိုတယ်အဲ့ဒါမှပဲလူတွေရဲ့နှလုံးသားထဲမှာဖြစ်နေတဲ့အပြစ်ဆိုတဲ့ပြဿနာကိုဖြေရှင်းပေးလို့ရမယ်ခရစ်တော်သည်ဟလာလက်ဝါးကတိုင်းမှာအသေးခံဖို့ကြွလာတုန်းကတော့အမျိုးသားကိုခန္ဓာနဲ့လူစားတိခံတယ်အခုနောက်ဆုံးသောကာလဟလာအပြစ်နဲ့ဖောက်ပြန်နေတဲ့ကျွန်တော်နှလုံးသားတွေကျွန်တော်တို့အသက်တာတွေကိုကယ်တင်ဖို့အတွက်ယေရှုဖခင်ထပ်ကြွလာတဲ့အခါမှာအမျိုးသားခန္ဓာကိုယ်နဲ့မဟုတ်ဘဲနဲ့အမျိုးသမီးခန္ဓာကိုယ်နဲ့ကြွလာတယ်ဆိုတဲ့တုံ့တင်မှုဖြစ်ပါတယ်အဲ့တုံ့တင်မှုခုလောလောဆယ်အယံကိုဟော့နေတယ်ခရိယန်တိုင်းဝိုင်းထဲမှာအယံကိုနေရာယူနေတဲ့ဩဝါဒတစ်ခုဖြစ်တယ်တရုတ်မှာလည်းရှိတယ်ဂျပန်မှာရှိတယ်ကိုရီးယားမှာရှိတယ်သူတို့ရုပ်ရှင်တွေလည်းတကယ်လှတယ်နော်သူတို့ရုပ်ရှင်တွေရိုက်ထားတာတွေတကယ်ကိုဇက်လန်းဆင်ပြီးတော့ရိုက်ထားတာတွေမိတ်ဆွေတမာတရားမသိဘဲနဲ့အဲ့ရုပ်ရှင်တွေကြည့်မြင်အဲ့တချင်းတွေနားထောင်လို့ဆိုမိတ်ဆွေကိုယ်တိုင်ကြွေစင်းသွားနိုင်တယ်ကြွေစင်းသွားတယ်ပါသွားမှာသူတို့ဘက်တော်သားဖြစ်သွားမှာသူတို့ကမီဒီယာအားကိုယူထားတယ်တချင်းတွေကိုကောင်းကောင်းစုထားတယ်တချင်းရုပ်ပုံတွေကိုကာလာထွက်ကောင်းအောင်ကောင်းကောင်းရိုက်ထားတယ်ငွေကုန်ကြီးကြခံပြီးသူတို့သာသနာပြုနေတာတကယ်တော့ဒါပါလေအခြားသောဧဝံဂေလိသူတို့ပြောတဲ့အတိုင်းဆိုခရစ်တော်ဟာဒုတိယတစ်ချိန်လူစားတိခံတယ်အမျိုးသမီးခန္ဓာကိုယ်နဲ့ဘာလို့လဲပထမတစ်ချိန်လူစားတိခန္ဓာကိုယ်တော့ကလှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်ကမလုံလောက်တော့လို့လူတွေနှလုံးသားကထပ်မံဖောက်ပြန်လာတဲ့အတွက်ပထမတစ်ချိန်လုပ်ခဲ့တဲ့အရာရွေးနှုတ်ခြင်းကပထမတစ်ချိန်ပြီးသွားပြီအခုဒုတိယတစ်ချိန်ရွေးနှုတ်ဖို့လိုတယ်အဲ့အတွက်ကြောင့်ခရစ်တော်နောက်ထပ်ဒုတိယတစ်ချိန်လူစားတိခံဖို့လိုတယ်ခံလဲခံပြီးနေပြီအဲ့တုံတင်ချက်အဲ့ဒါပါလေအခြားသောဧဝံဂေလိအမျိုးအစားတစ်ခုဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ရှင်ပေါလုကဘလောက်တောင်ပြောလဲအတိတ်ကာလကဂလာတိပြည်မှာရှိတဲ့ယုံကြည်သူတွေကိုငါဟောခဲ့တဲ့ဧဝံဂေလိတရားကလွဲပြီးနောက်ထပ်ဧဝံဂေလိစကားအသစ်ကိုငါကိုယ်တိုင်ပြန်ဟောတယ်ဆိုတာပဲဖြစ်ဖြစ်ကောင်းငင်ကလာတဲ့ကောင်းကင်တမန်ဟောတာပဲဖြစ်ဖြစ်ဟောတဲ့သူဟာချိန်တော်မူခြင်းကိုခံပါစေလို့ပြောပါတယ်ဒါကြောင့်ချက်တော်မိတ်ဆွေချိန်တော်မူခြင်းကိုခံပါစေလို့တမန်ကျမ်းစာကဖော်ပြထားတဲ့အာသာ gospel ကိုလက်ခံမိတဲ့သူသဘောတူမိတဲ့သူသဘောကျမိတဲ့သူထောက်ခံမိတဲ့သူမဖြစ်ဖို့ကျွန်တော်ဒီနေ့တိုက်တွန်းပေးခြင်းပါတယ်ဒါကြောင့်အခြားသောဧဝံဂေလိတရားကိုခံယူခြင်းဆိုတာပါလေအရှင်ယေရှုရဲ့ပြီးစီးသောအမှုနဲ့မလုံလောက်တဲ့ဧဝံဂေလိတရားတနည်းအားဖြင့်အရှင်ယေရှုကတိုင်ပေါ်မှာအသေးခံတာကတော့ကပိုင်းနောက်ပိုင်းမှာတော့ဒီဟာတွေဆယ်ဖို့တဖို့ပေးရမယ်ဖခင်เจ้าမှန်မှန်တက်ရမယ်စုမှန်မှန်တောင်းရမယ်စသည်ဖြင့်တန်ရှင်တဲ့အသက်တာနဲ့အဓာတွေထပ်ထည့်မှပဲကောင်းငင်ရောက်မယ်ဆိုတဲ့ဧဝံဂေလိတရားကိုထပ်ဖြည့်ဆွတ်ထားတဲ့အရာတွေဟာအခြားသောဧဝံဂေလိတရားဖြစ်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြချင်ပါတယ်ဒါကြောင့်ကျွန်တော်ပြောမယ်ယေရှုခရစ်တော်သည်မိတ်ဆွေနဲ့ကျွန်တော်တို့အပြစ်ဒဏ်စီရင်ခြင်းကလွတ်မြောက်ဖို့အတွက်ကားတိုင်းမှာကျွန်တော်တို့အတွက်ကျွန်တော်နေရာမှာသေပေးပါတယ်ခရစ်တော်ရဲ့အသေးခံပေးခြင်းဟာတနည်းအားဖြင့်ကျွန်တော်ကျမတို့ကိုအပြစ်ငရဲကကယ်တင်တဲ့ဧဝံဂေလိတည်င်းကောင်းတော်များဖြစ်ပါတယ်ကဲယေရှုခရစ်တော်ကဘာဆက်လုပ်လဲယေရှုပြပြဂလာတိ2 20-21ဖတ်ပေးပါငါဒီကိုယ်တော်နဲ့အတူတော်ဝါကနေမှချိန်ဆမီတိုးတော်လည်းအသက်ရှင်တဲ့တိုးဆိုတော့ငါဒီကိုယ်ရန်မရှင်ခရစ်တော်ဒီငါလိုက်ရှင်တော်မူကိုကနာ၌ယခုငါရှင်တော်အသက်ဒီဖျားသခင်သားတော်ကိုယုံကြည်ခြင်းအပြည့်တည်၏သားတော်ဒီငါကိုချစ်၍ငါအဖို့ကိုဆွတ်တော်မူ၏ဖျားသခင်ယေရှုတော်ကိုငါမပဲတင်းရတရားကိုအပြည့်ပြု၍ဖြောင်းမရတဲ့ရောက်နိုင်တယ်ခရစ်တော်ဒီအချင်းချင်းတည်ခံတော်မူ၏ဒုတိယတစ်ခုကတော့
ဂလာတိတစည်းရဲ့သင်မြင်လက္ခဏာဒုတိယတစ်ခုကတော့ကျေးဇူးတရားဤကြိုးစားမှုကိုအတိအမှတ်မပြုခြင်းကျေးဇူးတရားဤလှုပ်ဆောင်မှုကိုအတိအမှတ်မပြုခြင်းတစ်ကော15:10ဖတ်ပေးပါတစ်ကော15:10တိုးတော်လည်းဘုရားသခင်ကျေးဇူးတော်အဖြစ်ငါဖြစ်သည့်အတိုင်းအဖြစ်ငါခံရတော့ကျေးဇူးတော်ကိုလည်းအကျိုးမဲ့ခံရသည်မဟုတ်အခြားသောတမန်တော်အပေါင်းတို့ထက်ငါတီတာ၍ကြိုးစားခြင်းကိုပြု၏သို့သောဆိုတော့လည်းငါကြိုးစားသည်မဟုတ်ငါနဲ့အတူရှိတော်ဘုရားသခင်ကျေးဇူးတော်လည်းကျေးဇူးတော်ဒီကြိုးစားတော်မူ၏နောက်ပြီးတော့ဖိလိပ္ပိ3:6တခါလည်းဖတ်ပေးပါဆရာကြီးချင်းကိုမေးတော့ငါဒီအသင်းတော်ကိုညှင်းဆဲတော်သူဖြစ်၏တင်းညက်တရားအဖြစ်ရတော့ထုံးမှချင်းကိုမေးပြန်တော့ငါဒီအပြစ်ကိုခွင့်နဲ့ကင်းလွတ်တော်သူဖြစ်၏ယေရှုတင်တယ်ဒီမှာအချက်ငယ်လေးနှစ်ချက်နဲ့ကျွန်တော်ဖော်ပြပေးချင်ပါတယ်ဂလာတိတစည်းရဲ့ဒုတိယသင်မြင်လက္ခဏာကကျေးဇူးတရားရဲ့လှုပ်ဆောင်မှုကိုအတိမတ်မပြုတာဖြစ်ပါတယ်စောစောကျွန်တော်ပြောခဲ့တယ်အပြစ်ဒဏ်စီရင်ခြင်းကမိတ်ဆွေနဲ့ကျွန်တော်လွတ်မြောက်ဖို့ယေရှုခရစ်တော်ဘုရားဟာကတိုင်မှာပေးပေးပါတယ်ဟာလေလုယာဒါနဲ့မပြီးသွားဘူးကျွန်တော်တို့နေ့စဉ်အပြစ်တကိုးကလွတ်မြောက်ဖို့အတွက်ယေရှုခရစ်တော်ဘုရားတင်တဲ့ကျွန်တော်ရဲ့အသက်တာအထဲမှာရှင်ပေးနေတဲ့ပုံကိုယ်တော်များဖြစ်ပါတယ်ဖျက်ရှင်နာမသားကြီးဖွင့်ကြည့်ပါစေဒါကြောင့်အခြားသောဧဝံဂေလိတရားဆိုတာဘာလဲကျွန်တော်တို့အတွက်ခရစ်တော်ပေးပေးတာကိုအတိအမှတ်မပြုလားနောက်ယေရှုတရားရဲ့လှုပ်ဆောင်ချက်ကိုအတိအမှတ်မပြုလဲဆိုတော့ဘာလဲခရစ်တော်ကျွန်တော်တို့အတွက်အသက်ရှင်ပေးတယ်ဆိုတော့ကျွန်တော်တို့လက်မခံတာဖြစ်ပါတယ်အဲ့မှာသူမြင်လက္ခဏာတစ်ခုရှိတယ်ရှင်ပေါလုလည်းပြောထားတယ်ဘာလဲကိုယ့်ရဲ့ကိုယ်ပိုင်ဖြောင့်မတ်ခြင်းကိုအမိပြုတာငါဖြောင့်မတ်တယ်ငါဖြူစင်တယ်ငါတန့်ရှင်းတယ်ငါတတ်နိုင်တယ်ခရိယာန်တက်တာကိုဖယားကိုအမိမပြုဘဲနဲ့ယေရှုတရားကိုမမီခိုဘဲနဲ့ကိုယ့်ရဲ့တော်တယ်တတ်တယ်လုံနိုင်တယ်ကိုင်နိုင်တယ်ကျွမ်းကျင်တယ်ဆိုတဲ့အရာကိုကျွန်တော်သွားချင်တာပြီးတော့ကိုယ့်ရဲ့စိတ်အားထက်သန်မှုကိုရှေ့တန်းတင်တာငါကျမ်းစာဖတ်နိုင်တယ်ငါဆုတောင်းနိုင်တယ်ငါသစ္စာရှိရှိပေးနိုင်တယ်ဓမ္မပညာရှင်တချို့ကတော့အဲ့ဒါဘယ်လိုခေါ်လဲဆိုရင်ဘာသာရေးဝိညာဉ်ဘာသာရေးဝိညာဉ်ကတခါကြရင်တရှင်သောဝိညာဉ်တော်ရဲ့ပြေဝချင်းကြောင့်မှုပဲနဲ့ဘာသာရေးဘက်မှာအယံကိုလုတ်ပြချင်တဲ့အာတိတကျွန်တော်တို့အထဲမှာစိတ်စော်ခံရတယ်အဲ့ခါမှာဘာဖြစ်လာလဲကိုယ်လောက်မလုံနိုင်တဲ့သူတွေကိုကိုကဝိညာဉ်ပိုင်းဆိုင်မှာအားနေတဲ့သူလို့မြင်လာတယ်နှိမ်ချင်လာတယ်အားမလို့အားမရဖြစ်လာတယ်သူတို့ကဘာမှမလုပ်ဘူးငါကြီးပဲလုပ်ရတယ်သူနဲ့ကိုယ်နဲ့ကိုနှိုင်းရှင်တယ်ကိုယ့်ရဲ့လုံနိုင်ခြင်းပေါ်မှာဂုဏ်ယူတယ်သူ့ရဲ့မလုံနိုင်ခြင်းမတက်ဆွမ်းနိုင်ခြင်းပေါ်မှာနှိမ်ချင်တယ်အဲ့ဒါတွေကပြောမယ်ဆိုရင်ကျေးဇူးတရားရဲ့လှုပ်ဆောင်ချက်ကိုမိတ်ဆွေအတိမတ်ပြုဖို့ရန်မိတ်ဆွေမေ့လျော့နေတာဖြစ်ပါတယ်ဒါရှင်ဘောလို့ကဘာပြောလဲဘုရားသခင်ရဲ့ကျေးဇူးတော်အားဖြစ်တဲ့ငါဖြစ်တဲ့တိုင်းငါဖြစ်တယ်တဲ့1ကော15:10မှာဘုရားသခင်ကျေးဇူးတော်ကိုလည်းငါအကျိုးမဲ့မခံဘူးတဲ့ဒါကြောင့်တခြားသောတမန်တော်တွေထက်ငါကြိုးစားတယ်တဲ့ထို့သောဆိုတော့ငါကြိုးစားတာမဟုတ်ဘူးတဲ့ငါအထဲမှာရှိတဲ့ကျေးဇူးတရားကျေးဇူးတော်ကကြိုးစားတယ်လို့ရှင်ဘောလူကပြောပါတယ်ဘုရားရှင်နာမသားကြီးပုံကြည့်ပါစေရှင်ဘောလူကျမ်းစာဖတ်နိုင်ခြင်းဒီအထဲကကျေးဇူးတရားကကြိုးစားပေးနေတာဖြစ်တယ်ရှင်ဘောလူဆုတောင်းနိုင်ခြင်းအစာရှောင်နိုင်ခြင်းဒီသူ့အထဲကကျေးဇူးတရားရဲ့လှုပ်ဆောင်ချက်ဖြစ်တယ်ရှင်ဘောလူသစ္စာရှိစွာပေးကမ်းနိုင်ခြင်းဧဝံဂေလိသစ္စာရှိစွာဝေငှနိုင်ခြင်းဒီအထဲကကျေးဇူးတရားရဲ့လှုပ်ဆောင်ချက်ဖြစ်တယ်သူအသွေးသားရဲ့ထပ်သန်မှုနဲ့လုပ်တာမဟုတ်ဘူးဘာလို့အသွေးသားနဲ့လုပ်တဲ့အရာတွေအားလုံးဟိုတနေ့ကျွန်တော်သင်ခန်းစာသင်တယ်လေဇာတိပဂတိကောင်းငင်ရောက်ရင်အကုန်လုံးလောင်သွားမှာဘာမှကြံမှာမဟုတ်ဒါကြောင့်ချက်တော်မိတ်ဆွေကျွန်တော်ဒီနေ့ပြောချင်တယ်ဂလာတိတစည်းကိုမမီဝဲမိပါစေနဲ့ဂလာတိတစည်းကပါလေအခြားသောဧဝံဂေလိကိုခံယူတာအခုနောက်ဆုံးသောကာလမှာပေါ်နေတဲ့ယေရှုဟာမိန်းမအမျိုးသမီးခန္ဓာကိုယ်နဲ့လူဇာတိခံတယ်ဆိုတဲ့တုံသင်ချက်တွေ
ဝါဒအသစ်တွေစစ်မှန်တဲ့ဧဝံဂေလိတစ်ခုတည်းသောဧဝံဂေလိမှာမပါတဲ့ရှိပြီးသားဧဝံဂေလိတရားကိုဖျက်ဆီးဖို့ရန်ကြိုးစားနေတဲ့တုံ့တင်မှုမှန်သမျှဟာအခြားသောဧဝံဂေလိဖြစ်ပါတယ်။နောက်မရှိလေဂလာတိတစေကဖယားကျေးဇူးတရားရဲ့လှုပ်ဆောင်ချက်ကိုလှည့်လူရှုပြီးတော့မှကိုယ့်ရဲ့အသွေးသားထက်သန်မှုနဲ့ချီတက်ချင်တာ။အဲကြောင့်ရှင်ဘောလူကပြောလဲဖယားသခင်ဤကျေးဇူးတော်ကိုငါမပယ်တဲ့ပညာတရားကိုကျင့်ပြီးဖြောင့်မတ်ရသူရောက်လာရင်ခရစ်တော်ဒီအချင်းကြီးအသေးခံပြီလို့ပြောပါတယ်။ဒါရှင်ဘောလူဒီကယ်တင်ခြင်းနဲ့ပတ်သက်ရင်လေကိုအားကိုမကိုဘူး။နေ့စဉ်ခရစ်ယာန်အသက်တာရှောက်လန်းခြင်းမှာလေငါသည်ကိုယ်တိုင်မရှင်ခရစ်တော်ဒီငါ၌ရှင်တယ်လို့ပြောတဲ့ကြောင့်ရှင်ဘောလူဒီကယ်တင်ခြင်းမှာလေသူ့ရဲ့မိကိုရာဒီခရစ်တော်သားလည်းဖြစ်တယ်လို့နေ့စဉ်ခရစ်ယာန်အသက်တာလိုက်လျှောက်ခြင်းမှာလေသူ့ရဲ့မိကိုရာဟာခရစ်တော်ကိုယ်တိုင်ပဲဖြစ်ပါတယ်။ဒါတော့ချစ်တော်မိတ်ဆွေကြီးကမတို့အရှင်ရှုမိန့်မာတဲ့သတင်းစကားအတိုင်းဒီတစည်း၅မျိုးကိုကျွန်တော်ရဲ့နေ့စဉ်အသက်တာမှာကျင့်ဆောင်ကြရအောင်ဖာရိရှဲတစည်းအတွင်းသက်တာနဲ့အပြင်သက်တာမတူတဲ့ဟန်ဆောင်မှုတွေလောကီအဆိုအမိတ်တွေကိုနှုတ်ကပတ်တော်နဲ့တန်းတူထားခြင်းနဲ့စိတ်တွေဇတ်တုကေတစည်းကိုယ့်ရဲ့တွေးခေါ်နိုင်မှုစွမ်းအားကိုနှုတ်ကပတ်တော်အထက်မှာချီးမြှောက်တာလွတ်လွတ်လပ်လပ်တွေးခေါ်တာနှုတ်ကပတ်တော်ပေါ်မှာစိတ်မချတာနှုတ်ကပတ်တော်ကိုမယုံကြည်ခြင်းတာဒါဇတ်တုကေတစည်းဖြစ်ပါတယ်ခေရုတစည်းလောကကိုဆွဲလန်းတာရုပ်ပိုင်းဆိုင်ရာကိုရှေ့တန်းတင်တာလောကီဆန်တဲ့အသက်တာနဲ့အသက်ရှင်ခြင်းတာကိုရင်သူတစေကိုจิตသိမ့်ခါမရှိတာဘုရားသခင်ဆုလက်ဆောင်အနေနဲ့တန်ဖိုးထားတဲ့လိမ်မှုကိစ္စကိုပစ္စလက်ခတ်သုံးဆွဲတာဒါကိုရင်သူတစေဖြစ်ပါတယ်နောက်ဆုံးကဂလာတိတစေကတော့အခြားသောဧဝံဂေလိကိုလက်ခံတာကိုယ်တိုင်မယုံကြည်တော့မှအခြားသောဧဝံဂေလိဝေငှတဲ့သူတွေကိုအလူငွေပေးတာပဲဖြစ်ဖြစ်အစားတောက်ကျွေးတာပဲဖြစ်ဖြစ်တကယ်တော့အခြားသောဧဝံဂေလိဝေငှတဲ့သူနဲ့တွေ့ရင်ယုံကြည်သူကစစ်မှန်တဲ့ဧဝံဂေလိတရားကိုသူ့ကိုပြန်ဝေငှရမှာတကယ်တော့ဒီလိုလူမျိုးကိုအလူငွေတပြားတော့ပေးဖို့မကောင်းဘူးဆိုတော့ကျွန်တော်ဒီနေ့ဖော်ပြချင်တယ်ခရစ်တော်ရဲ့ကားတိုင်ကလှုပ်ဆောင်ချက်ကိုအတိမတ်မပြုတဲ့ဧဝံဂေလိတရားဟောတဲ့သူတွေကိုလက်ဆောင်ဖို့ကျွန်တော်ဒီနေ့တိုက်တွန်းချင်ပါတယ်နောက်ကိုယ့်ရဲ့တက်ဆောနိုင်မှုအာမကိုပဲနဲ့ခြေစူးတရားရဲ့လှုပ်ဆောင်မှုကိုရှေ့တန်းတင်ခြင်းအဖြစ်ဂလာတိတစေးကိုလည်းကျွန်တော်တို့ကျင့်ဆောင်ကြဖို့ကျွန်တော်ဒီနေ့တိုက်တွန်းချင်ပါတယ်ခရိယန်အသက်တာဟာတစေးမဲ့တဲ့အသက်တာဖြစ်ပါတယ်ပတ္တခါပွဲကိုကျွန်တော်ဖြတ်တန်းပြီးသွားပြီခရစ်တော်ကယ်တင်ပန်ရှင်အနေနဲ့ကျွန်တော်တို့လက်ခံပြီးသွားပြီပတ္တခါပွဲမိဝဲပြီးတဲ့ခရိယန်ဟာတစေးမဲ့မှုပွဲကိုစက်ဝင်ရမှာဖြစ်ပါတယ်ဟိုကျွန်တော်တို့မလုပ်ဘူးလေချီဆောင်ခြင်းမလာမချင်းကျွန်တော်တို့ဒီတစေးမဲ့မှုဒီဟူသောဟာလားဖြူစင်ဖြောင့်မတ်တဲ့ခရစ်တော်ရဲ့တန်ရှင်းခြင်းပေါ်မှာယက်တည်တဲ့နေ့စဉ်တန်ရှင်းခြင်းခရစ်တော်ရဲ့ဖြောင့်မတ်ခြင်းပေါ်မှာယက်တည်တဲ့နေ့စဉ်ဖြောင့်မတ်ခြင်းအသက်တာနဲ့တွာလာခြင်းအဖြစ်တစေးမဲ့မုတ်အသက်တာဒီဟူသောရှောင်ကြည်ရမယ့်တစေးတွေကိုရှောင်ကြည်တဲ့အသက်တာနဲ့တွာလာခြင်းအဖြစ်ဘုရားသခင်ရဲ့ဘုန်းကိုတည်ဆောင်ထင်ရှားဖို့ရကြောင်းနှုတ်ကပတ်တော်အဖြစ်တိုက်တွန်းအားပေးခြင်းပါတယ်။ရောက်တိုင်းမှာဘုရားရှင်ကောင်းချီးပေးပါစေ။ခဏလေးဆုတောင်းအနှံ့ဖို့ဖြစ်ပါတယ်။ယေရှုရှင်မှာကိုရောကိုယေရှုတင်နဲ့ကျွန်တော်ကိုချီးမွမ်းတယ်ဒီနေ့လဲကိုရောကျမ်းစာထဲမှာပါတဲ့တစေး၅မျိုးအကြောင်းကိုသားတို့ကိုလေ့လာပေးတဲ့အတွက်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်။21ရာစုခေတ်ကာလမှာဒီတစေးတွေဟာခရိယန်အတိုင်းဝိုင်းကြားထဲမှာစိတ်ဝင်ပြန့်နှံ့နေတာဖြစ်ပါတယ်။ဒီတစေးတွေရဲ့သဘောတဘာဝနဲ့လှုပ်ဆောင်ချက်တွေကိုတမန်တရားအားဖြင့်ပိုင်းခြားနားလည်ပြီးတော့မှစီးတားနိုင်တဲ့သူတွေဟန်တားနိုင်တဲ့သူတွေရှောင်ရှားနိုင်တဲ့သူတွေတွန်းလှန်နိုင်တဲ့သူတွေဖြစ်စေဖို့ယုံကြည်သူအသက်တာတည်တည်ကိုကောင်းချီးပေးလက်မှားစားပါလက်တော်ထဲမှာသားတို့ရဲ့တမန်ကျမ်းကလေ့လာတဲ့အချိန်တိုင်းကိုပြန်လဲဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံလက်ရှင်ရှုဘုရားကြီးနဲ့တော်နာမှာနဲ့ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမဆက်တော်ဘုရားရှင်အာမင်ကြောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ